ไม่ยอมมีตัวพูดไม่ยอมได้ไม่มองเนี่ยไปน่าเกลียวเอาเนี่ยดิโลไปไอ้ไรจ้ะไอ้ยาท่าดิโลพี่เนี่ยฮัลโหลฮัลโหลไม่มีกันละบ้าเช้ามาเย่อะกว่าเลยละสามวันอยู่กันบ้าโอ้ฮัลโหลสวัสดีค่ะฮัลโหลไม่มีกันละบ้ามีกันละบ้าชิแต่ลีดูแล้วสองปีเมย์หุยฮัลโหลแต่แอามาย19ตันลิซอจุปะอ๋อโอเคป่ะ19ใบเนี่ย2000ขึ้นตัวละไม่จิปะสรุปไม่จิปะสรุปไปไล่ไปเนาะ19ใบ2000สักกูไปหน้าตาดูเรียกว่าเลยสักประตูเรียกว่าเลยสักรอสักกูไปหน้าตาว่าก้าวเสาอู่ก้าวเสาอู่เย่เป็นหัวเนี่ยเป็นก้าวอู่เย่เดี๋ยวหูป้าเจ้ป้าเจ้เล่นหูเท่าไหร่เนาะป้าเจ้เล่นหูเท่าไหร่บีอะไรบ้างอาเบเน่อาเบเน่คนนี้บ้างใช่ไหมเลเวนลี่ตัวเลเวนลี่ช่วยก่อนอาเบเน่คนนี้บ้างอาเบคนนี้จ้าจ้าอาเบคนนี้บ้างใช่ไหมอะไรด่าอะไรด่าสักกูตีเนี่ยเต่าหนอเชิดตัวเตลี่แต่เมื่อเตลี่หูตีไล่ไหมงาเตยเอานะแค่เปียบีเลยที่มาสู้พ่อเปียบีไหมสิอาลีบาอาลีอาลีบามาลีจีบีไอ้ตอนนี้เนี่ยเจอแล้วใช่ไหมอาลีสกูตีเนี่ยโฮโฮก้าตองอยู่ละสกูตีเนี่ยนะตองสกูตีเนี่ยอยู่ว่างาเบี้ยคนอยู่ว่างาเบี้ยคนอยู่ว่างาเบี้ยคนอยู่ประโยชน์ปีสี่บ่เนาะงาเบี้ยคนอยู่ว่างสิอาปีบ่ไม่จีบีเอาชาวเวเนาะไม่จีบีเอาชาวเวเลยนักคนนี้สมรู้เหมาบีเนี่ยพูดอ่ะส่งยาวไปใช่แล้วส่งสูชีส่งมาชีส่งมาปีมาบ้างชีส่งมาปีมาบ้างแล้วส่งมาอากาศรีแบบพิเศษชีเลยแล้วเราจะไปสูรีแล้วก็มีส่วนเนาะอยู่เย่เลยเป็นมาสวยแบบไอ้กงนี่ปูบีลุยามาละไม่สวยแบบพี่มันนี่เราเนี่ยมาเราเบียวนี่ดิมันนี่หัวอะไรกองรีสวยแบบไทยลิสายลาเลยได้กองรีสวยแบบไทยนี่อ่ะซวยเปียทาสิเอะอม่าจ้ะรออศีบีมาบ่ฮู้ซวยจูเนี่ยดิอติยอะตันนี่เนี่ยอศีบีมาบ่ซวยรอซวยปีดีล่ะเนี่ยล่ะรอล่ะมาบ่ฮั่นชิดแต่แต่มาซ้อมทะเซนชิดต้อมิงลาบาสิอะเต้ดิเป้เนาะพับลิชเชอร์กูแชร์นะอาเต้ไปแป๊บเดียวเชื่อว่าใช่อืมมาเอากระจุยอันนั้นก็เลยสเปนี้แข่งนี่ดีเลยนะจ๊ะว่าดีเนี่ย
ဘက်ဆိုင်အတွက်ကိုခုနိနာကြဆိုင်ပေါ့နော်ခုနိနာကြဆိုင်အတွက်ကိုဒါသွားရမှာဒီနေ့အသက်ကောင်းတော့မဖြစ်တော့ဘူးကောင်းမဖြစ်တော့ဘူးအဲ့ရထလာအဲ့ရေရှိုးအဲ့ရထပြီးရေရှိုးပြီးတော့အဲဒီမှာနှခန့်လေးဆိုပြီးထွက်လာလိုက်တော့ကောင်းပြီးကြိတ်မရှိဘူးအများကြီးအောင်ကောက်မှစီးတယ်ဟုတ်ကဲ့ပါရှင်ဆွဲပြထားရတဲ့လေး19သိန်းနဲ့ယူပေါ့9ဘင်းနဲ့9ယူပေါ့နော်9ဘင်းနဲ့9ယူပါရှင်အသေးလေးပေး public share နော် share public နဲ့ကိုယ့်ရဲ့ account နဲ့လက်ဆောင်ရဖို့ယူပြောပြမှာကိုယ့် account နဲ့ share ပြီးရင်ဆိုအနည်းဆုံးဘလူထဲမှာ10ခုလောက် share ပို့ပြီးကိုယ့်ရဲ့ comment တက်တယ်ဒီနေ့ကကြတော့တော်တော်များများလေးမသက်ဟိုဘက်မှာလည်းလက်ဆောင်ပေးဦးမှာဟိုဘက်ဆိုင်မှာလည်းလက်ဆောင်ပေးဦးမှာဟိုဘက်မှာဟိုကဆိုင်လုံနေတာပေါ့နော်ဆိုင်လုံနေတာထဲဆိုင်အတွက်ကိုလုံနေတာဆိုတော့ဟိုဘက်မှာလည်းလက်ဆောင်ပေးဦးမှာအဲ့တော့top fan ဖြစ်ဖို့အများကြီး share တာ public share group share တာပေါ့နော် share ထားကြပါရှင်လူရဲ့ level မှာဆွဲဆိုလို့တော့ဆွဲပြပြပါနော်ဟုတ်ရေဆောက်ဒါလေး one fan share ပေးမာကြီးတန်းငုံဖူးပဲပြောင်းနေမင်္ဂလာပါရှစ်တော့မင်္ဂလာမြန်လေး one fan share ဒီနေ့ပစ္စည်းရနှဆွဲလေးတွေရှိတယ်၊ကြောက်နှောင်းလေးရှိတယ်။ပြီးရင်နှောင်းဆွမ်းနှံကဟိုအောက်ကို5သိန်းအောက်ပြပေးဆိုတော့5သိန်းအောက်ဟိုကြောက်နှောင်းကြီးရေပြပေး4သိန်းနဲ့8000။ကြောက်နှောင်းဟုတ်မှာလေ4သိန်းနဲ့8000။ဟိုမိုင်းတော့ဒီပါပြီလား။ငနိုးနေရလုပ်ငန်းတော်တော်ကိုကြာရင်ငါ့ကိုပြောရင်ပါပြီကြည့်ပြီ။ဟမ်ရက်စ။ပါရင်ပို့လိုက်တော့အမိပါဝှစ်ရှင်လို့ဆိုလားမိုင်းရ။ညံလေးလုံးเนาะအဲ့ဒါကိုတခါတည်းပါတော့အမြင်ဟိုကဖြစ်လိုက်ပါလားလောက်ခန်းလိုက်ပိုရှင်ရှိတော့ပြီးရင်ပိုရှင်မရှိရင်နင့်ဦးလေးဆိုနင့်အော်မှာအဲ့ဒါကိုတခါတည်းပါ2000ဘက်ကလာပြလေးတယ်လောက်ခန်းလိုက်ပိုရှင်ရှိတော့ပြီးရင်ပိုရှင်မရှိရင်နင့်ဦးလေးဆိုရှမ်းမရှမ်းမရှမ်းမလိုက်ကဲဒီမှာလေးတွေဒါလေးက4သိန်းနဲ့8000ရှမ်းမှာဒါလေးက4သိန်း8000ပါရှမ်းမှာပြင်ပြန်ထည့်နော်ကြောက်စင်းကြီးလေးတော်တော်လာအနည်းကကြောက်စင်းတည်းရံမလူယူလိုက်တော့အာလောက်လာဟောလောက်တယ်ဒါလေးကကြောက်စင်းလေး4သိန်း8000 issue ကပလဲသည့်အနက်လေးနဲ့တီးပေးလို့ရလားဒီမောင်မရှိဘူးကြောက်နဲ့ကဂါနဲ့ကကုန်နေမှာလေအတက်ရှိမှာအဝါရောင်လို့အပြာရောင်လို့ပဲရှိတယ်နော်အားလည်းရှိနေတာဒါလေးဆိုစိတ်လေးကြာနေ4သိန်း8000ဒါလေးက4သိန်း8000ပါရှင်အကြောင်း2000လေးတွေပေါ့နော်အ5သိန်းရောက်လေးပြဆိုင်လို့4သိန်းနဲ့8000ပါနောက်ခါကျရင်ဒီလိုဒါကြီးဆိုတော့တော့အကိတ်ကြီးအကြီးကြီးပဲအမေလေးအတွက်ကိုတရင်ကျုပ်ကမကတော့လိုက်ရတဲ့သူလေးအဆောင်တိုင်းမှာအဲ့လိုမျိုးကတော့ပါဆောင်းတိုင်းမှာကတော့ပါရှင်ဒီမှာလေးပါအကြီးကြီးပါနော်အကြီးကြီးပါရှင်2000က4သိန်းနဲ့8000ပဲကြပါတယ်ပေါ့နော်4သိန်းနဲ့8000ကြပါတယ်ဟောလက်ဆောင်ပေးဘူးပစ္စည်းတွေကတော့တင်ပြီးသွားပြီလက်ဆောင်ပြန်လက်ဆောင်ကကလစ်ကရောက်ပြီမလားရွှေကလစ်မဲပေါက်တာရောက်ပြီမလားတခြားအထည်လေးတွေဆိုတော့ပို့ပေးလိမ့်မယ်လောလောဆယ်ကမဝင်နေနေတော့ထပ်ခေါ်ထားတယ်တက်ကတုတ်တွေသွားကြတယ်အကြောင်းတွေသွားကြရှေ့ကသိရမလားရှေ့ကလောလောမအော်ရပါတယ်ဆိုတော့စုစံတို့လက်ဆာတွေကမပြတ်ဘူးဖုန်းကမကန်ဘူးဆိုငါမေးချင်အောင်ပေးအဲ့ဖုန်းကခေါ်ပေးမယ်ဆန်ဟိုဘေးဆန်ဆောင်ဖုန်းဘေးအမှန်ရအောင်ကောင်းမဖုန်းခေါ်မှရအောင်အဲသူတက္ကသိုလ်ကြီးသွားကြတာဆိုတက္ကသိုလ်ကြီးမှပြန်လာရမှာပြန်လာရမှာသူလက်ဆာကြီးကမပြတ်ဘူးမပြတ်တော့ခါကြတော့ကို့မှာနောက်ထပ်သူတို့ထပ်ပြောခါကြတော့ဒီမှာနေဖို့ရေးကိုအကတိကြိုးထုတ်ပြီးလွှတ်ရတယ်ဇလန်းนี่မပြတ်လို့နော်ဒီမှာဒါလေးဆိုရင်ကြောက်နေအောင်လေးကဲနော်ဟမ်ဖုန်းဖုန်းယူသူခေါ်မရဘူးပြောလို့ဖုန်းယူတယ်မှာဆိုသာသာမုံးရလားအလုတ်လေးနားမအောင်ငါကုန်ပြီလားဘုရားနာမအောင်ဆောနာမရက်ဆောက်ကောက်သွားတာเนาะကဲအိမွန်ကျော်မင်္ဂလာပါเนาะအဲ့2000လေးတွေပါရှင်2000လေးပါရှင်ပြီးရင်မသက်မစရာရှင်ဒီမယ်เนาะပစ္စုကတော့ရတယ်ပလဲရတခြားရောင်တွေပဲရှိရတဲ့အေးเนาะတခြားရောင်တွေပဲရှိပါတယ်ကလေးရောက်ပါရင်လည်းဆွဲအမြန်လို့ကျွန်တော်ဟုတ်ကဲ့ပါကလေးကိုလက်ဆောင်အရင်ပို့လိုက်တယ်
ဖွဲတော့ပြီးမှာပို့ဟဲ့လားဘွားပုံ�ဆောင်နေပါတယ်19တန်ရိုးတယ်တော့ဒါအဖြုတ်ရက်ဆောင်ဒါအဖြုတ်ဖြုတ်ပြောမှာဒီဟိုမှာပုံလေးဆောင်နေရတယ်ပုံလေးဆောင်နေပါတယ်ငွေထွက်လိုက်ပြီအမဆေးရန်နော်ဆေးရန်တသိန်းခွဲထွက်လိုက်ဓမ္မလေးညီမလေးဓမ္မကိုထိုက်ဆွဲပြထားတယ်မက်ကြီးပြားနော်အဲ့ဆိုမက်ကြီးပြားမတ်သက်ဆွဲတဲ့ဆွဲတူဒီသွားရင်နော်ဤနာဟိုအင်ဂျင်အင်ဂျင်ခုနသိန်း2000နဲ့ယူရနော်ညီမလေးအဲတယ်လီကျေစုတင်ပါတယ်ရှင်အေးနကက်လေးရှိလားမသက်ရုံးဝတ်တွေရှိပါတယ်ရှင်အေးနကက်ရှိပါတယ်ရှင်တပတ်လောက်ဆောင်ရနိုင်မလားအခုနပြတဲ့နကက်လေးဘယ်လောက်လဲတူရင်၄သိန်း8000ပါပဲ၄သိန်းနဲ့8000ပါတူရင်၄သိန်း8000ပါနော်ညီရိုက်တာ၄သိန်း8000ပါရှင်ကဲအဲ့ကြောင့်လေငွေစင်ရလွှင့်လိုက်ပြီတဲ့เนาะဒါလေးပါမမတ်သက်လဲဆွဲပြသွားပါပြီเนาะယေနာဝင်တဲ့အချိန်မှာစာရေးပုံပို့ခိုင်းတာရောယေနာရှိရလက်မှတ်ပို့လိုက်ယေနာရှိရယေနာဝင်ပါစေယေနာစိန်ကြောက်တဲ့တော့တိုင်းစားနိုင်ပါစေဝင်လာတော့ယေနာကိုနဲ့မကွာမြဲပါစေကဲ19သိန်း19သိန်းဆွဲကြိုးလေးတဲ့သွားပါရှင်ဒီတွေတို့ရယ်19သိန်းဆွဲကြိုးလေးတဲ့သွားပါပြီရှင်19သိန်းဆွဲကြိုးလေးတဲ့သွားပါပြီရှင်မိုင်းညွညိုစံမိုင်းညွညိုစံဟိုဟာမယူတော့လားအခောက်ကမယူတော့လားအော်ဝိချက်စုံမယ်နော်ပေါ်မှာနှစ်ခုဖတ်နေရတပတ်လောက်ဆောင်ရတပတ်မဆောင်ရ15ဘေးညီမ15ဘေးတပတ်ဆောင်ရမလို့ဘူးဟိုပေါ့တပတ်ခါဆိုရပြီတကြားခဲလေတကြားခဲဩပိရှုအကောင်ကြီးရောနော်တပတ်ခါဆိုရပါပြီရှင်နော်နဂတ်5သိန်းအောက်လေးတွေပြပေးပါရဲ့ဟိမာဆိုနဂတ်5သိန်းအောက်ခေါနနဂတ်ပိုင်းရောအတိုင်းနဲ့နေလားလို့မတရားဘူးလေလူမမရှိရနဂတ်4သိန်းနဲ့8000နဲ့ပြပါပြီလေးသိန်း8000ဟိမာဆိုရိုက်ပြလိုက်မယ်နော်ဟိမာဆိုဘယ်ဘင်းကကျိုးက45သိန်းကျိုးကြည့်ဆွဲတိက45သိန်းသိန်း90ညီမလေးသိန်း90ပါရှင်အားရိုင်းလိုက်ပြီဟဲ့4သိန်း8000လို့ပြောဟိုဟာဖြစ်သေးလားဟိမာဆို4သိန်း8000လို့8000လို့ဖြည့်ပေးလောက်ကွန်မန့်ဖတ်တဲ့နေရာတနေရာဖြစ်နေနော်လေဘင်းကကျိုးက45သိန်းဒီကျိုးအတောင်ကျိုးက45သိန်းဆွဲတိရကြတော့45သိန်းသူရောင်နဲ့ပထမအစ်စ်နဲ့ခတ်ထားတာဗောနော်သူရောင်နဲ့ပထမအစ်စ်နဲ့ခတ်ထား45သိန်းပါရှင်နောက်ခါကျရင်ဟိုဟာလေးကလက်ဥကျိုးလေးတတ်တတ်ထားလား16သိန်းဆက်လျှောက်သိန်းနဲ့ဟိုဟာယူလိုက်တာเนาะအာပြန်ထားလောက်ပြန်ထားလောက်ဟိုဟာ2100လေးပဲယူခဲ့2100လေးဟိုဟာကိုပြဖို့သူရဲဝင်ပြဖို့เนาะတ िश ူးဘယ်လောက်လဲရှင်းမရ2သိန်းခွဲတ िश ူးကကြတော့တော်ဝင်သစင်တိုက်လေး2သိန်းခွဲအေးပြန်ပြေးတော့ပြန်ထားလောက်သူလေးကိုအိုဘတ်ကိုပြန်အတိုင်းဘိုင်းရောအဲ့လိုမဆက်ဆက်ပြန်လို့ရှိပဲနဲ့เนาะကဲတဲကြောင့်မဲလို့မင်္ဂလာဒါလေး4သိန်း8000เนาะဟိမာဆိုးကိုလည်းပြပြီးတော့ပါပြီဒီမှာဆိုးလည်းပြပြီးတော့ပါပြီရှင်အမရေငွေလေးတစ်ချက်လွှဲပေးထားပါအောင်เนาะဟိုဟာလေးကမတက်ကိုမနေရလေမလွယ်လွယ်မလေးကငွေလေးတစ်ချက်လွှဲပေးထားအောင်ဖုန်းနံပါတ်လိမ့်စာလည်းပို့ပေးထားအောင်ငွေလေးကကြတော့0923165မမတက်ခွန်6939ဥအောင်ရထုတ်ကိုလွှဲရမှာเนาะအော်ကောင်းရယူသွားပြီလား6သိန်း9000ကျိုးอ่ะဘာလို့မရတော့ဘူးလို့ပြောอ่ะမင်းကောက်သီးပါညီမလေး6သိန်း9000ကျိုးရသေးရယ်เนาะ60ခွန်ကျိုးညီကောက်သီးပါမနေ့ကလိုက်มาရောင်းတာသိလားရှင်ဦးကြီးပြောတာဘာသူဖြစ်ဖြစ်ဈေးရောင်းတာနစ်လင်းနင်းကိုဖို့တက်လို့ရစိတ်တရားမရှိတော့ဘူးဖြေနိုင်ပတ်ဖြေရအားလေဟိုနေရာမဝင်ဘူးတဲ့ဒါလေးကဒီထက်မှလင်းငါးကုန်းကြံသေးရဲ့တဲ့တော့69ယော့ချိန်ညင်းနေအစုံတက်ဝက်လာကြည့်69000ကင်ထားနော်
6300လဲပင်အသေးပြန်သမီးပြန်6300ရပါသေးတယ်ပြောချင်တာပြောအင်းက6300ကကျယ်စင်ဝတ်မုံကျယ်စင်ဝတ်မုံ6300ရပါသေးရဲ့ရှင်ညာတော့ဟိုမကြီးပါဟိုတော့ရောင်းခဲ့ရပေါ့သူအနည်းကလိုက်မှာဟိုရောင်းထားအောင်မသိဘူးเนาะဒီကျိုးလေးယူချင်လို့ပေး69ကျယ်စင်ဝတ်မုံတကုံးရပုံရိုက်ပုံတော့ ENA ဝင်တဲ့ချိန်မှာစာရည်နာရှိရရည်နာဝင်ပါလေရည်နာစိတ်ရောက်စေတော့တန်းစားနိုင်ပါလေရှင်ဝင်လာတော့ရည်နာကိုလည်းမကွာမြဲပါစေနော်โอเคအဲ့လိုမျိုးဖြစ်တာရော့မိုင်းမတည်ရဲ့ရော့ဒါကျဲစင်ဝင်မောကျဲစင်ဝင်မောတို့ကတိတ်ဆိတ်မရှာလို့ခါကြကောမတ်မတက်ဘူးကောမတ်ဒီထက်မှမတက်ဘူးပြေးမှကောင်းဝယ်ကြရပေးပြေးမှကောင်းဝယ်ကြရတယ်အဲ့လိုလေးဇူးဇူးရေဟွာဖုံညိုယူမယ်နော်ဖုံးအညိုလေးယူဖုံးအနက်လေးယူမယ်ကဲတဲကျော်ကတော့မြန်မင်္ဂလာပါဒိုင်းနေရောကောင်းကြလားရှစ်တော့တို့အေးငုံလေးမသက်လက်ဆောင်ပေးအောင်အဲ၃လေးယူတော့ရောင်းပြီးသွားပြီနော်တန်းပြတန်းရံသွားတယ်တန်းပြတန်းရံသွားတော့အမလေးလာလိုက်တာလို့နီညိုကွက်လေးနေတိုးဝတ်တဲ့အဆင်လေးနေတိုးအဆင်လေးအသေးပေး publisher group share အသေးပေး publisher group share ပါရှင်အသေးတွေများများပေးပါ publisher ထားပါ group share ထားပါဒါခေါင်းကတော့သဖြင့်တွေတော်တော်သစ္စာရှင်နဲ့တော်တော်ကောင်းနေခေါင်းကတော့ညတွေစီးတာညတွေစီးတယ်လို့ပဲအိတ်လိုက်တာအိတ်ပြီးအိတ်ရနိုးလာရေရှိုးပြီးတော့ခါကြတော့ဒီမလေးတော့အမွေးကြီးဒီမှာကြာအဲ့ဒါကိုဒီမှာကောင်းညတွေစီးထားအောင်နော်ခေါင်းကြီးမကြည့်ပဲအိတ်တာနည်းနည်းတော့ခေါင်းတော့ကိုင်းနေနော်အဲ့ဒါကိုဒီမှာရှင်းရှင်းလင်းလင်းသစ္စာရှင်အဲ့ဒါလေးပေးပါမယ်ရှင်ဆိုတော့ခါကြတော့ဒါလေးကနီညိုလက်ဆောင်ညီညိုလက်ဆောင်ယူပါရှင်တက်သွားညီညိုလက်ဆောင်ယူပါအယောင်နှက်လာလေးကြီးပဲကိုကယူလာညီညိုလက်ဆောင်ယူညီညိုလက်ဆောင်ယူရှင်ချစ်ဆုံးကြီးကြည့်နေမင်္ဂလာပါညီညိုလက်ဆောင်အသေးပေး publisher group ရှယ်ညီညိုလက်ဆောင်ယူပါရှင်ညီညိုလက်ဆောင်ယူပါညီညိုလက်ဆောင်ယူပါညီညိုလက်ဆောင်ယူပါဒီမှာဒီထဲမှာပြေးမှလဲလာပြောဟိုဟာဖြစ်လို့ရရနော်ပြေးမှလာပြောခါကြတော့ဝယ်လို့ရတယ်လိုင်းမကောင်းဆိုတော့ညီညိုလက်ဆောင်ယူညီညိုလက်ဆောင်ယူ9ရောက်မြောက်ပဲထုံနှန်းစင်လာခိုင်စာဥတ္တထိတ်ထားနဲ့နှစ်မာတော်ဒီ3မအုံမာလွင်လေးမအုံမာလွင်လေးထိတ်ထားနဲ့5နော်ပြရှုပြအောင်နဲ့တော်ဝင်သင်ပြမယ်5ပြရှုသွားတော့မာဤတော်ဒီ6မာဤတော်ဒီ6ညီညိုလက်ဆောင်ယူရှုကာကခွန်ရှုကာကရတော့ပါလေကတ်လွဲသွားမိုင်းတော့တည်နေထိတ်ထားနေတာကတ်လွဲသွားထပ်ပေးမယ်နော်ထပ်ပေးအောင်မင်းရှင်းရှယ်ထားတဲ့လူယူပါရှင်းရှယ်ထားတဲ့လူယူပါရှင်းအလုပ်ခါပြောင်းစင်လူအသေးပေး publisher group ရှယ်ထားပါအသေးပေး publisher group ရှယ်ထားပါရှင်းဒါလေးအလေးကိုပေးပါမယ်နော်စူတတ်ထုရွှေဆိုင်ရောင်းကောင်းပါစေရှင်လှရည်ကြီးပဲကွာသူတက်ထွရွှေဆိုင်ရောင်းကောင်းပါသေးရှင့်သူတက်ထွရွှေဆိုင်ရောင်းကောင်းပါသေးရှယ်ပေးပါသူတက်ထွရွှေဆိုင်ရောင်းကောင်းပါသေးရှယ်ပေးပါဒီလိုမျိုးလေးနေနော်အသက်ရှိရဒီလိုပိတ်လေးလာပေးပါသူတက်ထွရွှေဆိုင်ရောင်းကောင်းပါသေးသူတက်ထွရွှေဆိုင်ရောင်းကောင်းပါသေးဒီအမောက်လက်မပို့လိုက်မဆက်စားအောင်ဖြေပြီးလားသူတက်ထွရွှေဆိုင်ရောင်းကောင်းပါသေးသူစုကမမတက်တယ်ဒီလိုပိတ်လေးရသွားပြီနော်ဒီလိုပိတ်လေးရသွားပြီမန်းစောစောစောစာပြန်ပြီးလောင်းရောင်းတဲ့အတွင်းနေရရဲ့လို့သူတတုရှိတန်ရောင်းကခိုင်စာဥတ္တမအုံမာလွေနှစ်တဲ့3ခိုင်ရန်ထွန်း4ရောတီ5မအုံမာလွေ6မြင်မြန်လေးမြင်မြန်လေးတော်ဝင်တစဉ်လေးရှယ်ပေးလောင်းလေး6တော်ဝင်တစဉ်ရှယ်ပေးပါဦးရှင်6ပါရှင်ဟေမန်ထုံးခုံပါဟေမန်ထုံးရတော့เนาะဟေမန်ထုံးခုံပါရှင်ဟေမန်ထုံးရတော့ပါတယ်ရှင်ဒီပေ့ကိုလာပြီเนาะဒီမှာဒါလေးခရီးဒါလေးပါဒါလေးရပစ်ရှူးလေးပါရှင်ပစ်ရှူးလေးပါရှင်2သိန်းနဲ့3000ကျပ်ပါရှင်2သိန်း3000ကျပ်ချော်ဈေးနဲ့ပေးလိုက်တာပေါ့เนาะအလေးကအခုဈေးနဲ့ဆိုရင်တော့29လောက်တော့ဖြစ်နေ2သိန်း3000နဲ့ပေးလိုက်တာဒါလေးလက်ဆောင်ထပ်ပေးမယ်ဒါလေးလက်ဆောင်အသေးပေးဒါလေးလက်ဆောင်ထည့်ပေးမယ်ရှယ်ပေးအသေးပေး publisher group ရှယ် share ရောတက်ပတ်တက်လာရှယ်ရတော့ထုံနှန်းစင်လာရှယ်နေကြထိတ်ထားနေတို့ဝမအုံမာလွင်တို့ပဲဝမအုံမာလွင်တို့ပဲထုံနှန်းစင်လာတိုင်းမိုးလေးပြီးဆိုရင်တက
က်ကိုလိုက်လိုက်ဆောင်နေတဲ့အမတွေသူတို့တက်တော့သူတို့ပဲမြင်များအဲ့လိုမျိုးရတာကြီးပါရှိရပါတော့အဲ့လိုမာတော်တီးတို့အဲရှူကာကားတို့အဲ့လိုပေါ့ထိတ်ထားနယ်ဒီမှာတော့အဲဒီဖောက်တယ်ကြီးကတော့အဲဝယ်လဲဝယ်တယ်နောက်လျှောက်လဲဒါဟိုဟာဖြစ်တယ်ပေါ့နော်ကြည့်ရယ်ဘိုးလေးမိဆိုတာနဲ့မသက်ဆောင်နေလားမသိဘိုးလေးမိဆိုတာနဲ့မသက်ဆောင်နေလားမသိပေါ့အဲဇူတတ်တို့ခုချိန်ဒီအဲ့ရမလို့သေးဘူးလားမသိငါတို့ကလိုက်ကြည့်ကြမှာလဲဆိုဟေးပြင်းလို့ပါဆိုဟေးခုချိန်ဒီတက်မလာဘူးဖြီးသွားနေဆိုရင်မသက်ဒီနေ့ပဲသွားတော့မသိဘူးပေါ့ရှင်မပီရှူးယူမယ်တဲ့ဟုတ်ကဲ့ပါတဲ့ရှစ်တယ်တဲ့မဝင်းရှစ်တယ်တော့ဝင်သစင်ကတောက်ချောက်ဝင်နေကြဆွမ်းနာရှယ်ယာလေးမပေါ်တော့အဲ့တဖယ်ဖယ်ပေးလိုက်နော်ရှယ်ယာလေးမပေါ်တော့မပေါ်တဲ့လူကြတော့ဟိုကမဖြစ်ဘူးတခြားလူလေးတွေပေးလိုက်ရတယ်ပေါ့နော်ဒါပေမဲ့တော့ဝင်သစင်ကအမအဲ့တထည်လက်ဆောင်ထည့်ပေးလိုက်ပါမယ်လက်ကြောပဲလို့ရင်နာစိန်ကြောက်စဲတောက်တိုင်းစားနိုင်ပါတော့ဝင်သစင်ကအဲ့တထည်ဓာတ်ပုံရိုက်ပြဝင်လာတော့ရင်တော့ကိုယ်နဲ့မကွာမြဲပါသေးရှင်။အားလေးကလိုက်ထဲမှာပေးပါဦး။အထက်တစ်ထည့်ပေးလိုက်ပါအောင်။ဟုတ်ကဟိုဟာလေးပေးတာလေးပေးလိုက်။ဒါတော်ဝင်သစင်ပါ။ဒါတော်ဝင်သစင်ပါရှင်။တော်ဝင်သစင်ရတော့ပါပြီ။အဲ့လေးနဲ့တွဲရိုက်ပေးလိုက်နော်။ဟုတ်ပါအမြင်ဆောင်ရရဲ။ဟုတ်ကဲ့ပါ။နောက်ထည့်အထက်ပေးမယ်ရှင်။နောက်ထည့်အထက်ပေးမယ်ရှင်။ဒါလေးကမတက်ဒီထက်မကလှူနိုင်ပါစေ။မတက်ကအဲနှစ်ဖက်ဆိုရင်လည်းမလူရတော့မတက်ဒီတက်မကလူနိုင်ပါစေမတက်ဒီတက်မကလူနိုင်ပါစေမတက်ဒီတက်မကလူနိုင်ပါဟိုကဒီဘက်ကကြာရင်တကြားခဲတွေရောက်မယ်နော်ဒီဘက်ကကြာတကြားခဲရောက်မယ်အခောက်တုံးတွေရောက်အခောက်အတုံးဆိုတာမတက်ကဟိုလိုမျိုးဖြတ်ဆတုံးတွေတော့မတင်ဘူးပေါ့နော်အခောက်တုံးဆိုတာဆွဲပြီးတော့ဘာလို့ညာအဲပုံစံမျိုးပေါ့နော်အခောက်လေးတွေရောက်ပါမယ်ဆွဲပြီးတော့လို့အဲ့လိုမျိုးပန်းမွင့်လက်စွပ်ဒီဇိုင်းလေးတွေပေါ့နော်အဲ့လိုလေးတွေတကြားခဲနဲ့တကွာတပတ်ခါဆိုရောက်မယ်နှစ်ဖက်ကတော့မတက်ကလေးတွေကြောင်းအပ်ရအောင်မှာဆိုတော့နှစ်ဖက်ဆိုင်ပိတ်တယ်နော်ဟုတ်တယ်နော်နှစ်ဖက်ကြရင်ဆိုင်ပိတ်ပါတယ်လာစရာရှိရင်ဒီလေးလာထားပါဝယ်စရာရှိရင်ဒီလေးဝယ်ထားပါနှစ်ဖက်ဆိုင်ပိတ်ပါတယ်ရှင်ဒါပေမဲ့နှစ်ဖက်ညလောက်ဆိုတော့လွှင့်ပြရှင်လွှင့်ပြမယ်ဟိုဟာကလေးတွေကိုကြောင်းတောက်ဆယ်ကိုသွားပို့ရမှာကြောင်းအပ်မှာနှစ်ဖက်ညဆိုတော့လိုက်ရှိရင်ရှိဘူးမနေ့ပိုင်းနေလည်းမရှိဘူးတော့ကြမနေ့ပိုင်းနေလာမှာဆိုလို့လိုက်ကိုကြည့်ခြင်းအားဖြင့်နှစ်ဖက်တရက်ဆိုင်ပိတ်ပါတယ်ဗောနော်နောက်ထပ်တရက်ဆိုင်ပိတ်ပါတယ်အကြောင်းလို့ပစ္စည်းတွေဒီနေ့ဆော့စီငွေလွှဲပေးငွေလွှဲပေးဆိုတာဆော့စီမတက်တော့ပစ္စည်းအပ်မယ်ဒါပဲနှစ်ဖက်ညလိုက်ညမိရင်တော့ညတကြားခဲလို့ပါတော့ဖွင့်ပေးမယ်နော်တကြားခဲပါရင်ဖွင့်ပေးမယ်ရှင်းကြည့်ဒါလေးလက်ဆောင်ပေးပါအောင်မယ်ရှင်မတက်ဒီချက်မကလူနိုင်ပါစေရှင်မတက်ဒီချက်မကလူနိုင်ပါစေဖူဖူတက်ဒီဘွားမတက်တော့ပြန်ဒုက္ခညီမလေးဖူဖူတက်မိမျက်နှုံးနှစ်နေပါမတ္တရီတက်မကအာမတ္တရီတက်မကလူနိုင်ပါစေဖူဖူဥဖူနဲ့မိမျက်နှုတ်တော့ဟာမိမျက်နှုတ်တော့ထိတ်ထားနဲ့လေးခုနှစ်ယောက်မြောက်ခုနှစ်ယောက်မြောက်မြင်မြန်လေးမှတ်၃ယောက်ပဲလူတော့လေဖူဖူဝဲတက်တယ်ငါပါနောက်နှစ်ယောက်ပဲလူတော့တယ်နောက်နှစ်ယောက်ပဲလူတော့တယ်ရှင်နောက်နှစ်ယောက်ပဲလူတော့တယ်ရှယ်ပေးထားပါရှင်ငါရှိသွားပါပြီနောက်နှစ်ယောက်ပဲလို့တော့ပါတယ်ရှင်ဟေမန်ထွန်းရှောင်းနောက်ဆုံးတစ်ယောက်နောက်ဆုံးတစ်ယောက်ထိတ်ထားຫນွယ်ထိတ်ထားຫນွယ်ရတော့ပါရှင်ပြောတာထိတ်ထားຫນွယ်ပါအဲအာဘမှုပေါင်းတော်မှုစားနေ့ဖြန်ဆိုကြောက်ဆယ်မျိုးကြီးကိုရှီတက်လာမှဖြစ်တဲ့အတွက်ကြောက်ဆယ်တွေကိုလည်းကြောက်ဆယ်မှာမတက်ရက်ကလေးကလေးတွေဇာမွေးသွားပါဖြစ်မှာပေါ့နော်တက္ကသိုလ်သွားမှာဆိုတော့အဲကြောက်ဆယ်မျိုးမှာရွှေပို့စရာအများကြီးရှိရပေါ့နော်ကြောက်ဆယ်ကိုရွှေပို့ရပါမယ်အဲ့ဒါရှမ်းရှမ်းတို့ဘူးလို့ပေါ့နော်ဒီမှာပေါလုံးပတ်ရှာလေကျိုးတို့နေတိုးကျိုးတို့စီတူလင်ကျိုးတို့စိတ်နဲ့တောင်းတို့မှန်ထားရည်လေပို့ရမယ်တခြားတောက်ဆက်ညီမလေးရှင်လဲမှာခြင်းမှာလို့ရပါတယ်အဲ့တော့တန်ဆာကတက်တာတာပေါ့နော်တန်ဆာကမပြီးရဘူးပေါ့မသက်ကိုယ်တိုင်လာပို့မှာဖြစ်ပါတယ်ရှင်ဒါလေးကတဲကြော့ပဲလို့၄သိန်းနဲ့၈တောင်းပါစောနာဟိုကရသွားနော်အတန်နေတော်ဝင်တယ်ကိုကြီးအတန်နေနာနဲ့လဲချောင်းနေတာဘာဖြစ်လို့လဲအဲကောင်းကနေထိတ်ထားနယ်ရသွားပါတယ်ရှင်ထိတ်ထားနယ်ရသွားပါတယ်ထိတ်ထားနယ်ရသွားပါတယ်ရှင်အော်ဒါလေးကကြာတော့တော်ဝင်သစိန်ညီမလေးရတော့ပါတယ်နော်အောင်မြင်ကြပါစေတဲ့ဟုတ်ကဲ့ပါအိမ်ကတူတွေရောစုံအိမ်ကကလေးတွေရောတော့ပူပါအရင်တတုတ်ကကြာတော့ရွှေဘိုဘက်ကိုတက်တာအိမ်ကစူဇာမားတို့ကရွှေဘိုတက်တာဆိုတော့ तू ကအရင်သွားနေတယ်ပေါ့နော်ကဲဟုတ်ကဲ့ပါညီမလေး9နှစ်3နှစ်တက်လျှောက်လျှောက်ငါနော်အားလေးကိုလွှဲပေးပါအဲ့ဆိုဆွေဆွေရပါလေးယူအောင်ဆွေဆွေ3သိန်းနဲ့လက်စော့3သိန်းနဲ့လက်စော့အုံးလေးတမိထားယူပဲ။အုံးသိန်းနဲ့လက်စွပ်လေးပြပေးမယ်နော်ဆွေဆွေ။အခုလဲညီမလေးလိုက်လွှင့်နေလိုက်ခင်းမှလဲပြနေနော်ဆွေဆွေ။
ဘယ်ကေလဲကြည့်ပေးဦးမမတဲ့အော်မေလေးကဟိုဟာနဲ့ထင်တယ်ဒီနဲ့အပ်တယ်နဲ့ထင်တယ်မေးပေးမယ်ညီမလေးနော်ကျေးဇူးပါညာရေးဝင်နိုင်ပါစေကဲလက်စွပ်လေးလက်စွပ်ပြောင်လေးတွေဒီလိုလေးလာဝယ်လို့ရတယ်နော်အသက်ရှိမှာလိုလေးလာဝယ်လို့ရပါတယ်ဝယ်လို့ရပါတယ်ဒီ comment မတက်ဘူးဆိုရင် line ရနှစ်ပိုင်းဆိုရင်တိတ်မကောင်းညပိုင်းလေးဆိုရင်တော့ကောင်းအမြန်လေးလက်စွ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 မာတော်ဝေးဘယ်ပြောင်းလေးရှစ်တော်မမမင်္ဂလာပါဟိုင်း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 ဘာတူလဲမိုင်းတော်ဝေးရေမင်္ဂလာပါအိရှိလေးအကုန်ပါသွားရင်နော်အိရှိလေးအကုန်ပါသွားပါပြီရှင်အိရှိလေးအကုန်ပါသွားပါပြီတကွင်းနဲ့ဒီမြူခန့်နဲ့လေးဒါလေးအော် sorryလက်စဖို့အကောင်လွှဲထားပြီနော်ရှစ်သက်တယ်တိုက်လေးကျေစုတင်ပါတယ်အမမန့်တွေ့လားနှင်းဆက်ဝိုင်းနှင်းဆက်ဝိုင်းဗာလေးမန့်တာတော့ဗာလေးပြပြရမို့မန့်မတက်ဘူးတည်းမန့်မတက်လို့အဲကြောင့်မဆင်ညာကိုပြပြဒီမှာမဆင်ညာမဆင်ညာလာလေးလို့ရောင်းနေရတယ်ဟမ်ဘာတို့ကနှင်းဆက်လက်ကောက်ကဘလို့ဖောက်လား55ဘိတ်ပြ55ဘိတ်လက်ကောက်ဆိုရင်စီပြမရိုက်ပြပေးမယ်ဒါလေးကကြတော့ညီမလေးဆွတ်ဆွတ်ရသွားပြီနော်ဆွေဆွေရတော့ပါရင်နာစိန်ကြောက်စေတော့တန်းကစားနိုင်ပါသေးရှင်ဝင်လာတော့ရင်နာဒီကိုနဲ့မကွာမြဲပါလေကဲဒီမှာဆွေဆွေရရတော့ပြီရှင်နောက်တစ်ခါကြရင်အာဒေဒီကူမန်ဒါလေးရကြတော့ကဲတဲ့တော့ပဲလို့များဥတော်သူယူတဲ့ဒီနေ့ဈေးလုံးဝအလျှော့သေးငါးသိန်းတန်ရှင်ပြပေးပါမယ်မဆက်မှာနောက်ထောင်းတွေမှာစုံလို့စီလို့3သိန်း1000နဲ့ယူတဲ့38လောက်ပောက်တဲ့လက်စကို3သိန်း1000နဲ့ယူတဲ့ရှာသေးနဲ့ရောင်းပေးထားတာလေနော်ကြားကလေးကသမတ်ခါရောင်းပေးအာနှစ်ကွင်းလေးပါရှင်နှစ်ကွင်းလေးပါရှင်ညနှစ်ကွင်းဒီပန်းလေးက9သိန်းတန်လောက်တွက်ပြီလို့9သိန်းတန်လက်စွပ်ပြအောင်မတက်တယ်ဟုတ်ကဲ့မထော်ဝေးလက်စွပ်ကလေးမမတဲကြော်ဒီမှာပြနေပြီ3သိန်းနဲ့1000နဲ့ပဲယူပါဒီနေ့ကရှော့ဈေးပါရှော့ဈေးဆိုတာမတက်နောက်နှစ်ဖြန်လည်းမနှစ်ပိုင်းကမရောင်းမေးနိုင်သေးဘူးကလေးကြောင်းတော့အမှတော့ဟိုကမနှစ်ဖြန်တည်းလည်းစိုင်ပိတ်တာဆိုဒီနေ့အပီးချမယ်အပီးရှော့မယ်ရှယ်တဲ့သူတိုင်းအဆင်ပြေစေရမယ်ကွာနော်แชร์ได้ทุกไรแชร์ได้ทุกไรแชร์ไปได้ทุกไรอศีพิเศษได้มา3ตังค์แต่ตองมะม้าวุฒิได้โจเลียน1ปွင့်45ตังค์เลยมึงกาลีอ่ะ3ตังค์แต่ตองจับป่ะရှင်3ตังค์แต่ตองจับป่ะ3ตังค์เนี่ยแต่ตองจับป่ะရှင်มะม้าวุฒิได้มะม้าวุฒิได้โจอ่ะ45ตังค์มากาลีอ่ะจ้ะรอ45ตังค์กาลีอ่ะ45กาลีอ่ะ45มัสเซนมา1กวิน5ตังค์เนี่ยป่ะมั้ยเนาะตะจาแค่เลียกระบักขาสู่ยาวมาพี่ကြားကလေးရတပတ်ခါဆိုရောင်းပါရှင့်ရှယ်တဲ့သူတိုင်းအဆင်ပြေစေရမယ်ကွာထက်ထက်အောင်3သိန်း1000ရွှေချင်းနဲ့ခုနှစ်ရွေးလောက်ရှိမယ်နဲ့ဒီနေ့3သိန်း1000ကဘယ်လောက်လဲဟုတ်ဟာဒါလီယာဒါလီယာကြတော့51 4သိန်း9000နဲ့ယူလိုက်အားလျှော့ပြတာမဆက်မှာနော်4သိန်း9000နဲ့ယူလိုက်ပါရှင့်4သိန်း9000နဲ့ပါနော်4သိန်းနဲ့9000နဲ့ပါရှင်4သိန်းနဲ့9000နဲ့ပါရှင်4သိန်း9000နဲ့ကွင်းလေးပါဒီက4သိန်း9000မဟုတ်ဘူး31 4သိန်းနဲ့9000နဲ့ယူချပါနော်အမဝတ်ထားတဲ့ကျိုးလေးဖြည့်ပေးထားရင်နော်တဲ့ကြော်လို့ comment တွေကဘာဖြစ်လို့လဲမသိဘူးအကုန်လုံးပြတ်တာတော့ comment တွေကအာပြတ်တာမစင်ညာပြည့်ပြည့်ကြည့်နေတာဘောလုံးအပြည့်တစ်ချက်သားကျိုးပြပေးပါလားအာဇီလင်းထက်တစ်ချက်သားမရှိဘူးသူက5ချက်သားကုန်လို့အဲဘာလို့ပဲရှိရငါချက်သားရဲ့၃ချက်သားရဲ့အဲအဲ့လိုမျိုးပဲရှိမယ်နော်အာလူကလက်ကလက်စွပ်ပါတာအာလူကလက်စွပ်အဲ့လိုမျိုးတော့လက်စွပ်နမိတ်မသက်တော့ခေါ်တာမတူဘူးနေလေမရှိရရှိရလက်တိုင်းဘလောက်လဲတဲ့လက်စွပ်မောင်းငွေရလက်တိုင်းကလိုချင်တာဝတ်လို့ရတယ်အမတို့ဝတ်လည်းရတယ်လက်တိုင်းရယောက်ျားလေးထိဝတ်လို့ရတယ်အမတို့ဒီချက်သေးချင်လည်းရတယ်ဒီလိုယောက်ျားလေးအတိုင်းအကြီးချင်လည်းရတယ်သေးသေးကြီးကြီးဝတ်ချင်တာဝတ်လို့ရတယ်နော်ရေလိုင်းတကွင်းချင်းရှိလာတဲ့ဟုတ်ကဲ့ရှိတယ်မိုင်းတော်ဝရေလိုင်းနဲ့သွားပြလာရေလိုင်းကလက်တိုင်းဘလောက်တုံးပြအောင်နော်မမဝင်ဆွဲတီးပြပေးပါအောင်ဆွဲတီးပန်းလေးယူခဲ့ပါအောင်ဆွဲတီးပန်းဆွဲတီးအသေးပန်းမဲ့ပေးလိုက်ကြီးပန်းမဲ့ပေးနော်ဆွဲတီးအသေးပန်းပေါ်မောင်ရေလိုင်းတကွင်းချင်းရှိလာခုမှတကူမိုင်းတော်ဝရအတက်လာအိုးတော်တော်ဆူဆူပဲလက်တိုင်းဘလောက်လဲလက်စွပ်မောင်းဝင်ရတယ်မခေဒါလေးမခေဒါလေးရိုက်ပြပေးမယ်ကြောက်ဒါမခေကိုရိုက်ပြလိုက်ညီမအမခေကဲဒီမှာအားဆွဲ
ဆွဲတီးပြပေးပါဆိုတဲ့အတဲလေးဆွဲတီးပြပေးပါဆိုတဲ့အတဲလေးရေလန်းတခုညမိုင်းတော်ဝေကိုပြပေးမယ်နော်မိုက်ကေတီကေတီပြကြည့်ပါလားတဲ့ပြကြည့်ပေးပါလားညီမတဲ့မိုင်းမိုက်ကေတီကေတီဘာပြပေးရမလို့ရေလန်းလက်ကောက်ကဘယ်လောက်လဲတဲ့ရေလန်းလက်ကောက်က तू က80လောက်ရှိရေလန်းလက်ကောက်ကကြတော့ဒါအော်ဒါအမှားရမှာမသက်လက်စမသက်လက်ကောက်ဆိုတော့မရောတဲ့မရောဆိုဟောင်းလို့ဟောင်းလေလို့မရောဆိုမသက်ရွှေတဲ့ကြတော့အစ်စ်ထဲပဲရောင်းတော့လက်တိုင်းသေးလေးတွေယူလာဒုက္ခပဲလက်စုပ်ကရှားနေလို့လားနှလုံးနော်ရေးလိုက်မိုင်းတော်ဝင်လက်တိုင်းပြောပြုံသူကအသေးတွေယူလာတာအသေးဆိုတော့နှစ်သိန်းဝန်းကျင်လောက်ပဲရှိတယ်နော်အကြည့်ပေးလို့လူလက်ကိုဝတ်မှာအာလက်တိုင်းတော်တော်သေးရဲ့လူပဲဝတ်လို့ရတယ်မိုင်းတော်ဝင်လက်တိုင်းသေးတဲ့လူပဲဝတ်လို့ရတယ်ဒါလေးကလက်တိုင်း17စနစ်သမားလက်တိုင်း17စနစ်သမားဆိုရင်တော့ဒါနှစ်သိန်းဝန်းကျင်ပေါ့နော်နှစ်သိန်းဝန်းကျင်ရှိပါမယ်ရှင်နှစ်သိန်းဝန်းကျင်ရှိပါမယ်တန်တန်လေးပေးနေပြီနော်အသေးလေးတော့ကြွားတာလေးပြပေးပါလားညီမ။ဩမိုက်ကေတီဟုတ်ကဲ့လက်စွပ်ကြွားတာကြီး။မအခောက်ထဲကကြိုက်လားအခောက်ထဲက။အခောက်ဝိုင်းတစ်ပန်းပေးလိုက်ပါအောင်။ပစ္စည်းတွေကခုမှတို့အမခင်းနေတော့ပစ္စည်းတွေကခုမှခင်းနေတော့အသက်တို့အိပ်ရထားရေနောက်ကြ။လက်တန်းမိုက်တော်ဝေ73နော်လက်စွပ်ပုံစံညီမဟုတ်ပြမယ်နော်။ပုံစံလက်စွပ်ကအစုံပြပေးမှာမိုက်ကေတီကေတီခဏဆောင်နော်။ခုကမိုက်တော်ဝေကိုပြလာမလားညီမလေးလား။မိုင်းတော်ဝေးလက်တိုင်းဆက်သုံးလက်တိုင်းဆက်သုံးဆိုတာဆိုအဆင်ပြေသွားပြီ။ဒါလက်တိုင်းဆက်သုံးမှာရှင်ရောဒါလေးကိုတွက်ပြီ။အတိုင်းမတင်နဲ့လို့ရွှေပေါ့ဦး။ဒိုင်းယို့လက်တိုင်းဆက်သုံးမိုင်းတော်ဝေးရပြီ။အရန်တန်တန်နဲ့ဟုတ်ကဲ့ပါ။အရန်တန်ပါလေတန်ကိုတန်ပါလေနော်။နောက်ခါကျရင်မားတော်ဝေးကိုကလက်တိုင်းဆက်သုံးပြလိုက်ပြီ။နောက်ခါကျရင်ဟွာကမားကေတီကေတီကလက်စွပ်တွေပြမယ်။ရေတိုင်းလေးကြရဲကြိုက်တယ်တဲ့ဟုတ်ကဲ့။မမောတဲ့တယ်လေးမင်္ဂလာပါတယ်လေးမင်္ဂလာပါရှင်ပြန်มาရောက်နေလဲရှင်ဆိုင်လေးစာလေးပြောပြပါဆိုင်လာချင်းလို့တဲ့ဟုတ်မားကတ်ဒီလာခဲ့နော်နေပြီးတော့လက်ဝေးမျိုးခေါင်းတော်ချမဖရားရှိကဇူတက်ထွေရွှေဆိုင်ဖြစ်ပါတယ်မိန်လန်းမှာပုံမှာကားရီဇူညာနေရပဲမိန်လန်းနှစ်နေရပဲရှိရဲမတက်တော့အထဲဆိုင်လမ်းကတနေရဒီခေါင်းတော်ချမတနေရနှစ်နေရပဲရှိပါတယ်ပေါ့နော်ရေလိုင်းတကွင်းချင်းရှိပါတယ်တယ်လေးရေလိုင်းတကွင်းချင်းဒါလေးတွေပါဒါလေးက2သိန်းကျပ်ပါနော်2သိန်းကျပ်ပါရှင်လက်တိုင်းဆက်တော့တော့ရွှေချင်လေးများရဲ့ရှင်အင်ဂျယ်တို့ရောင်းကောင်းပါစေရှမမဟုတ်ကဲ့အိမ်မှာပဲမမရေးဟုတ်ကဲ့ပါတတိယပါရဲ့နော်ဒါလေးကကြတော့မာကြီးအရင်ကဆို3သိန်း1000ဝန်းကျင်လောက်ရှိရဒါအဈေးတန်သွားပြီမာကြီးရွှေချင်လေးများရဲ့အဲဒါလက်တိုင်းဆက်သုံးလေးရမယ်ဈေးနှုန်းက2သိန်းခွဲကျပ်ပါရှင်ဈေးနှုန်း2သိန်းခွဲကျပ်ပါမိုးမိုးတဲ့နဲ့တစ်ပုံမြိုက်သွားနော်2သိန်းခွဲကျပ်ပါရှင်2သိန်းခွဲကျပ်ပါရှင်မိုးတဲ့နဲ့ဟွာနဲ့တင်ပေးထားလीตาอ้าปอกดาอมายอมายตะตอละมาจิๆตาอ้าปอกดาตูตอตอจิชุตูตอตอมายเนาะดาลีบามายดอวีปုံย้ายจาเมเนาะเตลียอกมายดอวีบานอกขาจาแมกเกติเกติปုံซ้านปုံซ้านซุโลนอกขาจาชุยบูกูอ่ะติตะตะบูติตะตะลีโลเปียวละสุเทเรตะตะเนาะดาก็တော့ปုံซ้านนี่บ่เนาะมายดาลีอ่ะปုံซ้านนี่แหละอะตะโลตะลောက်เวย่าดาจูรี่แลအာနောက်မှာတော့တို့မခင်းရသေးဘူးနဲ့ထင်တယ်ကိုမအိယာနိုးကြတယ်မလို့ရွှေတန်းကိုမအိယာနိုးတော့အခါဒီထဲမှာကျိုးရည်အစုံရှိတယ်6သိန်း9000ရှိတယ်6သိန်း9000ရှိတယ်80နှစ်ရှိတယ်7သိန်းရှိတယ်7သိန်းခွဲရှိတယ်10သိန်းအထိရှိတယ်ဗောနော်အာမျိုးလေးရှိပါတယ်ရှင်19သိန်းလို့ပါလို့လည်းရှိပါတယ်ပန်ကောင်ငါပကုတ်ထွက်အာအေကုန်းခန်းထဲမှာလွန့်ရင်ဟောမှာဒီလိုအကိတ်ကြီးတွေရှိတယ်မမကေတီလာကြည့်မယ်ဆိုရင်နော်အကိတ်ရှိတယ်ပြီးရင်အာလေးဒေါင်းလက်စုတ်ဒါလေးတောင်းလဲဆိုပေါ့နော်အာမျိုးလေးရှိမယ်ပုံစံအပွင့်တော့ဒီမှာဘွားနေကြတော့နော်ဒါတော့အခောက်တွေပေါ့နော်ဒီမှာဆက်ကြတော့နော်အဲ့လိုမျိုးလေးတွေအစုံရှိရပန်းတွေပေါ့နော်ကပယ်ဘူးလေးတွေရောအစုံရှိရဒေါင်းမီရောအကြီးရှိရအသေးရှိရပေါ့နော်ဒါကတော့အခောက်လဲဆိုပါဘယ်ပင်နာကြီးပြရမှာမဟုတ်ဘူးပြောဖို့ခဏတင်ထားလာနော်အားထရေပြီးမှမကြီးပြကျင်တာပြခိုင်းနောက်ကနောက်ထပ်ဘန်းတွေတွေမှလည်းရှိရဒီထက်ကမှဘာကြီးကြည့်ကျင်နေချင်းလို့လက်စွပ်တွေကတော့အစုံပဲအသက်ကမခင်းရသေးလို့ပေါ့နော်အစမ်းလေးတွေဆိုရင်ဒီလိုမျိုးလေးရှိရကွယ်တပြစ်ခိုင်ပေါ့နော်အသက်တို့ကတော့နာမည်ခေါ်တာခလေးကြမတူဘူးဒါတပြစ်သီးတွေလိုမျိုးလက်စွပ်ကိုတုံးဝင်းပြီးနဲ့တပြစ်သီးအခိုင်လေးတွေပေါ့နော်ဒါဆိုရင်မနီဆန်တာလက်စွပ်ပေါ့ပုံစံကြီးကတော့ဒီမှာစပရင်လေးရှိတယ်ဒါလေးဆိုမေ့မေ့တောင်မေ့နေမှာမပြရသေးဘူးမိုက်တော်ဝေးတိုက်မလားမသိဘူး9သိန်းနဲ့တသောင်း9သိန်းတသောင်းတော်တော်လေးလှိုင်9သိန်းတသောင်းဒါလေးတွေအားလေးကလေနှစ်ကွင်းသုံးကွင်းလောက်ဝင်ရုံလာတယ်အဲ့ဒါသူတို့ဒီဒီလက်စွပ်တွေပဲထည့်ထားရအောင်ပဲပုံနဲ့ထားရအောင်ပုံနေရများပြောဘူးဟဲ့ဒီဒီလက်စွပ်ဖို့ချန်တာပဲနားထားအောင်တရားလေးကနောက်အစ်စ်ဝင်နေဟောရှိပါဦးရောရှာရှာချင်းဒီမလေးတော်နှစ်ကွင်းလောက်ဝင်ရင်တော့တော်တော်လှနေနော်
တော့ဟိုဟာပေါ့စပလိန်လက်စစ်တွေလည်းရှိတယ်စပလိန်လက်စစ်တွေလည်းရှိတယ်เนาะအဲဒါမျိုးလေးတွေနှစ်ကွင်းဒါဆိုရင်သုံးကွင်းဖြစ်သွားမယ်သုံးကွင်းဆိုတော့တော်တော်လှတယ်ရှစ်ဆရာလေးမာလဲမာတယ်ခိုင်လဲခိုင်တယ်ပေါ့เนาะကဲမင်္ဂလာပါနဂါးဆွဲသီးရှိလားတဲ့နဂါးနှစ်ထောင်ရှိတယ်နဂါးလက်ောက်ရှိတယ်ဆွဲသီးတော့မရှိဘူးအခောက်လဲဆိုရှောက်သိန်းကြော်တန်လေးပြပေးပါမသိရဲ့မိုင်းတင်တယ်မှာမိုင်းရမင်္ဂလာပါရှစ်တော့ကိုမာကြီးမင်္ဂလာပါရှင့်အခောက်လဲဆိုရှောက်သိန်းကြော်တန်ရှိတယ်ရှင်အခောက်လဲဆိုသွားယူလာမှာအခောက်လဲဆို6သိန်းကျော်တယ်မြန်လေးတွက်လာခဲ့နော်ရေလိုင်းကြိုက်နေပြီပတ်စံဆုလိုက်အောင်မယ်ဝယ်ဖို့ဟုတ်တယ်လေးဟုတ်အားကြီးဝယ်နိုင်ပါသေးနော်နောက်မှလိပ်စာပို့ပေးမယ်တဲ့လာအကုန်ကလေးလေးလိုချင်သေးလို့တဲ့ဟုတ်ကဲ့ပါတယ်လေးဟုတ်ကဲ့နော်တက်တော့မှတင်ပေးလို့ကျေးဇူးပါရှင့်မကြီးတဲ့ဟုတ်ကဲ့ပါလွှဲလိုက်ပြီနော်တက်ရေးတဲ့ဟုတ်ကဲ့ပါမိုင်းဆွဆွရှိတယ်နော်ဘူးတဲ့ဟွာနေပြီးတော့ရောင်းလာဝင်လေခဲ့နော်မိုင်းတို့ဖုန်းတော့ရှင့်မဖျားရှိမှာပါဒါလေးဦးကမီးပုံလေးတစ်ခုရသွားရှင့်3သိန်းနဲ့လျှောက်တော့အခောက်ရှူပါရှင့်ရေနှိုင်းလေးရတာမိုးမိုးတဲတို့ယူနေတာမျိုးလေးအလေးရချမ်ဘရန်ခံနော်ဒါရေနှိုင်းနှစ်ကွင်းဘူးပေါ့အကွင်းဘူးကတော့2သိန်းလောက်ပဲကြတယ်ညီမတို့လက်လေးဆိုတော်တော်တက်သေးကြီးဆိုတော့ဒါမျိုးလေးတွေဆိုရင်2သိန်းနဲ့လောက်ဆိုရင်အဆင်ပြေဒါလေးကတော့လေးယူရသွားတယ်နော်3သိန်းနဲ့လျှောက်တော့နေမီးပုံလေးနောက်တစ်ခါကျဒီမှာ3သိန်းလျှောက်တော့မီးပုံအခောက်ရှူလက်ခလေးပဲပါမယ်နော်လက်ခလေးပဲပါမယ်ရှင်အရွက်တွေတွေပါဒီမပြေးအောင်အခောက်ရွှေဆိုတော့နော်ဒါလေးက3သိန်း6တောင်းနဲ့ဆွဲသီးလေးတစ်ခုရပါမယ်နော်ဆွဲသီးလေးတစ်ခုရပါမယ်တို့မိုင်းတင်နေမှာကိုဘယ်လိုလေးတွက်ပေးရမလဲဆိုတော့ဝမ်ဝမ်စီတို့ဒုံငွေလှည့်လားအဲ့ဆိုဝမ်တွက်ပေးလားဝမ်ရေအမွင့်ဒူဝမ်လေးလည်းကြီးတယ်မိုင်းတင်နေမှာလက်တိုင်းကြီးနေမှာဝမ်ဝမ်ဒူဝမ်ညံလေးညီမလေးလောက်ညံလေးတက်နော်ဝမ်ဝမ်ဒူဝမ်ရဲ့ဝမ်ဝမ်ရဲ့တစ်ချက်တွက်ပေးဒီမှာကွယ်ဈေးကတော့တန်မတန်အရင်တော့ခုနှစ်သိန်းကျော်တည်းရအခုဈေးတော်တော်မာရေးဝမ်လာဒူဝမ်လာဒူဝမ်နောက်ခါကျဝမ်ကိုယူမလားဒူဝမ်ကိုယူမလားခုရှိကြိုက်တာပြောဒါလေးကအသေးကြော်ပဲလို့အရင်တော့ခုနှစ်သိန်းဝန်းကျင်ရှိတာလေးက60နဲ့တည်းတဲ့နော်မာရေးဒီနေ့မှာမိုင်းရမျိုးကအပီရနော်ဆယ်စုနှစ်တခုရှိပြီလျှောက်သိန်းနဲ့1000မဒါလေးကလျှောက်သိန်း1000နောက်ခါမှလက်တိုင်းကြီးလို့ရင်တော့လျှောက်သိန်းနဲ့9000ကြိုက်တာယူရတယ်မသိရတဲ့ပုံနှစ်ပုံရှင်ရိုက်ပြပေးမယ်နော်အကွင်းပုံစံကတော့အမတူတူပဲသူ့ရဲ့နောက်ကဒီဟာအကွင်းကဒီလိုမျိုးအကြီးအသေးกว่าတော့ပေါ့နော်အကြီးအသေးกว่าတော့ဖြစ်ပါတယ်ဒါကတော့အပွင့်အထည်ကတော့တူတူပါပဲရှင့်နော်တူတူပဲဆိုတော့တဲကြော့ဒါလေးကလျှောက်သိန်း1000ဒီလက်တိုင်းကြီးကလျှောက်သိန်း9000တဲကြိုက်တာယူညော့ဒါလေးကအခောက်လေးအခောက်ကိုစုရမ်းတန်နေနော်ရတယ်မသေးတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ဖုန်းလေးရဒီမှာဝါးနေရယ်အလိန်လက်စုလေးမဝယ်လေးရှိလားမသေးတယ်အလိန်လက်စုဆိုတာဘယ်လိုပြောအောင်အလိန်လက်စုဆိုတာဟိုဟာလားအလွှဲလက်စုကိုပြောလားအခွေးလေးရရှိရယ်ခဏလေးပါအမသက်ပြပေးမယ်နော်အာမတ်တင်နေမော်ယူနေကြရတယ်မသေးဟုတ်ကဲ့ပါနောက်ခါရကြိုက်တယ်တဲ့မူမူတဲ့ဟုတ်ကဲ့ပါသမီးရေကျေးဇူးတင်ပါတယ်ရှင်နောက်ခါကျရင်62မဟုတ်ဘူးတဲကျော်61ပါဟုတ်ကဲ့ပါ61ယူသွားပြီ61ယူသွားပါပြီရေနာရှိရရေနာတိုးပါဝင်ပါစီအီအခောက်ကိုပန်းဆိုင်ပြီးသည့်အချိန်မှဆိုင်ဒီတက်မကနော်ကိုမကြီးအခောက်ပေါင်းများစွာအများကြီးပန်းဆိုင်ခွင့်ရပါစီလို့စုမုံကောင်းတောင်းလိုက်ပါတယ်နော်အယောင်းဝယ်ကြီးလည်းကောင်းပါစီမသက်တို့အခုနော်မကြီးဟိုပါမလေးအထည်လုံးဝ discount ရှပေးမယ်အစီအစဉ်ရှိရယ်အရာကလေးကတက်ကတူသွားမှာမလို့ဒါအခုလုတ်ပေးစရာရှိရဟိုဘက်ဆိုင်လေးမှာအများကြီးအကြိတ်ခက်ခန္ဓာလားတေချာလုတ်ပြီးရခါမှာအခု2ရက်3ရက်အတွင်းပေါ့နော်2ရက်3ရက်အတွင်းအောင်မှမတက်ဒါကတော့ဒါလေးပေါ့လိုမျိုးခရော့တော့ပြအောင်မင်းနော်စက်ကလေးဟိုကတော့မိုးတဲအောင်နဲ့ဆက်ထားမှာအမရှိမှဟိုကပေါ့ဒါလေးအဲ့လိုကွဲပေါ့နော်စတိတ်ရှိုးရဲ့ဘာမှဝတ်တဲ့ဝတ်ထားရှိရဒါကတော့ဟိုပကံသွားတဲ့စီးဒီဇိုင်းပေါ့မိုင်းတဲ့မှာမိုင်းရတယ်လို့ဒီစက်ကအဝဲတွေပေါ့ဒီလိုစက်ကအဝဲတွေရှိမယ်ပြီးရင်ဒီခရော့တော့ဒီခရော့တော့ဆိုအပြင်မှာဆိုရင်အနည်းဆုံးပေါ့နော်အသက်အရင်ရက်ကဗလင်းဗလင်းရှုပ်တာတော့တထဲကို6000လောက်ပေးရတယ်တထဲ6000လောက်ပေးရတယ်ပါဗလင်းဗလင်းနေတိုင်းလေးလေးအဖြူလေးတွေသိရမလားအဝါလေးတွေပါဝတ်တာတထဲကို6000ဒီအိမ်ကြီးကိုပြောပြရမယ်ဒီအိမ်ကြီးရဲ့တန်ကြီးဒီနေ့တော့ဒါဝတ်ထားတာဒီနေ့တော့ဒါဝတ်ထားတာအဲ့ဒါမေးပေးအောင်ဈေးနှုန်း3000လားရှောက်ဝတ်ရှင်သိလားရှောက်ဝတ်ရှင်ဗလင်းဗလင်းပိတ်စထည့်ရတယ်နော်အုံခွက်ထည့်ရတယ်ရှုံခါနဲ့ဘလင်းဘလင်းပိတ်စနဲ့ဆိုတော့မသားကရွှေလိုက်လေးတွေနှွမ်းတာဆိုတော့လက်လက်လေးတွေထိုက်တာပေါ့နော်ပြီးရင်ဇက်ကြိုက်တယ်မိုးတယ်ဇက်ကြိုက်တယ်ဘလင်းဘလင်းလက်လက်တွေကြိုက်တာဆိုတော့ဘာဝင်နေဆိုလဲအဲ့လိုရှုပ်တာစကက်ဆိုလဲအဲ့လိုမျိုးရှုပ်တာပေါ့အဲ့တော့အဲ့ဒီတထင်ရှင်ရှောက်ကောင်းပြီးတာနောက်ဆုံးမသက်ရှိမှဒီလိုမျိုးကာလာဆုံးရောက်ဆိုအများကြီးရှိတယ်အဲ့လိုမျိုးဈေးတွေနဲ့မှလုတ်ပေးမယ်ဈေးနှုန်း3500
เนาะซีนอง3000อ่ะพี่เองไจ้ตาอยู่2000นี่แหละအစီအစဉ်အထည်ဆိုင်မှာဒါချပေးဖို့ရှင်ချပေးဖို့ဆိုတာဒီနေ့အားလုံးရွှေပြောင်းနေပြီပေါ့နော်ရွှေပြောင်းနေပြီ CCTV တွေတက်ကြီးတွေပါတွေပွာဖြစ်နေပြီမသက်အိုက်ဆိုင်ကပြီးသွားတဲ့အခါမှာဆိုရင်ညပိုင်းမှာရွှေလွှင့်ပေးမယ်ဝန်ထမ်းတွေတော့ထပ်တော့ခေါ်ထားတယ်ညပိုင်းရွှေလွှင့်မနေ့ပိုင်းကိုအဲ့လိုမသက်အထည်အရင်အလိုဝစ်ပြပြီးတော့မှအမိုက်စားတွေရောင်းပေးမယ်ပေါ့နော်အမိုက်စားရောင်းပေးပါမယ်အဲ့ကြရင်အားပေးပါအောင်မိုက်တင်နေပြီးရင်အကွက်ထုတ်တွေလည်းရောင်းနေရပေါ့နော်အကွက်ထုတ်တွေဆိုလည်းတော်တော်အမိုက်စားတွေကြီးပဲ Uniqlo အိုးနေပြီ Zara H&M Brand Forever 21 Lapite အဲ့လိုမျိုးတွေ Zara เนาะအဲ့လိုမျိုးတွေ brand တွေဆိုရင်အပြည့်မှာက7000 9000ပေးရတဲ့ brand ကိုကကိုရှိမှဆိုရင်ဒါဘယ်လောက်နဲ့လဲဆိုရင်9000ကိုမှာဟိုတယ်နီးကမိုင်းမတ်တင်တိုင်းမိထီလာဝယ်တာဆိုရင်ဘယ်လောက်လဲဆိုတော့မသက်ရှိမှ8000ဆိုတထည့်ကို4000ပဲကြားတယ်။အဲအဲ့လိုမျိုးအပြက်ဝယ်လိုက်လည်းရတယ်။မိုင်းကြီးအရင်လိုပြန်ရောင်းကျင်နေဆိုရင်ပြီးရင်ချင်းကလေးချင်းလေးတွေဆိုရင်အဲ့လိုမျိုး2000ကျော် 3000 နဲ့ရမယ်။အဲလူကြီးချင်းကုတ်တွေဆိုရင်မှအပြက်မှာချင်းတထည့်ဆိုအနည်းဆုံး 4000 5000 ရှိရယ်မသက်ရှိမှအနည်းဆုံးလက်ကားဆေး 9000 နော်လက်လီဆေး 8000 ပဲရှိရတော့ဆက်အားပေးပါဟူဒီတွေရောပေါ့နော်။ဝယ်ထားတဲ့စကတ်လေးတွေကြိုက်တယ်တဲ့ဒါမှသက်ကွန်တိန်နာကြတော့ကွန်တိန်နာကြမသက်စကတ်အဝေးကြီးဒေးကြီးအရှိကိုကြိုက်တယ်အာတားတူတူနှက်နှက်လူကြားထဲမှာကိုပေါ့ကိုကရှိကလေးကြီးတယ်လေအဲ့လိုပေါ်နေရမျိုးတော့ဗာမျိုးဆိုကိုကမကြိုက်တော့ဝဝဲရှိရှိလေးဝတ်တာဒါကွန်တိန်နာကြမသက်တို့ပြောမယ်ဆိုရင်ဒါကြီးကကြော5 6000လောက်ရှိတယ်မသက်တို့ဒီကဒီကီလိုနဲ့အထုပ်ခောက်တဲ့အခါမှာဒီရဲ့စကက်ရဲ့တန်ကြီးကဟိုကပဲကြာတယ်4000ပဲကြာတယ်စကက်တန်ကြီးကိုမသက်ဝတ်တာ4000အပြင်မှာဝယ်5000 10000ဆယ်ဆကွာတော့ဗောနော်အဲ့အဲ့လိုမျိုးလေးဒါလေးဆိုရင်ဒါ3500အေးရှုပ်ခတ်ဖို့ပဲရှိတယ်တန်တယ်ဒါလေးဆိုဒီလိုဘလင်းဘလင်းဗောနော်အဲ့ဒါလေးမသက်ပြပြီးရောင်းပေးပါအောင်မယ်မသက်ရဲ့အဲ့အထည်လိုက်ကြရင်ဝိုးကွယ်အပေးပါเนาะပြန်ရောင်းသမားတွေအတွက်အဆင်ပြေအောင်မသက်လုပ်ပေးပါမယ်ဒါကတော့ကြိုကြော်ညာပေးလိုက်တာဗောနော်ခဏနေတော့သွားတော့မှာရှင်ခဏနေရင်သွားအပေးမယ်မမဟုတ်ကဲ့ပါခဏနေရင်သွားတော့မှာပါကဲဒီလက်စွပ်လေးတွေအေးအေးဆိုင်လာလေလူတောင်ကြိုက်သွားကဲဒီလက်စွပ်လေးတွေเนาะဒီလက်စွပ်လေးတွေကဲကိုမမကိုကြမိုင်းတော်ဝေကိုကြတော့နှစ်သိန်းခွဲလက်စွပ်ရေเนาะနှစ်သိန်းခွဲလက်စွပ်ရေလက်တိုင်း73ဆိုနှစ်သိန်းခွဲလက်စွပ်ရေဟိုဟာရေနှစ်သိန်းနဲ့ရင်ပြလိုက်ပါမယ်ဒါလေးကတဲကြော်ပဲလို့နှစ်သိန်းပါရှင်ဒါလေးက2သိန်းမှာလက်တိုင်း17ပေါ့နော်ဒါလေးကလက်တိုင်း73အသိန်းခွဲပါရှင်ရွှေတော့ပို့ထူသားမယ်ရှင်တော့ဒါမိုင်းတော်ဝေတောင်ချောက်ဝင်နေကြဖောက်တယ်မိုင်းတော်ဝေကိုညော့ဒါလေးပုံလေးရိုက်ပြပေးမယ်နော်ကဲဆွဲကြိုးလေးတွေမေးမေးနေကြလို့ဆွဲကြိုးမေးပြအောင်ဆွဲကြိုးလေးမေးပြအောင်6သိန်းနဲ့9000ကျက်2000တရံအောင်မှာပဲဒီ2000တရံကို15သိန်းရှိရခွာဒီ2000တရံနှစ်ဆွဲအရှိကုတ်ထိအရှိကို15သိန်းရှိတယ်2000ကိုမတက်တော့ရှိမှဒါလေးကို6သိန်းနဲ့9000နဲ့ရရှိမှဖြစ်ပါပဲ။ဘာပဲပြောပြောဒါ18လက်မှတ်ဖြစ်တဲ့အတွက်နော်လူကြီးတွေဝတ်လို့ရတယ်9သိန်း2000ဆိုရင်ပို့ကြီးရောချိတ်တောင်နဲ့ပို့ထူတယ်ပေါ့နော်။ဒါလေးလည်းမစိုးပါဘူး6ဆက်ကုန်ဆိုတော့ဝတ်ပြောတယ်ကိုရှိတဲ့ငွေအမောင့်နဲ့အခုဝယ်ထားပြီးတော့နောက်မှအကြီးတဲ့လေးနဲ့လဲမယ်ဆိုလဲအလဲထက်အဆင်ပြေပါတယ်ရှင်။ဒါ6ဆက်နဲ့9နဲ့ပါနော်။နေလည်လာခဲ့မယ်တဲ့။ဟုတ်ကဲ့ပါနေရောခုံးကလိုမျိုးပြောင်းပြောဟိုဟာဖြစ်နေရတာအခက်နေတာ iPhone နဲ့လုံးဝလွင်ရတာလုံးဝအဆင်မပြေတော့တပ်ပိုင်ဦးလည်းလာခဲ့မှာဟုတ်ကဲ့ပါဘယ်နှပဲကြီးလဲတဲလေးဒေါ်တိတ်တိတ်ဆို15ပဲကြီးနော်ဒီကတော့ဟိုဟာလောက်ရှိမယ်ပေါ့နော်နှစ်ပဲနဲ့တချမ်းလောက်ပဲရှိတယ်အလေးချိန်ကတော့နှစ်ပဲတချမ်းဒီလည်းလာခဲ့မှာလာခဲ့ပါနော်တပ်ပိုင်ဦးကနှစ်ခွင်းတရံယူထားတာနော်နှစ်ခွင်းတရံယူထားတာသူ့ချန်ပြီးထားလားမသိဘူးတပ်ပိုင်ဦးနှစ်ခွင်းတိတ်ကောင်းလာတွေ့ပြီတွေ့တပ်ပအောင်နှခွင်းရှင်ပေးတာလဲလာလို့ရပြီเนาะဒီတက်မကအများကြီးဝယ်နိုင်ပါစေအမြဲတမ်းเนาะဒါလေးဆိုရင်ဘလောက်နဲ့ပေးထအောင်တပ်ပအောင်တပ်ပအောင်အရင်တော့3သိန်း3000ရှိအောင်29တောင်တွက်ပေးထားတာလုံးဝ short စီမူလီရစ်နဲ့เนาะဒီလိုမူလီရစ်နဲ့ဟိုမှာဆက်ဖြတ်ဒီမှာ4000လေးအဲ့တော့မှ2သိန်း9000တပ်ပအောင်ဆိုင်လာယူနဲ့ဆိုင်လာယူရဆိုမမတက်နဲ့ပြောပြီးသားလို့သာပြောလိုက်เนาะမသက်ဆွဲထားတဲ့ကျိုးကဘလောက်လဲတဲ့ကျိုးအတောင်အမာကျိုးက45သိန်းမိုင်း21မိုင်း21ဟော15ပဲယူဟာပပောက်တွေလက်ကောက်တော့ပြလောက်အောင်လက်ကောက်တွေယူပဲလက်ကောက်5ခွန်းလောက်ယူပဲသွားကြမှာလေအဲမသက်တဲ့ဟုတ်ကဲ့ပါအခုကကြမိုင်း21 45သိန်းမှာနော်45သိန်းလက်ကောက်လေးပြခိုင်းထားရလို့ပြောတယ်မသက်လက်ကောက်ပြပေးမယ်နော်ရှားပါလေးကြည့်ကျင်သေးအောင်တဲလေးရေ6ခွန်းလောက်ရှိလားတဲ့ရို့ရှိတယ်ညီမလေးရိုးရှိပါရဲ့ရှင်မလေးကပို့ကဘယ်လောက်လဲမလေးရှောက်မပို့တဲ့လေအခောက်လက်စွပ်လက်တိုင်း73ပါလက်တိုင်း73လက်တိုင်း73ရှိရင်ပြန်လဲပေးအောင်လေတဲ့မညိုတန်လက်တိုင်းဩလက်တိုင်းဟာတဲ့ညုံပြန်ကြည့်ပေးမှာအမရေးစီးပြီးမှအခောက်လက်စွပ်လက်တိုင်း73မှာလားလက်တိုင်း71ထည့်ပေးလိုက်လက်တိုင်း73ရှိရင်ပြန်လဲပေးအောင်73ဆိုရင်တော့73ရဲ့ရွှေချိန်တိုင်းသွားမှာလဲပေးရနော်ဒီမှာလေး
तू तू आ मैं मैं नहीं होता है वो भी ला वो भी तो आप भी ला तू शिमाय आओ तो आए ला अब तू शिमाय आओ तो आए सुनो दिमाग लटाया रो सब तोंची है लटाया रो सब तोंची है ले पे लो यार शो जाए रो मैं तू बो ना चीन ले जी मैं ते ले ते मैं ना ले पे मैं ताज़ो लटाया सब तोंग आओ तो मैं तो लटाया डालिया सली सो डाल लटाया सब तोंग आओ तो बारे शे ना डालिया तेली डालिया सच्चे तेने आ रहा लिंगा वो ना यू कब अच्छी अके ची रो चाय ला अच्छी ये काय चाय ला सो वो ना कहाँ लगाओ देशी में तो जो लगाओ देशी में भी हंजे इन्फेम जा बाओ क्या आले अति जे जमा आले सही मिशो अति जे ले दे तो कुछ ले दे अलम यो तो आ मा बिखे ने रो मा खे ने रो जमा रो आप लोग जो मौसम रो का जरो सेनाई सटनाई मानू जा रे खे जा रे लीना इलाव जा प्यान तीन जा रे खे तीन ने आ मतलब लाइट है मा मियां ने वो है दूरी है ले अन्य जी ला हुए यार ठीक मा अन्य जी हुए ला यार तन्ने को अलो ला ने तो शोशो ने तमाई सो डिसाइड मुंह ने लो सावा ना अजी मा ऐ डा ले अजी मा बारी ओ मो ने ओ ऐ डा อะไรอาจารย์เนาะหันใจนี่ดีเต้เนาะอะไรอาหันใจนี่บาเช่อะไรอาเราหันใจนี่ดีบาเช่อะไรอาเราหันใจมาเช่ที่หันใจอาเราได้เอ็มบาราหันใจมั้งเนาะเดี๋ยวเอ็มบาราหันใจมาถ้าเราเล่าก้าวสักกูงาสักกูเนี่ยงาดาวชีสักกูงาดาวสักกูตีเนี่ยงาดาวมั้งเนาะสักกูงาดาวชีสักเช่งงาดาวชีได้เลยเนาะอะไรอาป้าบอกเลยเล่าก้าวเล่าก้าวโอเคจีเรารอชีสักเก้จีเรื่อยเนาะชิเซ่จอดียาจอดบ่เอ้อลุยเรื่อยรอชีบ้างไหมเนาะชิเซ่จอดียาเรื่อยรอชีบ้างไหม ตัวเล็กตาถั่วจ้าเจนาร์โดชาวเสกหัวหน้าเป็นเนี่ยเด็กเช่นเนาะโอ้ว่าเบสิลาเบสิลาหัวพี่ตัวนั้นโดก็มันนี่เบียดตัวนั่นยี่มากันอะไรอันนี้อุซาบิลูชิดเด้โอเคป่ะโอชิปาร์เนาะ ว่าไม้เลยพี่โอ้ลีไม้เนี่ยสักว่าไม้ว่าใหญ่เปล่าเนาะที่เห็นแล้วก็ลีได้ลีอะไรส่วนเนาะมาสู้เบาเสียชีวิตในนั่นเลยอยู่ว่าล่ะเสียชีวิตในนั่นเลยอยู่เลยปงลีเราปูไปไหมเนาะปงลีปูไปว่าไหมเสียชีวิตในนั่นเลยเยอะปงมูไปยังมาเลยเยอะปงมูไปไหมเนี่ยสักว่าปงมูไปแล้วก็จะได้หันจังลีเดียวมาหันจังลีเดียวหลาเลยเมลูรีหันจังลีเดียวหลาเลยสิดูเลยหันจังลีเดียวหลาเลยเนาะที่เขาจะตีลงลีเดียวหลาเลยอะไรส่วนเอง แต่ดาวพุทธลุยเอ็มบาราบ่เนาะเอ็มบาราแห่งจริงลีดีบ้างเอ็มบาราแห่งจริงลีดีบ้างเช่นเนาะเนี่ยพะการที่ท่านเล่ากับนักเจ้าสุพรรณกุญยามเลยเด็กตัวว่าบ่คนนักกุญเราดอยามาบ่เตลีคนนักกุญเราดอยามเนาะคนนักกุญเรายามาเมื่อเช่นคนนักกุญเรายามาเมื่อเช่นอาสมัยอยู่หัวพี่ลายบีเนาะไม่เห็นสักวันปุ่งลีปุ่งลายมันงั้นเลยเป็นยังสวยจุ๊ยเล่ากับเย่ เนาะแล้วก็อย่าหัวพี่ไปละพี่เนาะพี่ไม่สนใจมาแค่ไปเอาไอ้เนี่ยจะไหวดีมาเนาะหัวพี่ไรไปไอ้เนี่ยจะไหวเชื่อโบราณเชื่อเรามาบอกยาบาร์เลยไอ้โลจูมิวไม่ใช่เนี่ยอันเมนอ๋อเด็กลูลีล่ะไม่ยินดีรู้จูเนี่ยรู้จันนาล่ะลูจูลีอ๋อละอันเมนอ๋อไม่เนาะไอ้โลจูว่าเชื่อเลย ไอ้โลจูว่าเชื่อเลยไอ้โลจูว่าเชื่อทำไมแม่ตัวก้าไม่อยู่ไปเอาตัวเยอะๆๆทำพี่ไปเจ๊ๆลีขึ้นไอ้โลปุ๊บยี่มาขึ้นนะคุณนั่นคุณยี่กูนะมาดิโลพัดเอาจูเลยเชื่อดิโลพัดเอาจูเลยเชื่อเนาะนี่ดูจูเนี่ยขัดทาระมาลีดาลีใจละดาลีดาลีเอ้ดาลีอาจารย์มาอีพี่อะไรปงว่าอาจารย์ตัวนี่ดูจูเนี่ยขัดทาระ อ่ะตีอยู่นี่ดูจูเนี่ยขัดอะไรบ้างเนาะอ่ะนี่ดูจูเนี่ยขัดอะไรบ้างมันอยู่พอแล้วนี่ดูไอ้ปงใจดาบยามมันอยู่หลุดแรงพอเลยงานนี่นู่นอะไรนอกจากนี่ไรดาดีน้ำมาเจ้าเนี่ยลิงอาชีนี่มาดาลีบอกเนาะดาลีอาจจะรอมาใครเนี่ยปลาไรแตงจูอ่ะเจ้าเรื่องมาตัวอ่ะเจ้าสาวเนาะเสร็จจูเนี่ยตัวปลาไรแตงจูอ่ะรอเจ้าสาวดีลูกปงนี่ชีเลยเยอะดีปงได้ปงใหญ่เปล่าล่ะลาดี มาเนี่ยเนี่ยซอยจุ๊บยังน้องน้องนี่จะเป็นยี่เพียงตีย่าจ้านะดูว่าบลูรีแต่ลูมิวรีใจตรงเดี๋ยวลูช่วงเทรดยังใจด่ะกูน่าจะช้าดีลาอย่าดีลูมิวไม่ดีลูมิวไม่เบี้ยวละดีลูจูอันนี้ดูจูนี่ดูจูมาตัวบอลลงนี่ดีแค่ไหนบอลลงเฉยเลยไอ้ลูกบอลลงเฉยเท่าไหร่ดูไม่นี่ดูจูเวล่ะได้เปล่าไหมนี่ดีลูนี่ดูจูเวล่ะนี่ดูจูเวล่ะเบี้ยวเข้าลงนี่ดีแต่สิเท่าไหร่บีบอ่ะ
အခေါလုံးလေးတန်းစီထဲလာပြီးတော့ပါဒါအရှင်မှာနော်အာတူဆွဲကြိုးပေါ့ဟုတ်တယ်အဲ့လိုလေးမိုင်းရွှေလုံးဝင်လဲရရနော်ရွှေအလုံးလေးတွေဝင်ရရတယ်အဲ့ဒါကြတော့အခေါလုံးလေးတွေဝေးရမှာပေါ့နော်အခေါလုံးလေးတွေဝေးရပါမယ်အဲ့မိုင်းတက်တာကိုပြခိုင်းပါနောက်ခါကျရင်ဟာတော့အီရှော့ကိုကြိုးရုံးဒါလေးပြအောင်ပြလာပါနော်ဒါလေးကကြတော့ဘာရိုက်တန်ကြိုးပေါ့ဘာရိုက်တန်ကြိုးမှာအီရှော့ပို့ဆိုတော့အလေလုံးကြီးပြောခကြဘေးလေးရတိတ်တိတ်လေးတော့အဲအဲ့လိုမျိုးနော်နောက်ခါကျရင်ဒီမှာလည်းအတူတူပဲနောက်ခါကျရင်တော့သူကဒီရက်ပုံလေးဒီဒီဇိုင်းဆိုတော်တော်လှတယ်ရွှေလုံးမျိုးစီးပြီးအောက်ဆွဲလေးရာကျတော့လုံးဝအချစ်ကလေးကြီးလုပ်ပေးထားဖြစ်တယ်သူကတော့အဲငွေအမောက်လေးများမယ်နောက်ခါကျရင်ငွေအမောက်လေးတာဟိုဆွနတ်ကျိုးလောက်မများတာလေးရှိတယ်ပေါလုံးလေးတွေစီးပြီးမီးပုံးပုံစံမျိုးတွေအောက်ကအဆွဲလေးတွေလောက်ထားရဲဒါပေမဲ့ဒီကဘားလိုက်တန်ကျိုးဖြစ်တဲ့အတွက်အရန်ခိုင်နေအာမိုင်းကြိုက်တာမသက်ပုံလေးပို့ခိုင်းပေးမယ်နော်ကိုမှာပုံပို့ခိုင်းပေးပါမယ်ရှင့်ဤလလာမယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အမသက်စိတ်ထဲကွန်မန့်မတန်ကွန်မန့်မတန်တခါပေးမစင်ကြောက်ပြေးရပေးမစင်ကြောက်မှာဟိုင်းပြီနော်ကလေးဟန်းချင်းနေရှိလားရှင်ငါကလေးဟန်းချင်းပြပါဦးတော့တဲဖြူဝင်ပို့ပေးမယ်နော်တော့တဲဖြူဝင်ပို့ပေးမယ်ရှင်တတိုင်း73နဲ့ပြန်လဲလို့ရရနော်အမကြီးညိုတန်းအမတို့ကတော့မသက်ကငွေအမောက်လေးပဲပြောတာလေငွေအမောက်ဆိုတော့ဒါငွေအမောက်များတယ်ဆိုတော့လက်တိုင်း73ရတယ်လက်တိုင်း71ကကြတော့ငွေအမောက်အနည်းအဲ့လိုလေးတော့ကြွားတယ်။အဲ့ဒီမှာဟန်ချင်းလေးတွေဟန်ချင်းလေးတွေပါရှင်။ဟန်ချင်းလေးတွေပါရှင်။ဒါလေးကကြတော့9သိန်းနဲ့1000။နော်9သိန်း1000။ဒါလေးက9သိန်း1000ကွယ်။ဒါလေးက9သိန်း1000။ဟန်ချင်းဟန်ချင်းပို့မှုပေးမယ်။ဟန်ချင်းပို့မှုပေးမယ်။အဲ့မမဘာလုပ်လဲဆိုတော့ဒေါ်သေးဖြူဝင်းပေါ့နော်။ဒေါ်သေးဖြူဝင်းမှာဒေါ်သေးဖြူဝင်းမှာရှင်။ရောဒေါ်သေးဖြူဝင်း31လေးပြေအောင်မြန်သွားပြီနော်။မိုင်းဆွဆွေရကြတော့တခွင်းယူသွားပြီနော်။မိုင်းဆွဆွေရအဲ့တော့ပဲလို့ရင်နာစိတ်ရောက်စိတ်တော့တန်းကစားနိုင်ပါသေးရှင်ဝင်လာတော့ရင်နာကိုနဲ့မကွာမြဲပါသေးမိုင်းဆွဆွေကငွေလွှဲလိုက်ပြီလို့ပြောတယ်ပြီးမှပေါင်းယူမှလားမသိဘူးလိပ်စာပြီးမှပေးမယ်လို့ပြောတယ်နော်ကဲလာပါမူပေါင်းတစ်ခုဆောင်ကဲကလစ်နဲ့ထင်တယ်ငွေလွှဲလိုက်ပြီးရညီမလေးကလစ်တော့ယူတော့မယ်လေးပန်းဒီမှာလေးကဲ तू ကဘာပုံယူထားလဲ4000ပေါ့နော်အဲ့ဒါလေးကိုသူ့တစ်ချက်ထုတ်ခိုင်းထားလိုက်ငွေစစ်ပြောငါလက်မပို့လိုက်မယ်အေးနံပါတ်ကကြတော့အေးသူစားเอตาเอตุซาเอตาอีบายดองဖြစ်ပေါ်เอตุซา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 အကလစ်လေးပေါ့နော်ကလစ်လေးပါရှင်ကလစ်လေးကတချောင်းကိုမှတက်ကြော့ပဲလို့3000ခွက်ကြတစ်စုံလုံးက9000နဲ့1000ပါလက်မပို့လိုက်ပြီးတော့ဒါလေးကိုထုတ်ရေနာစိန်ကြောက်စိန်တော့တိုင်းစားနိုင်ပါသေးနော်တဲလေးတွေဒီဓမ္မကကြီးပွားတုတ်တက်ပြီးဇူတတ်ထွရွှေဆံမှာရွှေတွေအများကြီးဝယ်နိုင်ကြပါစေရှင်ကျေးဇူးတင်ပါတယ်ကလေးဟန်းချင်းလည်းပြပြီးတော့ပါပြီဒေါ်သေးဖြူဝင်ဟိုဟာတက်တက်ကွက်ကွက်လိုင်းရကြတော့ကွန်မန့်တွေပါရတိတ်မတက်ဘူးညာတော့အဖင်ဒီမှာပေးမစင်ကြမှာကြီးပဲလာဝယ်တာဆိုတော့တယ်လီတို့ပေးကိုများတော့အဖင်သွားပေးပါနော်ဘက်ရှိလားမိုင်းဆွဆွေရဝိုင်းနော်မိုင်းထော်ဝေကိုပြပြီးသွားပြီနော်ကဲဟိုဟာအခောက်6သိန်းဟိုဟာအခောက်ကဘယ်လောက်ယူလိုက်တာအောင်4ချိန်ဟိုဟာညီမလေးညံလင်းထုံး 1.23 အဲ့ဒါနော် 1.23 ညီမလေးညံလင်းထုံးက 1.23 ဒီနေ့တခါလဲပေါင်အနင်းကလစ်သွားမထုတ်ဘူးလားလို့ 1.23 1.23 ဒီထက်ရှာ1ရဲ့ point ရဲ့2ရဲ့3ရဲ့ရပြီကဲညီမလေးညံလင်းထုံးရေနာစိန်ရောက်စေတော့တိုင်းကစားနိုင်ပါသေးရှင်ဝင်လာတော့ရင်တော့ဒီကိုနဲ့မကွာမြဲပါသေးလို့စုံကောင်းကောင်းပါတယ်ရှင်ကျေးဇူးတင်ပါတယ်1.23 ညံလင်းထုံးကလက်တိုင်းအကြီးနော်လက်တိုင်းအကြီးကဲကျေစုတင်ပါတယ်ကျေစုအထူးပါဒီမှာလက်စုပ်ပုံလေးရောရိုက်ပြထားလားဒီခါကျအရင်ဝင်နေတယ်လေဒီမှာဒီမှာလေးရိုက်ပြထားနော်ကဲရိုက်ပြထားတက်တက်ကွက်ကွက်မမြင်ရတာလေးကြည့်လိုက်ပါရှင်ဒါလေးကြည့်လိုက်ပါညံလင်းထုံးငွေစက်မဲ့ရက်ဆောက်လက်မပို့လိုက်ပြီးပြီးအောင်တစ်ခါလေးအကြောင်းလုပ်လို့တော့ဒီမှာ1.23 ပြီးရင်ငါရောင်းပြလို့ဟိုပါဖြစ်အောင်မနေ့ကငါတစ်ခါလေးအပ်လိုက်ပြီနော်အဲ့ဒါညံလင်းထုံးညံလင်းထုံးပါရှင်ညံလင်းထုံးမှာရှင်ပါကျပါကျပစ္စည်းပို့ပြီလားလက်စုပ်ကိုလွှဲလိုက်ပြီလက်စုပ်ကပါတော့8သိန်းခွဲငါလည်းမသိလက်စုပ်ကိုတိပြီကြောက်လက်စုပ်သွားယူဒီကြောက်ဖြူလက်စုပ်ချွေပုံးရှိတယ်ဒီရောက်မှာကြောက်ဖြူလက်စုပ်ပါကျလက်စုပ်တစ်ခါတည်းထုတ်မယ်နော်သူက19သိန်းနဲ့19သိန်းတက်တောင်းအောင်ရောဆွဲကြိုးဆွဲကြိုးတကုံငွေလွှဲပြီလားနော်โอเคအဲ့ငွေစေးအောင်တော့ညီမလေးအဲ့ဆို19သိန်းနဲ့1000တကူ19သိန်း1000ဆိုရင်မသက်19သိန်းနဲ့ပဲပြီးလိုက်တယ်နော်
ပါကျေပါကျေကငါသိမ့်မဲ့လူတော့တယ်ပြောတယ်နော်ဒီနေ့လွှဲလိုက်မမသက်လေးစောစောစီစီလေးပို့ခြင်းဒီမှာ၈သိန်းခွက်လက်စွပ်ကတော့ငွေစစ်ပေးမယ်နော်ကျန်တာလေးကတော့ဒီမှာကနေမသက်တစ်ချက်ကြည့်လိုက်မယ်၁၀သိန်းရယ်ဟုတ်တယ်၁၀သိန်းရယ်၁၀သိန်းရယ်၄သိန်းရယ်လွှဲပြီဆိုတော့၁၄သိန်းငါသိမ့်မဲ့လူပါတယ်ကျေးဇူးပါရှင်ဒီတက်မကကြီးပွားတုတ်တက်ပါစေငန်းညီမလေးနော်အဲလက်တိုင်းလေးကိုပြန်ပြောပေးထားနော်ရေနာစိန်ကြောက်ဆဲတော့တိုင်းကစားနိုင်ပါသေးဒါလေးကအဲ့ဟို၈သိန်းခွက်နဲ့ပြီးလိုက်ပါတယ်ရေနာစိန်ရောက်ဆဲတော့တိုင်းကစားနိုင်ပါသေးဝင်လာတော့ရေနာဒီကိုနဲ့မကွာမြေပါသေးဒီလက်စွပ်လေးကတကွင်းအမှန်တကယ်ဆိုရင်စင်တူလေးရရှိပါတယ်ရှင်စင်တူလေးရရှိပါတယ်ရှင်ကြောက်စိန်ဆိုလဲကြောက်စိန်ပေါ့နော်၈သိန်းခွက်လေးတွေနဲ့ပါမမလားမမလားကက်ပဲကြီးဟိုပေါ့နော်မသက်ပြောပြမယ်ဒါလေးကလေဒါလေးရဲ့အကြောင်းကိုမသက်ပြောပြမယ်အတွင်းထဲမှာရွှေအထူအတွင်းထဲမှာရွှေရအထူကြီးကြောက်ကလေးကိုမှအပေါ်မှာမြုပ်ထားတာတချို့ကြတော့တည်ရမလားအောက်ကဟောင်းလောင်းပါကြောက်ကကိုလာဆိုအောက်ကနေထွက်သွားတာဒါကြတော့ခါကြတော့အောက်မှာလဲရွှေအထူနော်အပေါ်မှာလဲကြောက်မြုပ်ထားဒီဇိုင်းအရန်လာတယ်ပြီးရင်သူကအစွဲလေးရင်ဒီမှာဘေးမှာအစွဲလေးတွေ့ရလားလက်စွပ်ကလည်းထူထူထဲထဲအဲ့ဒါကို၈သိန်းနဲ့ဘယ်လောက်နဲ့ရသွားလဲ၈သိန်းနဲ့5000နဲ့နော်၈သိန်း5000နဲ့ရရှိသွားတာဖြစ်ပါလေရှင်၈သိန်း5000နဲ့ကိုပါချေရရရှိသွားတာမှာသူကကြောက်ပြူရယ်ကြောက်ပြူတကွင်းရယ်ပြီးပုံပြီးသူတို့ပစ္စည်းထုတ်အောင်ငွေရောက်ပြီဆိုရင်တစ်ခါတည်းပို့နော်၁၉သိန်းဟောပါ19သိန်းဆွဲကြိုးတကုံးရယ်ဒီလက်စွပ်တကုံးရယ်ယူသွားပါပြီဒီတက်မကညီမလေးပါကျဲကြီးပွားတုတ်တက်ပါလေရှင်ဟိုစိန်လက်စွပ်တရအကောင်ထုတ်ပြီလားဟိုဟာတို့ဟုတ်လေစိန်လက်စွပ်ခရမ်းလက်စွပ်တွေအိတ်ရှိလေးဟောထုတ်ပြီးသွားရင်အဆိုစိန်ဆိုထုတ်ပြီးသွားရင်အဆိုရင်ကြောက်ချိန်ပဲထုတ်ရတော့မနော်ကလေးဟန်းချိန်ကြီးလည်းရှိပါတယ်ကဲဘောမမတန်တော့မသက်ပြေပဲပြေမစင်ညာပဲကြည့်အောင်မယ်တယ်လီတို့ကလိုက်မှာကြည့်လိုက်ပြေမစင်ညာမဝယ်လိုက်လောက်ရမယ်အဖေလုံးဆိုကောမန်တော်တော်ဆူဆူတိုင်းတော်တော်ဆူဆူပေါ့ကွာပြောမယ်ဆိုတော့အဲ့တော့လက်မပို့လိုက်ပြီလက်မပို့တာကျန်တာကြောင့်မို့သူတို့စင်းရင်းစင်းအောင်လို့မတက်ကလိုက်မောသူချင်းကြငါတို့လက်မကြီးမပို့နဲ့နဲ့လာတာပေါ့နော်ကြည်ပြားတော့ကြည်ပြားတော့မတက်ပုံပို့လိုက်ပြီစင်ရန်လေးဒီမှာချထားတယ်ပေါ့နော်စင်ရန်ဒီမှာချထားတယ်19သိန်းနဲ့ပဲပြေးလိုက်သေးရယ်နော်19သိန်းတက်တောင်းကြတဲ့ဆိုရင်ကျို19သိန်းနဲ့ပဲပြေးလိုက်ပါသေးရယ်ရှင်19သိန်းတက်တောင်းကြတာကို19သိန်းနဲ့ပဲပြေးလိုက်ပါသေးရယ်ရှင်နာလီပါဝမ်ပန်ရှင်နာလီပါနော်မအီးမြန်အကုန်ပို့လိုက်ဘိုင်ဘိုင်လဲဘိုင်ဘိုင်လိုင်းနေမကောင်းတော့ဘိုင်ဘိုင်ပြီးလိုက်နာဆောင်ပါလိုင်းရလဲနော်လိုင်းရနဲ့နော်ဘလုံးကျက်လေးလိုချင်လို့ဒီလိုပြောပြမယ်ခဏဆော့ကျမဘုံကလည်းဖြစ်နေတယ်ဒီမှာကြည့်ဘလုံးကျိုးလေးလိုချင်လို့ပါတဲ့စုမြတ်ကပတ်ချာလေးတဲ့အေးအဲ့လိုဖြစ်နေတယ်အဲ့လိုဖြစ်နေရဒီမှာကိုမမန်းလို့မရဘူးလားမို့ကျမလည်းကြည့်လို့မရဘူးကိုမတက်ပြီဆိုရင်တန်းပြက်ပြက်နေရယ်အဘလို့လုံးမလို့အဘလို့လုံးမလို့ဘလုံးပတ်ချာလေးဆိုရင်အဲ့ဆိုရင်စုမြတ်နိုင်ရောပြရပဲပို့လိုက်တော့ပြရပဲပို့လိုက်တော့မယ်ဘလုံးကျိုးကတော့ဘောလုံးကျိုးကရှူကကျိုးနမဲဘူးဟောအေးငါညီမဘူးအေးပါအဲ့ဒီမော်မှာနားဝဲရဟိုကဖြစ်လိုက်အုတ်ထုတ်ဆောင်တာတော့မတည်ဖြစ်ဟိုကအခါလက်စုလေးလိုက်ဟောက်ညော်လေးဟောက်ခြေစိုးဟောက်လက်စုကကိုသားရတယ်ကိုယ်ရှူကကျိုးကပုံများလားပတ်ချလေးကဒီဟာပုံများ39သိန်းရယ်ရှူကရှူကအဲဆိုဟွာယူလိုက်တာရှူကရှမ်းချမ်းကြောက်ဆယ်ယူလိုက်တာเนาะကြောက်ဆယ်เนาะရွှေသိန်းတော့ဆိုတော့အောင်မယ်ကဲကြောက်ဆယ်မျိုးကရွှေသိန်းတော့ရှူဟွာပါလေဒါလေးကဟွာလေးရှူကလေးယူလိုက်ပြီเนาะဒါရှူကလေးယူလိုက်ပါရှင်ရှမ်းအကောက်ကဒါလေးကရရှိသွားပါတယ်အခုကကြာရင်တော့စုမြက်လိုင်းကိုပုံပြပေးပါဖြစ်ပါတယ်ရှင်ဒါလေးကစုမြက်လိုင်းညီမလေးမလက်မပုံမဲ့စုမြက်လိုင်းစုမြက်လိုင်းရင်ဒါလေးက39သိန်းပါနော်စုမြက်လိုင်းပါရှင်30ရောက်ခဏကရင်ကင်တာ39သိန်းပါစုမြက်လိုင်းပုံလေးပို့လိုက်ပါတော့မယ်39သိန်းချက်ပါရှင်ရောဒီမှာ39သိန်းပုံပို့လိုက်ပြီနားကြီးရောရှင်ရောကိုယ့်ကိုမစင်ရနေတခါစစ်ပြီးရောတော်တော်ကိုစိုးတဲ့လိုင်းအမဟုတ်ကောမန်နီကတက်တယ်တက်ပြင်ဟယ်လိုဟိုအောင်ဖြစ်တယ်ပြန်ပြန်ပြက်ကုန်တယ်ကြည့်မဝှရှင်ဝှရှင်နေပဲပေါ်နေဘာမှမပေါ်ဘူးဟုတ်လို့ဖြစ်နေအဲ့တော့မစင်ညာပြေးနေရပြန်တော့နှွင့်ရမလားမသိဘူးကျမပြန်နှွင့်လဲကျမမင်းနေတော့ကျမကြီးဒီလိုကို
common one view, Ludiaro, and my data lade, data live up here, APM, yet, eh, Alu, Matago, Yado, Apili, Aloa, Pisili Luchin, Shitia, Matago, be famous in Yavato Biva, no, just to be famous in Yavato Biva, famous in Yamakare, High Biva. My daughter, you love like Doctor Kai, Shimai Mingalaba, saying that only Yavila to three Mingalaba, saying that only Putabi, you know, saying that only Putabi Yavila she. Okay, Daliano, Nimalisumia Bion, Pony Pulai Bino, famous in Yali, you got Bobby, half an hour, and a penny, Pagula, need like him up, Majabula, like him a Lumia Majab. Towing the same, Nimalim with me like Villa. Mama, that he beat a cool at Dona, no? He beat a cool at Dona. Okay, I'm a dog in the end of my pony. They look out this way, Pale. I'm your master, I'm a little pony. Not that dog in the same boat. Go bomb, but one mali. Look your mess or profile the karma. Lean at me, I'm a day out. A woman, I'm a day out. We'll have all you back on it, don't need to shout out. I'm going to go down shit. Don't want to have all you at the end. Have all you at the end, Lema, so look. We learn where Marcel, I'm late to go bong you don't know by Nest me and Marcela. No? Nest me and Marcela, that don't want the same boot hallo. That don't want the same boot hallo, no? Chio, I go bong you by, I may Lemiania bong you by. Lemiania bongs are Matadora, who prove by the calm, I'm ashamed, Yau Jabon and me, but calm, I'm ashamed. No? I know that, oh, and then I say, Nathan Nipier, Nasatin, and Sunday Pedor, come out, woman. Ashamed. ตะหีดาเนาะที่บ่งเนี่ยที่บ่งเนี่ยဒီမှာခိုင်ပစ္စုအသေးလာကြီးလာညီမာတော့ခြာတယ်ဟောသူကဒီဟာကိုဖောက်တယ်ကိုရှိတော့ဝင်တဲ့စင်းဆိုတာတောက်လျှောက်တယ်မှာဟောဝင်တဲ့စင်းကိုပစ္စုပုံလည်းပြပြီးသားတော့ဝင်တဲ့စင်းဆိုတာတောက်လျှောက်ဟိုတွေကဝင်နေကြဒီမှာအရင်ဆိုရင်တောက်ဝင်နေကြအဲငွေရောက်ပြီးငွေရောက်ပြီးငွေရောက်ပြီးနေတယ်မှာတောက်လျှောက်ဝင်နေကြတယ်ဒီမှာငွေရလည်းပတ်ပတ်ဆက်ဆက်လို့ပ
ဘာမြင်မှာဆိုလားမတက်သမီးပုံနဲ့အဲမတက်သမီးပုံနဲ့ကိုပုံနော်ကိုပုံကိုပုံမတက်သမီးပုံနဲ့ကိုသမီးကကိုရွယ်တော့ဘလို့ရှိမလို့နော်စဉ်းစားစားမပြောစဉ်းစားမပြောအာကိုညီမပေါ့နော်ကိုအတိမိတ်ဆွေတော်ဝင်သစင်ဆိုတဲ့ညီမလေးပစ်ရှုကအသေးလာကြည့်လာတယ်သူကဝင်နေကြတော့တော့ဝင်နေကြလို့သွားလုပ်တယ်အဲ့တော့တတိထားဒီပေးတစ်ခုပဲတုံးတာနော်ဒီပေးတစ်ခုပဲတုံးတာတခြားအကောက်များအကောက်များအကောက်တွေဟိုင်းခဲ့ရင်လုံးဝလုံးဝလက်မခံကြပါနဲ့ရှင်နော်လုံးဝလက်မခံကြပါနဲ့ရှင်ကျေးဇူးတင်ပါတယ်နော်အားလေးတတိပေးပါရစေရောက်ပြီရှင်မရေးတဲ့စိတ်နှထောင်းရောက်ပြီရှင်မရေးကြိုက်တယ်အုံးဆန်ကျိုးအလိန်အသေးလေးရှိလားတဲ့အုံးဆန်ကျိုးခင်မဟုတ်တော့ဘူးအုံးဆန်ကျိုးရမယ်အုံးဆန်ကျိုးတို့နော်ဘလိုမျိုးလွင်မိုးကျိုးတွေကတိတ်မယောင်းတော့အဲ့ဒါဟိုတုန်းကခင်ပြောပြောဘယ်လောက်ရမလဲနေပြမှာအပေးတော့မယ်နော်တဲ့ဩရှိမ့်ပါလားရောင်းပါလားတစ်ချက်ပြောပြောကိုခင်စော်လင်းရှလန်လေးပို့ပေးထားပြီနော်ရှလန်လေးပို့ပေးထားပြီကိုခင်စော်လင်းကြည့်ပေးမယ်ရှင်စိုင်းပုတ်ကြည့်နော်အဲလို့အဲ့လိုမျိုးစိုင်းပုတ်နဲ့တို့ကအဲတို့ကစိုင်းပုတ်မဟုတ်တစ်ခါကျကိုပုံတွေပါညာတင်ထားသေးတယ်ဒါပေမဲ့ကိုဖောက်တဲ့တွေကဒီပိတ်လို့ရမယ်ဒီပိတ်ကနေလိုက်ထွင်နေအကုန်သိတယ်လေအဲ့ဒါတို့အတိုင်းနေတာချက်လုံးတာဘာမှလဲနော်ဝဲသူတွေကတိုးရှိဝဲတာမဟုတ်ဘူးအဲ့ဒါကိုဟွာဖြစ်တာအရှိန်ကုန်ခံအရှိန်ကုန်ခံပြီးသူတို့တကယ်လောက်တာပြောလို့ရှင်ရှင်တရားကြီးပြောရင်အဲ့လိုအစညာပြည့်ပြည့်စီရသည်ကောင်းပါတဲ့ဟုတ်ကဲ့ကိုခင်စော်လေးရောက်ရင်ပြောပြုံးတော့ကိုခင်စော်လေးဟုတ်ကဲ့ပါနောက်ခါကြရင်လက်တိုင်းစနစ်ဆက်သုံးနဲ့လက်တိုင်းစနစ်ဆက်သုံးမိုင်းညူညူမိုင်းညို့လက်တိုင်းစနစ်ဆက်သုံးအဲ့ဒါလေးကလက်စွပ်လေးကလက်တိုင်းစနစ်ဆက်သုံးချပေးအောင်ပြပေးမယ်။နောက်ခါကျမတက်1000လေးတွေတစ်ဖက်ကို9000တရားအောင်တသိန်း4000နဲ့ယူမလာရောင်းပေးအောင်မယ်။လက်တိုင်းစနစ်ဆက်သုံးနေတည်လား။ဒီပုံလေးတွေရှိမယ်။ဒ
ီပုံလေးတွေရှိပါမယ်ပြီးအခောက်လက်ဆွပြဒါလေးတွေရှိမယ်မန္တီလာဟိုင်းပါရှင်ဒါလေးပါဒါလေးရေပုံပို့လိုက်မယ်နော်မိုင်းညွညွဒါလေးရေပုံပို့လိုက်ပါမယ်ရှင် like ကန်လေးတော့ share ထားပေးပါမိုင်းနီလာဘာလို့လဲဘာရှာလဲမိုင်းနီလာဘာလေးလိုချင်လဲရှင်ဒါလေးကတော့တဲကျော်တို့3,000 1,000နဲ့ရရှိမှာဖြစ်ပါတယ်3,000 1,000ပါရှင်ဘာတော့ဝင်လာဝင်အောင်တော်တော်လှရဲရွှေရအတွင်းထဲမှာအထုလေးနေနော်ရွှေရအတွင်းထဲမှာအထုလေးတွေပါနားရုံကြီးညာပဲသူ့ဒင်းင်းဒီထောင်းတာကိုဒကာကြီးပိတ်တာအညွန်နဲ့နေလဲဝင်လို့ဒါလေးက3သိန်းနဲ့တဲကြော3သိန်းနဲ့1,000ကျပ်နော်ဒါလေးက3သိန်း1,000ကျပ်ပါရှင်ဒါလေးက3သိန်းနဲ့1,000ကျပ်ပါမှန်ပါလားအမှန်လား3သိန်း1,000ကျပ်လက်စွပ်ပြပြီးဆိုလက်တိုင်းဟာလက်တိုင်းက73လက်တိုင်း73ဆိုရင်အခုမောင်းခွင်းပြလိုက်တာလက်တိုင်း73 74တမဝတ်လို့ရတယ်နောက်တစ်ခါဆိုရင်ဒီလက်စွပ်လေးတစ်ချက်ပြပေးမယ်ဒီလက်စွပ်လေးဆိုဘယ်လောက်ကြလဲဆိုတော့ 1.21 1.21 လို့ကာကူလေတာယူခဲ့ 1.21 လေးပါ 1.21 လေးပါရှင်တစ်ရက်ရှိတယ်ရှယ်ထားရဲ့ရှယ်ပေါ်လာတဲ့မိုင်းနှစ်စုံဝင်ရှယ်မပေါ်ဘူးမာကြီးကကူလိုက်တာနောက်တစ်လုံးပြီးရအောင်ဒါလေးကတဲလေး6,300နဲ့ရမယ်63နဲ့ရပါမယ်ရှင်တဲလေးတဲလေးမိုင်းညွညွ63နဲ့ရပါမယ်ပုံလေးပို့ပေးပါမယ်နော်63နဲ့ရပါမယ်ရှင်63နဲ့ရပါမယ်6,300နဲ့ပါရှင်အော်နိုင်ရလဲထင်နေတော့6,300နဲ့မူလာရှိတယ်ဟုတ်လားမူလာပဲပြောင်းနေမင်္ဂလာပါအဲ့ဆိုမိုင်းညွညွဒါလေးပုံလေးရိုက်ပြပေးလိုက်မယ်နော်မိုင်းညွညွပုံလေးရိုက်ပြပေးလိုက်ပါမယ်ရှင်63နဲ့ဟွာနဲ့ရပါမယ်ရော့63နဲ့3,000နဲ့ရပါမယ်နော်ဒါလေးပါပုံရိုက်ပို့ပေးလိုက်ပါမယ်ရှင်မူလာရှိရတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဘုံကနေတော့ဘုံကဖြော့တယ်ကဲဒီလက်စွပ်လေးကဘသူ့ကိုဘူးသွားဆောနာပါကျဲပါကျဲလက်စွပ်နဲ့လက်စွပ်တကွန်းဆောင်ကျုပ်တကွန်းဒါလေးကပါကျဲရတော့ပါပြီနော်ဒါလေးကပါကျဲရတော့ပါပြီအပိတ်ကြပါတဲ့အပိတ်တော့အားတော့နေတိုင်းနေတိုင်းပေးနေရပဲနေတိုင်းတော့ဝယ်နေရပဲကို shit တွေကတော့ကောင်းဝင်ကြည်စွာနဲ့ share တယ်ကြည်တယ်ဝယ်တယ်ပေါ့နော်ကောင်းဝင်ကြည်စွာနဲ့ဝယ်ပေးပါတယ်ရှင်ဒီကအချိန်တော့ဘယ်လောက်ရှိတော့မသိခဏနေကြအောင်ဟိုဘက်ဆိုင်တော့ရအောင်ခဏလေးကြော်သွားပြီကျောင်းနာတနာကြီးကြော်သွားရပါတယ်ရှင်က17ပွဲဟိုရှင်ခြေတစ်ခွက်တော့ရောဟွာဒီကပြီးဦးလေးနဲ့ဦးလေးကပဲရောက်သွားသူကလည်းပြန်ကန်လာကဘာဒီလုံးနေမှလည်းမသိဟိုရဆောင်စိတ်နေတယ်ဟောဟိုဖြစ်เสียရရှိသေးလားပြေးเสียရရှိသေးလားအတူပေးရမှာဘင်းဟောင်းမှာဟောင်းမှာအင်းတို့ပေးရမယ်ဟောင်းဝင်းမောင်ဟောင်းဝင်းမောင်စိတ်နေတော့ဟောင်းဝင်းမောင်စိတ်နေတော့ပြီးတော့အဲ့စိတ်နေတော့ပြက်ပြီစိတ်နေတာရှန်ရှန်တေးရန်ရှန်ရှန်တေးရန်အော်ရှန်ရှန်တေးရန်အဲ့ဆိုဒီမှာထည့်လိုက်တော့ရှမ်းရှမ်းတရံကျေစုတက်มาလေလှုပ်လှုပ်လောအဆုပ်ဘူးနဲ့ထည့်လိုက်တော့ရှမ်းရှောင်းဘောင်ချဖြတ်ဖြတ်ပြီးတော့သူ့ယူသွားမှာရှမ်းရှမ်းကဲရှမ်းရှောင်းထည့်တော့မယ်เนาะမတက်တော့ရော့သူကရှုကားကျိုးရှုကားကျိုးတစ်ခါတက်ပြီးဘောင်ချဆဲရှုကားကျိုးတကုံးเนาะရှမ်းရှမ်းရော့ရှုကားကျိုးတကုံးနောက်ကကြစိတ်နှတောင်းတရံနေတို့ကျိုးယူမှာနေတို့ကျိုးယူမှာတစ်ခါမေးလိုက်တစ်ခါထည့်ခဲ့ရမှာမလို့စိတ်နှတောင်းတရံဘောင်ချဖြတ်ကဲဣရဒနာဟိုဝယ်ပြီးဒီချိန်မှစာရည်ဒီကမကရဒနာကြီးထက်ဆင့်တို့ယူဝင်ပါစီရနာစိန်ကြောက်စေတော့တန်းကစားနိုင်ပါသည်ရှင်ဝင်လာတော့ရနာကုနဲ့မကွာမြဲပါသည်နော်ရှန်ရှန်တောက်စေပါဟိုဟာနေတူးကျိုး38သိန်းလားမသိဘူးနေတူးကျိုးယူမှလား38သိန်းပါစီးနောက်ကြည့်ရစမ်းနေတူးကိုပြောလာစီတူးလူုံပြောလာလို့ရော့အမီလေးရော့မနီကနေတို့ဒီဟိုဒေါ်လာအိုးတွေဈေးချီလားဈေးနှုန်းသိလား3သိန်း1,000ကျော်နဲ့ကျေလား3သိန်း1,000ကျော်เจียนน่ะคู่ตะคู่เปี่ยวเนี่ยเนาะ3,000เอ้ย3,000 1,000 กว่าซะอดุๆเว้ยห่มรู้บ่ารู้เปล่า3,000 1,000 กว่าซะ3,000 1,500 ขอดาเว้ยกောက်ดิเนาะนี่มาดีเจตะลงยောက်นี่แหละเจชาค้างแกดิมาดาลิดอลลาร์โอลิ3,000 1,500
နောက်ကကြချမ်းချောင်းငါ့ကိုကြည့်ပေးနေတို့ကျိုးယူလာ3,150မှာရှင်ဒါလေးက3,150မှာအရန်တန်နေပေါ့နော်3,150ဟမ်ပိန်ပန်းနဲ့မှာရော့ချက်ခဏကိုင်းလာချမ်းချောင်းပြီးအောင်လုပ်ပြီးလာ3,150မှာငါ့ကိုဟဲ့နေတို့ကျိုးယူပြစ်လာမြူပြစ်လာငါလှုပ်လှုပ်လို့တခါတည်းသွားစီရရှိလို့ဒါလေးပြီးပြက်လောက်ခဲ့ဟဲ့လာဟဲ့မရတော့ကျွတ်တီထိုးလာမိုင်လာမရပါလို့ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ရေလေးကဲ့လို့မလာတော့ဩရေကြသွားပြီလားကြောက်ကြောက်ဟုတ်မိုင်ရှင်းရှင်းထည့်ခဲ့ရမှာလားလို့ပြီးရင်ဖုန်းတစ်ချက်ဆက်လာအမကြီးလေးရေပြပေးလောင်ဘာလေးလို့လာအဲ့ဆိုရင်ရှင်းရှင်းရေ30ကျော်နေတိုးကျိုးတစ်ခုံးရမယ်နော်ဟာကွာလိုင်းရမရဘူးလက်တိုင်းကိုနဲ့အပွင့်လက်ဆွထဲတာလေးရှိလားရှင်းနေဟုတ်ကဲ့ပြပေးမယ်နော်ခဏလေးညီမရေပြပေးမယ်မိုင်းရောအင်တာနက်ပဲဖွင့်တော့ပုံပေါင်းလေးမရေတွက်နိုင်တော့ချက်ထုတ်ပေါ်ရတယ်လုံးဝရလို့ရောဒီဖုန်းကနေမလုတ်တတ်ဘူးညာရိုက်အာဆွန်တာလက်တိုင်းကိုပွင့်လက်ဆွလက်တိုင်းကိုအပွင့်လက်ဆွလက်တိုင်းကိုဒီလိုအသေးပဲပြပေးလက်တိုင်းကိုသမိတာရှိမယ်ပုံရိုက်ပို့ပေးမယ်သမိကြိုက်တာယူနော်အားလေးရှိမယ်နောက်ခါလက်တိုင်းကိုဒီမှာသမိလက်တိုင်းကိုလေးဒါရှိမယ်လက်တိုင်းကိုလေးဒါရဲ့ကိုယ်ရေမဟုတ်တာအကြီးရေရော့လက်တိုင်းကိုအားလေးရှိပါမယ်လက်တိုင်းကိုတလို့ရှိပါမယ်နေကြရှိမယ်အပေါ်ကဟိုဟာရှိမယ်ပြီးရင်ဒေါင်းရှိမယ်အဲအရာနဲ့ဒီဘက်ကွာမနိုင်ဘူးအပြာကြီးလားဒါပြစ်တော့ရဲ့နဲ့ပြီးရင်မြန်ပြီးတော့ခိုင်းလို့ရတယ်ဆယ်သိန်းမို့ပါဦးအဲ့ဒါအတန်ချိုးကုန်မယ်လိုဒီချိုးကကြတော့သိန်း30ကျော်40ဝန်းကျင်လောက်ရှိရအပြာကြီးဆိုရင်ဒီလိုအပြာလားဒီလိုအပြားဆို40ဝန်းကျင်လောက်ရှိ30ကျော်40ဝန်းကျင်လောက်ရှိဒီထက်ကဒီထက်ကတန်ချိုးကုန်းနေဆိုတော့ဒါ5သိန်းကျော်ရှိရယ်ပြီးရင်7သိန်းကျော်ရှိရယ်တန်ချိုးအမှန်ဆို10သိန်းဝန်းကျင်လောက်ရှိအာရှင်ပြတော့ဒါအပြားအမှန်အပြားကြောင့်ပါလဲအပြားကြောင့်မာကြီးဟိုဟာ39သိန်း38သိန်းအဲ့လောက်ရှိကြီးကြီးလေးရကြီးကျန်လို့ဒီတန်ချိုးကုန်းကလည်းတို့တက်ပေးလိုက်မယ်တို့ရောင်းပေးလိုက်မယ်ထဲထဲဘန်လေးတဲ့ထဲမမတို့ရောင်းပေးလိုက်ပြောတာလက်တိုင်းကိုအသေးကြောလက်တိုင်းသူကတော့လက်တိုင်းကဟိုပါပဲရှိရတယ်သုံးဝင်းပဲရှိရကျန်တာကြီးကအကြီးကြီးလက်တိုင်းကြီးကြီးဖြစ်နေလို့နော်အားလေးပုံဖို့ပေးမယ်ဟိုအာဆွန်တာဟုတ်လားအာဆွန်တာရောဒါလေးကိုဒီသုံးဝင်းရိုက်ပြလိုက်လက်တိုင်းအသေးလက်တိုင်းအသေးနောက်တစ်ခါကြရင်နေတိုးချိုးနေတိုးချိုးကဘယ်လောက်တည်းယူထားအောင်ရှင်းရှင်း39သိန်းလား38သိန်းလားနေတိုးချိုးလောက်တည်းထားအောင်မေးလည်းမသိသူဘယ်တော့မှမသိရဟမ်39သိန်း5တော့39သိန်း5တော့အဲ့ဆိုငါ့ဟိုပါဘန်တစ်ခုပေးတော့ကလေးမဟာဘယ်မှာထားရလိုက်တာလိုက်ပြီကဲရှင်းရင်တော့စိန်ရောက်စိန်တော့တန်းကစားနိုင်ပါသေးနော်ဝင်လာတော့ရင်တော့ကိုနဲ့မကွာမြဲပါသေးအဲ့ဆို3ခုထားလိုက်39သိန်း5တော့ရပြီနော်ကဲအများကြီးရောင်းကောင်းပါစေတဲ့ကိုကြီးထွန်းတို့ကျေးဇူးတင်ပါရှင်တဲ့ရပစ္စည်းပို့လိုက်ပြီလားတဲ့ဒလီနဲ့ပဲအပ်တာမိုင်းဒီရပိုင်းတွေကဒလီနဲ့ပဲအပ်တာနော်ခေါင်းသားလက်တိုင်းကိုအာစွန်တာလည်းပြခိုင်းနေမင်းရှင်မမတဲ့ဝိုင်းရောင်းကူနဲ့ကျေးဇူးတင်ပါရှင်အများကြီးရောင်းကောင်းပါစေမန္တီလာကျေးဇူးတင်ပါရှင်လက်ခလဲလက်စုတ်လေးကဘလောက်လဲမသက်လက်ခလဲလက်စုတ်ကဘာများဝင်ထားပြီးလိုက်ဟောလက်ခလဲလက်စုတ်ခေါင်းသားရှုတ်လိုက်တဲ့ကြောက်လေးလားကြာသွားပြီတကွင်းအောက်ကတကွင်းကြာသွားပြီဟောပါဒါလေးလားဒါလေးရ8,000 6,000ပဲလေကြောက်ဖြူရှိရဲကြောက်ဆင်းရှိမယ်ကြောက်နေရှိမယ်8,000 6,000ဒါလေးရ8,000 6,000မှာဒါရမင်းအိတ်လေး8,000 6,000မှာရှိဒါလေးရ8,000 6,000မှာဒါရတော့အရန်စေးချုံနေပါတယ်အခုချိန်မှာနော်ဝမ်ဝိုင်းဟိုက21ပြည့်ကြည့်ပါဝမ်ဝိုင်း21ထည့်လိုက်တော့ဝမ်ဝိုင်း21ငင်းလေးလောက်နေပါတယ်တမိဝတ်တဲ့အန်လိုက်ဖြူလက်စုပ်ပုံစံလေးရှိလားတဲ့ရှိပါတယ်ပစ္စည်းပို့လိုက်ပြီလားဘာနဲ့ကွာအများကြီးရောင်းကောင်းပါစေကိုကြီးထွန်းတို့ယေစုတင်ပါတယ်ရှင့်မသက်သမီးဝတ်တဲ့အိုင်လိုက်ပြီလား
อาลีอ่ะข้าวลีดิข้าวลีบาชินมัสมาวินอ่ะข้าวลีบาชินข้าวลีดิบาเนี่ยจ่ายๆเนี่ยတော့အဲဆိုရင်ဟွာထမီရောเนาะ3 3ခုံးမယ်ယူလိုက်ပြီဘာ3မျိုးပဲယူလိုက်ပြီเนาะဘောလုံးပတ်ချာလဲဒါမျိုးတစ်ခုံးရယ်ဆွမ်းနာကเนาะနေတိုးကျိုးတိထရတစ်ခုံး38သိန်းတစ်ခုံးရယ်အဲစိတ်နှထောင်းပေးလိုက်ပြီเนาะစိတ်နှထောင်းတရံရယ်စိတ်နှထောင်းတရံအဲဆို3မျိုးရတော့ပါပြီနောက်ခါကျဒါလေးမိတ်ဆက်ပေးပါမယ်ရှင့်ဒါလေးကဗရမြားနှထောင်းလေးပါเนาะဒါလေးက6သိန်းမှာဒါလေးက6သိန်းဗရမြားဗရမြား6သိန်းနောက်တစ်ခါကျရင်ဒါလည်းဗရမြားပဲဗရမြားကိုရှယ်နှက်ပါเนาะဗရမြားရှယ်နှက်ပါဗရမြားရှယ်ဖြစ်ပါအမကြီးရေကိုသိချာပြပြီလားဗရမြားရှယ်နှထောင်းဖြစ်ပါတယ်ရှင်ဒါလေးကဗရမြားအစစ်ငိုးကုတ်ကထွက်တဲ့ဗရမြားအစစ်ပါเนาะနောက်ခါကျနီလာလေးဒါလေးကတော့နီလာလေးပါရှင်တွက်တန်နေရွှေချင်းကြည့်ရနှစ်ပင်းနဲ့လျှောက်ရအောင်ပါတယ်ကျေကျင်းနှစ်ပင်းနဲ့လျှောက်ရေးပါတယ်နှစ်ပင်းလျှောက်ရေးရောတဲ့ဆိုတော့3ပင်းဆိုရင်တော့4312သိန်းလောက်ဖြစ်တယ်ပေါ့နော်4312သိန်းလောက်ဖြစ်တယ်အခုမေးပြောအရာကြီးဒါလေးက17သိန်းပဲကြတယ်ရွှေချင်းတော်မှပဲမသက်ပြောရအောင်နှစ်ပင်းနဲ့เนาะနှစ်ပင်းလျှောက်ရေးပါတယ်နှစ်ပင်းနဲ့လျှောက်ရေးပါတယ်ဟိုဟာဆိုရင်ရွှေသားနှထောင်းဆိုရင်သူ့ကိုဘယ်လောက်ယူလိုက်မလဲဆိုတော့ရောတဲ့အယောဒလက်ခတ်ကြီးပါရင်လည်းပေါင်းလို့ဆို3ပဲဆိုရွှေသားဖိုးရင်တော့မှပဲ12သိန်းဝန်းကျင်လောက်ကြာတယ်12သိန်း17သိန်းလောက်ကြာတယ်ကွာရွှေဖိုးပဲရှိတယ်အဲ့တော့ဗဒမားအစစ်ကလက်ကန်းဝေးရတယ်လို့ပဲနော်လက်တိုင်းစက်လေးရှိလားတဲ့အဲ့လိုမျိုးလေးတော့မရှိဘူးရုံလေးရှိမယ်ညီမအဲ့မတ်တုတ်ပြောမှာသာဒီပြောတာရုံလေးရှိပါတယ်ဒါလေးရုံလေးရှိရယ်ညီမလေးစင်မာဝင်းရုံလေးရှိရယ်ညကြာမသက်တကြောလွန်ပြီးမှအခုကဟိုကအထည်ဆိုင်ဘက်ကိုသွားရမှာမလို့အစောလွန်လိုက်တာဒါလေးကကြာဗရမြား2000ဗရမြား2000ကိုမှ17သိန်းပဲကြာတာเนาะအမေလေးကိုဝှစ်ဆွေခြင်းနဲ့ဆိုတော့ဗရမြားတော့ဖြစ်သွားတယ်နီလာအိတ်ရှင်တွေကနီလာ2000စောနာပြလိုက်တာဗရမြား2000ဗရမြား2000မှာနီလာလေးပါဒါဗရမြားထားနီလာပါဒါလေး17သိန်းကြာပါလို့ရှင်ရှင်းရက်ကလေးရှင်းရင်ရွယ်ဦးပုံဖို့ပြီးမယ်ရှင်းရက်ကလေးတွေသိမ်းလိုက်ပြီဒီနားရှင်းရက်ဗန်းတွေသိမ်းလိုက်ရှင်းရက်တကလောက်ယူမယ်ပြပေးမယ်เนาะခဏဆောင်ဟိုရဘာလုံးနေဘာလုံးမှာဟမ်ဘသူ့လိုက်ပူအောင်ဆိုင်ကယူလိုက်ကြဟိုချမ်းဆိုင်ကသူမစည်းတတ်ပါဘူးရဆုံးမစည်းတတ်လူကြီးရောင်းနေလိုက်ပူလားဆိုင်ကယ်ပို့တော့ယူတော့အေးတော့ဒီဆိုင်ကယ်ပြန်လိုက်ပူမှာဘာလုံးတက်ခိုင်းတာဟုတ်ဟုတ်ဘာလုံးတက်ပြန်လိုက်ပို့ရမှာ။อ๋อလိုက်ပို့။ငင်းလက်ထွက်ရှင်နေเนาะ။ဟုတ်ဘူး။၄သိန်းခွက်လက်ကဝဝဝင်းရှန်ထိုင်တမိကုံဝါပြီးမရှိတော့ဘူး။ရှင်းရက်ကလေးရင်ွယ်ရင်ွယ်ဦးရပြီ။အိမ်မှာတကယ်ကထွက်ပို့ရတယ်တော့ပဲ။ဟုတ်။တန်းဆိုင်ရတာဒီအလုပ်တွေအများကြီးရ။အလုပ်တွေများနေတော့ရအောင်။တော့တော့ရတော့။ညနေကျတကြောထက်လွတ်ပြေးမနော်။ညနေကျတကြောထက်လွတ်ပြေးပါအောင်မယ်ဒါလေးကခိုင်းနေတော့ရော့။ကဲဒီမှာဒါလေးကကြတော့4000တက်တက်ပြအဲ့လိုယူထပ်မပြင်းနဲ့လို့အားကြောင့်မို့ဒီမှာခိုင်းမိကုန်ပြီ။တန်ချောင်းနေနဲ့ထိုးပြကုန်တာ။အဲ့လိုယောမနာနဲ့လို့ကလေးအကြီးဆုံးကလေးကြီးရထားဒါကြီးကဒီတန်ချောင်းတွေကထိုးပြတာလေဒီမှာ။အမကြီးနင်တို့ဒီမှာတမကြီးလောက်ပြတာ။ဆဖိုင်ပြေးလို့ကလကားလောက်ပြရမှာပရိယငါရက်ကောင်။ကဲဒီမှာဒါလေးပါဒါလေး3ပေါင်းခွဲချက်ဒါလေး3ပေါင်းခွဲချက်ပါเนาะပုံပို့ပေးမယ်ရှင် I love you လေးလိုချင်တယ်ဆိုရင် order မှာလို့ရရเนาะဇမဝင်းဟောဇမဝင်းအကောက်ပြန်ရပြီလားအကောက်ပြန်ရပြီလားဇမဝင်းကြီးကျေးဇူးတင်ပါတယ်ရှင်ကလေးလေးလိုချင်လို့ကလေးလေးလိုချင်လို့ညာရင်ကလေးလေးလိုညာရင်အမကြီးကားနဲ့ပို့ခိုင်းညာရင်ကားနဲ့ပို့ခိုင်းဒလီအိမ်ရောက်တရာကြတော့ရက်ကြတယ်ရကြတယ်အဲ့လိုမျိုးဩဒလီရကြတော့ခါကြတော့သူတို့ကမြို့နယ်လိုက်ဥမာပေါ့မသက်ပြပြမယ်ရန်ကုန်ဆိုတာကေတာဆိုတာကေတာတန်လင်းဆိုတန်လင်းဘက်เนาะအဲ့ဆိုရင်ဟိုပြီးရင်အဲတောင်းကလာဆိုတောင်းကလာမြောက်ကလာဆိုမြောက်ကလာပြီးရင်ဒီပေါ့အာမသက်တို့နေပြီးတော့ဆိုဘောကဆိုဘောကမြို့မဆိုမြို့မသူ့နယ်နဲ့သူပို့တာဖြစ်သေးတယ်မိုင်အဲ့ဒါကြတော့မိုင်ဆိုဆိုဒလီနဲ့ပို့ရင်ကြတယ်အခုမိုင်တို့အခုမြန်ကျင်တဲ့ဒီကလစ်တွေပါညာလိုချင်နေဆိုရင်
ဟိုကားနဲ့ပို့ခိုင်းကားနဲ့ဆိုရင်တော့မိုင်းမြန်ပါလေရှင်ကားလေးနဲ့ဆိုရင်တော့မြန်တယ်နောက်ဆိုရင်မြန်ချင်းအရေးပေါ်ဥမာနိုင်ငံသားနေပြောခါကြတော့အလေးပြန်လာကြတယ်လေအလေပြန်လာကြတယ်အခုသတင်းကြုံမှာအလေးပြန်လာတယ်အခုနိုင်ငံသားခင်းစင်ပြန်သွားရမယ်ပြန်တက်ရမယ်လေရင်ပြန်တက်ရမှာအရေးပေါ်အမြန်ပါသွားချင်တာတို့လိုသွားချင်တာတို့ဆိုရင်အသက်ပြောပြမယ်ဟွာလေးနော်ကားလေးနေနဲ့ယူပေးကြကားလေးနေနဲ့ဆိုတော့မြန်မာတွေပါရင်နော် I love you လေးရကြရဟိုဟာလေးလက်တိုင်းဆက်လေးရရင်တမီးကိုပုံဖို့ပေးမယ်နော် I love you လက်တိုင်းဆက်လေးရရင်ပုံဖို့ပေးပါမယ်အဲ့ဒါဆိုရင်ဟိုဟာပြီးသွားရင်နော်ရှန်ရှန်တယောက်ပြီးသွားရင်မိုင်းညို့ညို့တယောက်ပြီးသွားရင်နော်နော်အောက်ကဟာလေးယူမယ်အဲ့ဒါဆိုရင်ဒီမှာဟိုဟာလေးစုမွန်သူ့နာမည်ပဲသူလဲစုမွန်အေးအာညီမလေးဒီနေ့လေးငွေလွှဲပေးလိုက်နော်ဒီနေ့လေးငွေလွှဲပေးဒီနေ့တလီအောင်ရှင်လို့နော်ဘယ်သူနဲ့ဖြစ်နေအောင်ကျေးကြီးပြောနေဒီမှာနော်အဲ့ဒါဆိုရင်အောက်ကဟာလေးယူလိုက်မယ်တဲ့နော်စုမော်ဒီလိုလေးပဲပေးကိုပြေးသွားပေးကြပါနော်ပြေးသွားပေးကြပါကျေးဇူးတင်ပါတယ်ရှင်ပေးကိုပဲပြေးပါဒီမှာမသက်ဟိုဒီပေးရတော့တော်တော်အဆင်ပြေတော်တော်ကိုလည်းရောင်းရတယ်ပေါ့နော်ဒါစုမွန်အေးညီမလေးစုမွန်အေးညီမလေးကစိတ်နှောင်းအောက်ကဒီစိတ်နှောင်းလေးရသွားတယ်စိတ်ကတော့ရှင်စိတ်ကတော့တရံမဲကြံတော့လေစုမွန်အေးယူကတရံမဲကြံတော့လေပုံသွားပြီစိတ်ကတော့နော်ကလေးကျိုးဈေးတင်တာတဲ့ခွေးစိတ်ကလေးကျိုးဈေးတင်တာဆိုတော့နည်းနည်းတော့ရှိမယ်ညီမလေး6,900နည်းနည်းရှိမယ်အရှေ့က18,000လောက်ရှိရယ်6,900ရှိမယ်ပေါ့နော်ကဲဒါလေးပါရှင်ကလေးကျိုးပြပေးပါဒါလေးကကြာစုမွန်အေးဆိုတော့ညီမလေးရသွားပါတယ်နော်စုမွန်အေးရတော့ပါပြီစုမွန်လေးလည်းဤစိမ့်တဲ့ဝင်ပြီးတိအချိန်မှာစာရေးဒီထက်မကစိမ့်နေအများကြီးဝင်မှသေးလို့စုမွန်ကောင်းကောင်းလိုက်ပါရရှင်ဒါလေးကိုမသက်9သိန်းနဲ့ပဲရောင်းပေးလိုက်တာပေါ့နော်စောင့်လို့ရတယ်တဲ့ဟုတ်ကဲ့ပါစောင့်တာနေ့ရက်ပဲစောင့်ပါမညီမလက်တိုင်းအကြည့်ဆိုမာယူတော့တေးကြလေးတော့ယူနေရောညီမပုံဖို့လိုက်ပြီနော်စုမွန်အေးပုံဖို့လိုက်ပါရှင်နောက်ကဆင်ရံလွှဲပေးရမှာဆင်ရံ9,000ပဲထည့်ပေးရရယ်နော်ကလေးကျိုးဈေးတင်တာဖွေးဆင်ရံလည်းပြခိုင်းနေနော်ဖွေးဆင်ရံလည်းပြခိုင်းနေအောက်ကညီမလေးရလည်းပြခိုင်းနေဆိုတော့ကလေးကျိုးကတယ်လီ8,200နဲ့လည်းရှိတယ်ကလေးကျိုးက8,200နဲ့ရှိမယ်ဒါလေးမြောက်မတက်ကြည့်လာသွားသွားတော့မှာကဲကလေးကျိုးကလေးကျိုးဒါလေးက8,200ကျပ်ပါရှင်8,200ကျပ်ပါရှင်ဒါလေးကဖွေးစိန်8,200ကျပ်ပါဒါလေးကတော့ရှေ့ပြီးတော့မှဈေးရောပါတယ်6,900ကျပ်ပါ6,900ကျပ်ပါရှင်ဒါလေးကတော့အောက်က8,200ကိုရာ8,200ရှေ့ရာ6,900ဒါလေးကြိုက်တယ်8,200ရဲ့6,900ရှိပါမယ်8,200ရဲ့6,900ကျပ်ရှိပါမယ်ရှင်ဒါလေးက6,900မှာခွေးစိန်ရေ6,900ကတော့နှစ်ရွေးနဲ့တရှမ်းဖြစ်ပါတယ်เนาะနှစ်ရွေးနဲ့တရှမ်းဖြစ်ပါတယ်နှစ်ပဲနဲ့တရှမ်းနှစ်ရွေးနဲ့တရှမ်းနဲ့ငါလည်းတောက်ထိုးရေးယူနှစ်ပဲနဲ့တရှမ်းဖြစ်ပါတယ်เนาะအားလေးကကြတော့နှစ်ပဲနှစ်ရွေးနဲ့တရှမ်းရှေ့ကကြတော့ရွှေချိန်များတာပေါ့เนาะရှေ့ကကြရွှေချိန်များခဏကြအိတ်ငိုင်းနေအေးရမောပါနှစ်ပဲနှစ်ရွေးနဲ့တရှမ်းတဲ့လေရှင့်ချိန်တောင်းလို့เนาะခွေးစိန်ကိုပုံပြပေးရမှာကလစ်ဘီတို့ကလေးဘီရိုလေးလည်းပြအောင်နော်ကလေးဘီရိုသမီးပြနေအဲ့လိုတန်တန်လို့နော်အဲ့လိုမျိုးကြီးကလေးကြီးတွေနဲ့ထည့်ပြောပါပဲလွမ်းကြီးညီမကြီးအဲ့လိုထားရပြပါထားမတတ်အတူတတ်ကျေးဇူးအမကြောင်းပါရွှေကလေးတရားဒီမာရီကျောင်းလောက်ပြကုန်တာအကောင့်ဒီမာရီအကောင့်လုံးပါပြောရရလဲဟိုကမဖြစ်တော့ရွှေကလေးတရားအကောင့်လုံးဒီကလေးကြီးတွေနဲ့ဒီဘီကုတ်တွေနဲ့ထိုးထည့်ပြောအကောင့်လုံးပြကုန်ပါတော့ကလေးတွေကအဲ့ဆို9,000ပဲစီရင်ချပေးထားလိုက်ရတယ်ညီမဟိုကပစ္စည်းလေးရောက်မှငွေအကုန်ထည့်လို့ရတယ်ကဲလှပမှုပေါင်းတော့ပူဆောင်အလေး3,000ခွဲကြ3,000ခွဲကြကဒီမှာတယောက်ကလည်းဝယ်ထားတယ်ခဏဆောင်ဖိရင်မမမီဆွေဆွေမိုင်းတော်အသည်စုမွန်အေးရင်ွယ်ဦးကြိုင်နော်ชิกอะไรชวยกลิกะตะชั้นแม่ป่าเลยมันยวยป่ามรงงวยเล3,000กว่ายวยไม่ย่าหรอกเนาะตะชั้นแม่ป่าเลยตะยวยดอง4,000รอบตันน่ะเนาะอาลีบาตาลีบาโหอ่ะโหอ่ะยินหน่วยอู้ก็เลยย้ายปลายไปนอกขาจ่ายกลิโจปะบาเอ
ကလေးကျိုးပြပါရဲ့ကလေးဘီးထိုးပြပါရဲ့ယော့ဒါကလေးဟုတ်လွှဲပေးလိုက်မယ်ရရနော်ကလေးဘီးထိုးယော့ပြပေးပါရဲ့ရွှေအိုးကြီးဘလောက်လဲဖြစ်ရှင်းပါတယ်ရွှေအိုးကြီးကိုစိတ်ဝင်သွားပြီစိတ်ဝင်စားသွားရင်ပြပေးမယ်ယော့ဖွေးစိန်တို့ဘာတို့မသက်ဟိုကြည့်ကျင်နေဆိုရင်ပြေသွားပြီနော်ဖွေးစိန်တို့ဘာတို့မသက်ပုံပို့ပေးမယ်နော်ဆွဲကြိုးလေးကတော့ပြလိုက်ပါရှင်ဆွဲကြိုးလေးတွေတော့ပြလိုက်ပါပြီရှင်ချက်မလေးနားရီမုန်းရေကွန်ရဲ့အကျိုးကျေးဇူးအကုန်အကြေးကျိုးကျိုးကျိုးကျေးဇူးနဖူးနဲ့ဘေတို့ကလစ်တစောနဲ့နဖူးနဲ့ဘေတို့ကဘာဖြစ်တာလဲမမတို့ဒီထက်မှမန့်လို့မရဘူးထွေးထွေးတို့ပဲမန့်လို့ရတယ်ဒီမှာလုံးလုံးမတင်းတင်းတို့ဆိုလုံးဝမန့်လို့မရဘူးနဖူးရဲ့ဘေတို့ကလစ်တစောရဲ့မှားထားကြီးတဲ့နော်ကဲအဲ့တော့ဘလို့ဖြစ်တာတော့ရှက်တော့များလေဘေးတို့ကလေးတစုံရင်နဖူးရယ်စစ်ပေးပါမယ်ဆိုရင်ငွေမစစ်ရသေးဘူးเนาะသူဟိုဟာမိုင်းတင်းတင်းနဖူးက73နဲ့အပျော်ပေးလိုက်တာရော့လက်မပေါ်ရတာမစစ်လို့မရဘူးရော့နဖူးတစုံသမီးနဖူးတစုံရယ်ဘေးတို့ကလေးဘေးတို့ကလေးကဘာပုံလေးလဲမသိဘူးကြည့်ကဘေးတို့ကလေးက4000သမီး4000ရပြီရော့ခုမြန်လို့ခုမြန်လို့အခါရဲအထုတ်ပါအောင်လို့ရော့ရေနာစိန်ကြောက်ဇဲတောက်တိုင်းကစားနိုင်ပါသေးတဲလေးရေရော့နဖူးကတယံလို့เนาะဘေးတို့ကလေးကတစုံလို့เนาะနဖူးတရံ73နဲ့ပဲအပျော်ပေးလိုက်တာအဲ့ဒီထက်မှ9ရောက်လောက်ပေးလောက်မနဖူးတစ်ပန်းယူခဲ့အောင်အားလေးပေးပေးမသက်နာတော့မယ်အာမန္တလေးထွေရှစ်သောမမတဲ့မင်္ဂလာပါရှင်ထူးထူးကြည်ကြည်လေးတဲ့ဈေးများလဲရတယ်တဲ့ဟုတ်ကဲ့ပါနော်ဟုတ်ကဲ့ပါတယ်လေးရွှေအိုးကြီးဘလောက်လဲရှင်မရွှေအိုးကြီးကိုသမီးကိုပြပေးမယ်နော်ရွှေအိုးကြီးကိုပြပေးပါမယ်ရှင်ရွှေအိုးကြီးမထူးထူးရတော့ထူးထူးရတော့ဘောစီတောက်လျှောက်ဝယ်ရရွှေဆံဖွင့်လို့ရတယ်အာရွှေအိုးကြီးစေးတွက်ပေးရမလားသူက73သိန်းဝင်းညက်လောက်တော့ရှိရဲ့73သိန်းဝင်းညက်လောက်အတိတ်တကျတွက်ပေးရမလား73သိန်းဝင်းညက်လောက်ရှိပါတယ်ရှင်ငွေစုပြီးတော့ဝယ်လို့ရတာပေါ့တွက်ပေးရမလားပြောပေးနော်တွက်ပေးဆိုရင်မသက်တွက်ပေးပါမယ်ရှင်73သိန်းဝင်းညက်လောက်ရှိပါတယ်73သိန်းဝင်းညက်လောက်ရှိပါတယ်ရှင်73သိန်းဝင်းညက်လောက်ရှိပါတယ်ရှင်ဒါလေးကညီမလေးဟိုအောင်ပြပေးရနော်ညီမလေးထွေးထွေးအောင်လံအောင်ပြပေးရဖြစ်ပါတယ်ရှင်ရောအဆုံဟန်းချင်းနေသိမ့်လို့ရပြီးရင်အခောက်လက်စွပ်တွေသိမ့်လို့ရပြီအခောက်လက်စွပ်ကလိုမထုတ်နော်ကဲနဖူးတစုံနဖူးတစုံအပျော်ပေးလိုက်တာ73အပျော်ပေးရ73အပျော်ပေးရဆိုတော့မသိမသူတော့မသိဘူးဆိုတော့နေအောင်အပျော်ပေးလိုက်တာတကယ်လို့ပြန်ရောင်းရင်စုလိုက်အောင်မယ်ဟုတ်ကဲ့ပါအာတကယ်လို့ပြန်ရောင်းရင်အမှန်နာမယ်ရမသိဗရဏီသိမ်းဗရဏီတော့73တသိန်း3000နဲ့ပေးလိုက်တယ်သိမ်းဗရဏီအခုက9ရောက်လုတ်ပေးပြီမသက်နိုင်တာတော့ကဲဒီမှာပါဒါ73မှာပြန်ရောင်းရင်လက်ခတ်1000ပဲပြရမလို့တန်လိုက်တယ်ဥပ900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 ဒါအန်ဂျေမို့ဆွဲသီးလို့ခေါ်တယ်အာအမှမပြောနဲ့ဟုတ်တယ်အပြန်သိမ်းလိုက်တော့ဥပဆိုင်သွားအောင်ကဲဒီမှာဒူဒူဒူဒါလေးက9သိန်းခွဲချက်ဒါလေးက9သိန်းခွဲချက်ပါအခောက်ရွှေပါရှင်ဆက်လျှောက်ပဲအခောက်ကြည့်ပါရှင်ကျဲဖက်ယူမလို့မယူလိုက်ရရှင်မကြီးစိန်ငကန်းနဲ့ထည့်ပေးဖို့တယ်ကျဲတစ်ဖက်ယူလိုက်ကျဲတစ်ဖက်ကအခုက2သိန်းဖြစ်သွားပြီน่ะตั้งผิดตายตะมี้โหหัวเนี่ยไปไล่ไปมาตะเพ็ดสอตะตั้งหมด8000เนี่ยไปไล่ไปโหตรงอ่ะสิตะมี้โดบัวอาสามาซะบีเวแก่ได้สิ8000เนี่ยอยู่ย่อมาทุ่ยๆไปไล่ดาลีปုံเนี่ยอย่าดาลีอ่ะจ้ะตะคาสู้ทาบีน้องพี่ซีเนี่ยมาป้องอยู่จริงอยู่ป้อไส้นกะก็တော့ตะมี้ฉี่ยောက်ตัวบีสรแล้วเจตะเพ็ด8000เนี่ยไปอยู่อเปาะไปอ่ะแล้วตะบองก้าวเนี่ยไม่ตက်เนาะฉี่ยောက်เนี่ยแท้มาไม่ตက်ไปสิแหละเนาะไอ้โหลမျိုးตีได้มะล่ะโหကိုကကြလက်တန်းတို့ရောအင်းရောင်းနေရောင်းနေဆိုတော့ point ဆွန်းဆွန်းပါဆွန်းဆိုတည်ရမလားရွှေစိတ်တက်တယ်ဘာတက်တယ်သဘောကောင်းမနှောကောင်းကိုကပဲရွှေတွင်းပိုင်ရှင်လို့လိုပါလို့လို့နော်အဲ့လိုမျိုးအဆင်ပြေအောင်လုပ်ပေးတာဝယ်နေကြဆိုရင်ပေးရှပ်လိုက်တာပြီးရလက်ရည်ကိုကလစ်တစ်ချောင်းသက်ဆောင်ပေးထားပြီးရော့တမ်းမတန်ရော့ဒါကကြတော့ညီမလေးထွေးထွေးညီမလေးထွေးထွေးရှစ်တယ်ရှစ်မရေးတဲ့ဟုတ်ကဲ့ပါပူရှစ်ပါတယ်ရှင်ကျွန်တော်လေးဒီနောက်မှာဖုန်းနှလုံးသားပြိမစင်ကြောင်မှာပြေးကြည့်ရတယ်ဒီမှာကိုမောင်ကဒီကနေဒါလိုက်တက်မတက်ဒီမှာဖတ်နေရတခါတည်းဒီမှာပါဇက်လေးဟာပြီးတနာစီရလေးကျမဘောကကျမဘောကတနာစီရနော်73တစုံယူခြင်းနဲ့တဲ့ရှာဘူပါတင်ထားပေးအောင်ဟုတ်ကဲ့ကျဲတစ်ဖက်ယူလို့ဟုတ်ကဲ့ပါရှာဘူပါတောင်းကိုပြောပြမယ်ရှာဘူပါ73တစုံယူခြင်းနဲ့ဆိုရင်ရှာဘူပါရှာဘူပါကိုပြောပြမယ်ဒီ73ကကြတော့တယ်လေးပြန်ရောင်းရင်လက်ခတ်1000ဝင်ပေးရမယ်အိုးတန်လိုက်တာနော်ရွှေသီးတက်သွားတဲ့အခါမှာလက်ခ1000မပေးရမယ့်ပြင်မြက်လိမ့်မယ်အဲ့ဒါဇူးတက်ထုတ်မှာပဲလုပ်ပေးရဒါပေမဲ့မသက်ကို share လအောင်
ငါသက်ကို share ပေးလောက်9000လောက်လုတ်ပေးလောက်เนาะ73နဲ့73ဆိုတော့2000တစ်ဖက် 6000 ပဲနောက်ပိတ်တစ်ဖက်လုတ်ရှင်တော့ 3-4000 ကြတာเนาะအယောတွက်နဲ့ဆိုရင်တော့ပျောက်ပြီအယောတွက်ကအယောတွက်နဲ့လက်ခနဲ့ယူလိုက်ရင်ကွာနောက်ပိတ်တစ်ဖက်ကိုဆိုရင်ပြီးရမှာနောက်ပိတ်တစ်ဖက်ဆိုရင် 3000 ပဲ 4000 လောက်ကြတယ်နော်အဲ့ဒီမှာရော့တဲ့လက်ခယူလိုက်မယ်2000တက်ဖက်6000ခွဲရရွှေဘိုးမပါတာနဲ့တင်နောက်ပိတ်နဲ့တင်ပြောက်ပြီအခုကအဖူရောအရန်ရောမတိတ်ဒီနေ့ထွက်မယ်ရတယ်တဲ့လေသဘောကောင်းတယ်ဝယ်ပြအောင်ကြိုးစားနေပါလေဟုတ်ကဲ့ပါညီမလေးနီလာထွေးမိုင်းပန်ထွားပြီးမိုင်းမင်္ဂလာပါလက်ကောက်လေးရိုက်ပြထားလှရယ်နော်လက်ကောက်ပစ္စည်းလေးရောက်တယ်ဆိုတဲ့အတွက်ဝမ်းသာပါတယ်ဒါလေးကတဲကြော်ပဲလော်တို့ကိုမတက်ကဘလောက်နဲ့လုတ်ပေးမလဲဆိုတော့သတိ3000ပြန်ရောင်းရင်1000အဲ့ပြန်ရောင်းရင်1000ကမတက်ဘူးဘိုးခွက်ဘူးနော်အခုဆောင်ရတယ်ဘူးဘိုးခွက်ဘူးရယ်ဝန်ထမ်းငါးကဘာမှမကြံဘူးနော်ဘာမှမကြံဘူးရှစ်လုံးလို့ဒါလုတ်ပေးတာရှစ်လုံးလို့လုတ်ပေးတာတနေ့ကိုဘလောက်လောက်လုတ်ပေးလို့ဆိုတော့အော်တော်လို့ဆိုရောက်15ရောက်လုတ်ပေးမယ်ဆိုတော့ရောက်30ဖြစ်သွားတာဒါတခါမတင်းတင်းတင်းပြရဏီနာမသိဘူးအဲမတင်းပြရဏီရောအမှတ်ရလို့မတင်းပြရဏီပစ္စည်းထောက်တော့နော်ကလေးရဲ့သူကဟွာရဲ့ရတာကလေးရဲ့2000တစ်စုံနော်အဲ့တော့တဲကြော်လေးဒါလေးရကြတော့စိတ်နှကက်ရသေးလားစိတ်နှကက်9သိန်းနဲ့ရသေးရဲ့တဲ့လေ9သိန်းနဲ့ရသေးရဲ့10သိန်း5000ရသေးရဲ့အဲ့နေရမယ်ကြံတော့လေစိန်ရလေးရောင်းကောင်းချက်စိန်ဟုံရောင်းကောင်းမယ်လို့မထင်ဘူးစိန်တားရောင်းကောင်းအတက်ကရွှေပဲရောင်းကောင်းမယ်ထင်တာစိန်ရလဲရွှေဘူးနဲ့ဝေးရတော့တန်သွားတာပေါ့နော်အဲ့တော့ဒါလေးကိုတသိန်းသုံးသောင်းပဲယူပါမသက်ကိုပြန်ရောက်တဲ့အခါလက်ခတသောင်းပဲပြရမယ်ဆိုတော့တသောင်းပေးပြီးဝေးရတာဆိုတော့အရန်တန်ပါတယ်ရွှေစည်းတက်သွားတဲ့အခါမှာလက်ခတသောင်းပေးစရာမလိုဘူးအမျက်တောင်ရပါမယ်ရှင်အဲ့ဒါမသက်စီက2000ဖြစ်ပါရဲ့ရှင်အဲ့တော့မတင်းပရဏီကကြတော့2000တရံရှာရာပူပါကြ2000တရံเนาะ ENA ဝင်နေချိန်မှစရည်ရေနာရှိရ ENA ဝင်ပါသည်ရေနာစိတ်ကြောက်စက်တော့တက်ကစားနိုင်ပါသည်ဝင်လာတော့ရေနာပုံမှန်ပေါ်မြဲပါသည်ရှင့်ပြီးသမီးပြန်ထဲ့တော့ဒါဒီမှာတရံထဲလာပြီးနောက်ခါကျတရားတရံတရံကကြတော့ဒီခင်းမှာကိုမတ်တက်လာတယ်ပန်းရောင်ရှစ်သူလေးရှယ်တော့ထားတယ်ရှယ်မပေါ်တော့မရဘူးပေါ်တယ်တဲလေးရေတဲလေးရေမင်္ဂလာပါရှယ်မပေါ်လဲလက်ဆောင်ကတော့ထည့်ပေးမယ်နော်ရှယ်မပေါ်လဲကို့အမဒါတောက်လျှောက်ဝင်နေကြတောက်လျှောက်ကြည့်ပေးတဲ့အမထည့်ပေးမှာပေါ့နော်နောက်တစ်ခါကျရင်ဒါလေးကညီမလေးပေးို့သွားပေးပန်းရောင်ရှစ်သူလေးကို92 3နဲ့တိလျှောက်လျှောက်ငါခုကိုကို38 3ခုရှာရာပူပါလဲလွှဲနေကြဖို့လွယ်ရှာရာပူပါအမအိမ်မက်တက်ရှိဝယ်နေကြနော်ဒီဖုန်းလေးကိုပဲလွှဲပေးဓာတ်ပုံရိုက်တာနော်ပန်းရောင်ရှစ်သူလေးရော92 3နဲ့တိလျှောက်လျှောက်ငါမမတက်ခုကိုခုကို38 3တခြားအကောက်တွေကလွှဲခိုင်းရင်လုံးဝမလွှဲနဲ့နော်ရှယ်ပေးထားတခြားအကောက်ကဟိုဟာလေမာကြီးဟိုဟာမိုင်း20ဝိုင်လိုချင်ယူလေ73နဲ့ယူဟောမိုင်း20ဝိုင်လဲဟိုဟာလိုချင်73နဲ့ယူဒီဖုန်းနှလုံးကိုပဲလွှဲပေး69932166 5မမာတဲ့69932ခုဥအောင်ရထုတ်ဖြစ်ပါတယ်69932166 5မမာတဲ့69932ခုဥအောင်ရထုတ်ဖြစ်ပါတယ်ရှင်ဥအောင်ရထုတ်တော့မမာတက်ပါရှင်နေတိုးကလေးဝတ်ပြပေးရှင်ပါတယ်ဟုတ်ကဲ့တဲရီပြပေးမယ်နော်တဲရီပြပေးမယ်မလုံနေလဲတဲရီဟုတ်တယ်ကလေးစာပြန်ပြီဟုတ်မိုင်းဆူဆူအခုဖုံးဆက်ခံလိုက်မယ်ရောဟွားရေမိုင်းဆူဆူကိုဖုံးဆက်ပြီရောလက်ကောက်နှစ်ကွင်းယူမလို့တဲ့တကယ်လို့နင်စင်းကြည့်ပေးလားမကိုရသေးရင်နဲ့ကလေးယူမယ်တဲ့ तू အမြန်ရောက်ရှင်လို့နိုင်ငံသားပြန်တက်မှာလို့တဲ့တကယ်လို့ဒလီယာကြအောင်ပါဆိုဒီလိုလှုပ်ပေးလိုက်မယ်ဒလီသူတို့အဲ့ထားရဲဆိုရင်ရက်ကကလေးကိုပို့ပေးလားဒလီကို return ပြန်လားဒလီယာကြာနေအောင်ပါဆိုရင်မသက်ဒီကနေ့ကလေးအစားပို့လိုက်မယ်မာယူကလေးအစားကိုဒီနေ့ပို့ပြီးမနေ့ဖြန်ရအောင်ကားခိတ်မှာတော့ထုတ်ပေးနေ့ဖြန်အရောက်လုတ်ပေးလိုက်မယ်အဲ့လိုလုတ်ပေးလိုက်မယ်မာကြီးလက်နိုင်ငံသားတက်တော့တခါတည်းပါသွားအောင်အဲ့လိုလေးလုတ်လိုက်နော်အဲ့လိုလေးလုတ်လိုက်မာကြီးပါကလေးကြည့်ကြတော့လိုက်ထဲမှာပြခိုင်းလိုက်လက်ထဲမှာကြည့်ရတယ်ပို့အစီအပြေပြီးရင်မစင်ညာမှာလည်းပို့ပို့ပေးမယ်နော်ကဲနောက်တစ်ယောက်ပန်းရောင်ရှစ်သူလေးပန်းရောင်ရှစ်သူလေးလည်းပေးသွားပေးကျွန်တော်မှသားကဘလောက်ကြလဲတဲ့မောင်လေးဟန်ဝင်းမောင်ကစိတ်နှတော်က3သိန်းခွဲနော်တစ်ဖက်ထဲကစိတ်နှတော်က3သိန်းခွဲကလေးလက်စွပ်က3သိန်း6သိန်းခွဲဟိုကလေး2သိန်း2000ယောက်ျားလေးယူအောင်မလားနတိုင်းနှစ်တောင်းလက်ဆုပ်ယူမှလားအဲပေးမှာတဲ့ဆွဲကြိုးပြထားတဲ့ဈေးမေးထားတဲ့အစီအပြေယူမယ်နော်မတက်တယ်ဟုတ်ကဲ့ပါလွှဲပေးမယ်နော်တဲ့ရှားဖို့ပါလဲသိပါတယ်ဟေးမှတ်ပေးထားအောင်လေနေပါလုံးနေရတော့အာရှားဖို့ပါပါမှတ်လေဟွာပန်းရောင်ရှစ်သူမှတ်ပဲနဲ့ဒီနားလာပြီးမတက်ရနဲ့ဒါနားထောင်နေယူမယ်နော်တဲ့ဟုတ်ကဲ့မိုင်းနှက်ဆက်ဝိုင်းတည့်ရရှားဖို့ပါတည့်ရပန်းရောင်ရှစ်သူတည့်ရအဲ့ထက်မှလေမမှတ်မိတော့မှလေဒီနေ့လွှဲမယ်တဲ့လဲယူတဲလေးမင်္ဂလာပါလဲယူ73နဲ့ဝယ်လိုက်ပေါင်တာပြင်ရောက်မှုအစဉ်ပြေ73နဲ့ဆို78လောက်ရောက်100ရန်လောက်ရင်းတရအောင်9000 100ရန်ဆို9သိန်းညလာကုန်ပြီအဲဥမာဝန်ထမ်းတို့ပါတို့ကိုနားကြီးကိုဆွေမျိုးတွေပေါ့နော်တချို့ကြလက်ကစားသမားတွေချိုးဝယ်ခြင်းနဲ့ပတ်စံစုခြင်းညရဲကိုကဒီလိုလုပ်လိုက်ဥမာဆိုရင်ဒီနေ့တော့တသိန်း8000ရောင်းတယ်ဒီနေ့1000 1000သွင်းအောင်78ရဲ့ဆိုကြည့်မတက်ကအဲ့လိုလှုပ်စားလာ
အဲ့လိုလောက်စားအဲ့လိုလောက်စားဆိုတော့ဟိုးတုန်းကလည်းမတက်ကဒီသူကဇူတက်ထုတ်ကားတဲ့ online live ဈေးမှာတဲ့ကိုနေနာကြရေအကုန်ပေါ့နော်စက်ပစ္စည်းရောင်းခဲ့ပြီဒီရွှေရိုးတဲ့တင်းနဲ့မတက်ဖဲနဲ့ဘလို့လို့တန်းပြီးတော့တွက်နိုင်တာတော့ဘလို့လို့တန်းပြီးတော့ခါကြတော့သူ့ရဲ့တန်ကြီးကိုပြောနိုင်တာတော့မတက်ဟိုတန်းပြီးတော့ခါကြတချို့ကြတယ်အဲဒါဘီတို့ရောင်းတာအထည်ရောင်းတာဒီရွှေကြောင်းကိုမသိဘူးပေါ့မတက်ကကြတော့ခါကြဟိုးငငယ်တွေကအဲ့လိုလောက်တာလောက်တာရွှေအဲ့တော့ကကြရင်တော့ဒီမတ်တက်မှာဒီလိုမျိုးဗထေုံကိုတခါတည်းအဆေရအရင်မရှိဘူးအဆေရအရင်မရှိတော့ဆိုတော့ဘလို့လို့ဆိုတော့နှထောင်းလေးဆေရလောက်လက်စွပ်လေး၁၀ဝင်းလောက်ဆွဲကြိုးလေးဆို၄၅ကုန်းလောက်ပေါ့ကဲရှန်နကတ်လေးဆို၂ရံလောက်အဲ့ဒါကဘာမတက်ရကြတော့ဘယ်လိုလောက်တာဆိုနေသေးနဲ့ရောင်းတာဒီမတက်နမူနာရှင်းပြပေးမယ်ဒီ38000 2000တက်ရံကိုကျမကိုတနေ့ကို1000သွင်းပြီတနေ့ကို1000သွင်းပြီဆိုဟာအဲ့ခစ်ကတော့အဲ့ခစ်ဈေးပေါ့အခုနမူနာပြောပြမယ်38000ကိုတနေ့ကိုကျမကို1000သွင်းပြီ18ရက်ဆို38000နော်18ရက်ဆိုရင် 38000 38000ဆိုတော့သူ့ရဲ့အရင်းကအသိန်း3000ဖြစ်တည်တော့ကိုယ်တော့9000ဘတ်ကိုင်းမြန်9000ဆိုရင်တရံကို9000ဆက်ရံဆိုရင်9သိန်းအဲ2000တမျိုးတွေကမြတ်သွားနော်အပြင်မှာဥမာလက္ခဏာနဲ့လောက်တယ်ဆိုရင်တော့2သိန်းလောက်ပဲရတယ်ကွာအဲ့တော့ကိုက18ရဲ့အတွင်းကိုဒီ2000တမျိုးတွေကဟိုလောက်မြတ်သွားပြီ9သိန်းလောက်မြတ်သွားအဲ့တော့အခါကျတော့မသက်ကလာသွင်းတော့ဒိုင်းမကောက်နိုင်ဘူးလာသွင်းနင်တို့တနည်းကို1000 1000 1000 1000နဲ့9000ဆွဲမိအောင်လဲလောက်ပေးရသေးတယ်မသက်တဲ့အငယ်ရွယ်လေးတွေပေါ့အဲ့တော့သူတို့တော်နဲ့တောင်းနေပဲလောက်လို့အလုံးလုံးရှို့ဆိုဈေးရောင်းတယ်ဈေးရောင်းတယ်မတက်ကရွှေအဲ့လိုရောင်းပေးရအဲ့လိုရောင်းပြီးတော့သူလည်းတစ်နေ့1000ဆို2000တည်းရအေးမိုင်း2000တည်းရရသွားနောက်ခါကျလက်စွပ်တခွင်အာတစ်နေ့ကိုအဲလက်စွပ်ဆိုလည်း1000ပဲလက်စွပ်တခွင်မှာ2သိန်းလောက်ရှိတာ ው ကွယ်အဲ့ခေတ်ကကြတဲ့ဟိုမတက်ပြောပြမယ်အခုဒါ1000နဲ့တော့ခိုင်းတာအဲ့တော့ကကြတော့4000-5000လောက်ပဲသွင်းရတာနော်တစ်သိန်း2သိန်းဆိုရင် 9000 လောက်သွင်းရက်20လောက်ဆိုရင်ကြေဝါးပြီမတက်ကလာတလားဆိုင်တော့မဟုတ်သေးဘူးနေသွင်းတို့ပုံမှန်သွင်းခိုင်းတော့တို့ရှေ့ကပတ်စံလည်းအမြန်ဆုံးရတယ်အမြန်လည်းဥမာ9000ရလောက်ဆို5သိန်းလောက်မြက်တယ်နော်အဲအဲ့လိုပြောပြတာပြောပြတာမတက်ရောင်းခဲ့စင်ကာလာကအဲလက်စွပ်ဆိုရင်လည်းဘလောက်ဆိုရကိုယ့်ရဲ့အဲဒါအမြန်ငွေဒီမတက်ကတခြားလုပ်လဲလုပ်သေးရဒါလေးကိုနင်းထိုင်ရောင်းတာအထယ်ဒီပါဒီရောင်းတယ်စီးပွားရေးလောက်တာငငယ်လေးနဲ့ငငယ်လေးနဲ့စီးပွားလောက်တာစီးပွားခွန်ထဲမှာတွက်ကြည့်လိုက်အနှစ်20တော်ပြီ20နဲ့တစ်နှစ်ရှိသွားပြီနော်21နှစ်ရှိသွားပြီကြောင်းတက်တာတော့မှစီးပွားရေးလုပ်ပြီးတက်တာနော်ကြောင်းတက်တယ်ဆိုရင်အဲ့လိုမျိုးအဲဘာလုပ်တယ်ချင်းတယ်နေပြန်နေပေးတယ်နေတို့ပေးတယ်ယော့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 အများကြီးစားကြီးတော့မပေးနိုင်ဘူးဟိုကကြတော့အမေကအဲ့လိုမုံဘိုးပေးတာတို့အမျိုးတွေကမုံဘိုးပေးတာဆိုတော့မတက်မတုံးတော့အခါကျတော့အဲ့ချိန်မှာမတက်တို့လက်ထဲမှာတသိန်းနှစ်သိန်းကင်နိုင်မတက်တို့အကောင်မဲဆရာကြီးပဲဆရာကြီးပဲဆိုတော့ဟိုက1000ရှိဒီက1000ရှိအဲ့ဒါလေးနဲ့သိရမလားအဲအဲ့လိုအတိုးလေးတွေပေးတာအတိုးလေးတွေပေးမတက်ကြောင်းစင်းတဲ့အချိန်ကြပြီဆိုရင်လိုက်ောက်ပြီအပ္ပစံအမကြီးတို့ပေးအဲ့ရှင်ကတော့ရက်ွက်ထိုင်လိုက်ကောက်ပါပေါ့အဲပြီးမှចောင်းစာကျရတယ်ကျက်ပြီဆိုရင်အတိုးလေးတွေပြန်ပြန်ဆုတာဆုတာဆုတာအဲ့ဒါစားအုပ်ဖို့ရတယ်မသက်ကျူချင်ဖို့ရတယ်အဲ့လိုចောင်းတက်တွေကစီးပွားလုပ်ခဲ့တာဆိုတော့ဒီစီးပွားရေးကွင်ထဲမှာပေါ့နော်အဲကြောင်းကြောင်းကျင်ကျင်အဲ့လိုလုပ်နိုင်တယ်ဒါဆိုရင်လက်ဒီထဲမှာဆိုဝီနန်းနေပဲရှိရှိပုံစုံတိုင်းပဲရှိရှိဒါလက်ယူဝမြင်လိုက်လို့ပြောတာလက်ယူကတစ်ခါယူ1000ကိုကသူက100ရန်လောက်ယူတဲ့လူဆိုတော့အဲ့လိုလေးတွေရောင်းဥမာရွှေ1000တင်ထားရဆိုရင်တော့အခုကအကျွေးဆိုအကုန်ဝယ်တယ်မတက်တော့ကြတော့ဒါ online ဖြစ်လို့အကျွေးရောင်းလို့မရလို့เนาะအကျွေးရောင်းလို့မရလို့နေသွင်းနေပါလေဆိုရင်မတက်တော့ဆိုင်မတက်စီးရင်လည်းမမတ်ရှင်မှုအခုချိန်မှာကြတော့ဒီအလုပ်တွေရတခြားအလုပ်တွေရှိရဆိုတော့အဲ့ဒါပို့တော်ရောင်းကောင်းသေးတယ်ကျွန်မတို့လက်ငင်းရောင်းတဲ့သူတွေနေသွင်းနေသွင်းရောင်းတာတို့လက်ကုန်ပေးရောင်းတာတို့ကပို့အဆင်ပြေတချို့ကြတော့နေတိုင်းဝင်ငွေမရှိတဲ့သူကြလက်ကစားသမားလက်ကသားသမားဆိုရင်တော့အဲဒီကတော့အမြတ်တော့ဘယ်လိုပို့ပေးရမလဲเนาะဒီတစ်လောက်ကိုကျွန်မကဥမာ3800ဒီလောက်တော့6000သွင်းเนาะနောက်လာကြရင်6000သွင်း3800အဲအဲ့လိုမျိုးပေါ့เนาะအဲ့လိုမျိုးလေးဆိုတော့ကိုယုံကြည်စိတ်ချရတယ်လို့ပေါ့ဒါမှမဟုတ်ဘူးဆိုရင်သူ့အရေးကြပုံစံမျိုးအမတို့ရောင်းလို့ရတယ်အဲသူတို့ကငါတို့ရွှေရောင်းလိုက်ငါတို့အဲ့ပတ်စံကြီးပေးမှလားအချွေရပေးမှလားဆိုရင်ဒီလိုလို့အခုပေါ့ပြောပြမယ်ဆိုရင်အခုသူတို့အတွင်းနဲ့ငွေကြေးမှပစ္စည်းအပ်လဲရတယ်တချို့ကကိုယ့်လက်ထံမှာရွှေစုထားတာပေါ့နော်တချို့ကကိုယ့်လက်ထံမှာရွှေစုထားတာဘယ်လိုစုထားလဲဆိုရင်ဥမာခုလ6000ကျွန်းနဲ့နောက်လ6000ကျွန်းငွေကြေးပေးလိုက်အဲအဲ့လိုမျိုးလေးလည်းလုပ်လို့ရအဓိကမတက်တော့လောက်ခဲ့ရတော့ဒီ38000နဲ့ခုခေတ်ကလိန်ရဲ့လူတိတ်မရှိဘူးကိုယ့်ရဲ့ဒေတာကိုယ့်နယ်ဒီမှာလေတနေ့1000 1000 1000ဆိုရင်တော့18ရက်ဆိုရင်2000တက်ရန်ပိုင်ဆိုင်ရယူ38000เนาะအဲ့ဒါမှအမတို့အမြက်ကြီး9000မယူချင်မှုဆိုရင်တော့3000ယူလို့ရတယ်မတက်ကဒါကတော့ဘလို့ရှစ်တို့လောက်ပေးထားလဲဆိုတော့ဒီ2000တက်ရန်ကို2000တက်ရန်ကို3000နဲ့3000နဲ့ပဲပေးထားတာ3000 3000 ਆ မတက်ရောင်းချင်လို့ပြောတာမဟုတ်เนาะမေတ္တာစင်နာတရားနဲ့သူစင်ပြေကိုစင်ပြေဆိုပြီးပေးထားတာ
မတန်ကဩအမားတို့ငါးတောင်းစားပါပြောလို့အေးသူကပစ္စည်းတမျိုးငါးတောင်းစားတယ်လို့လည်းမထင်နဲ့ဘာလို့မထင်နဲ့ဆိုတော့ကျမကတသိန်းသုံးတောင်းရောင်းပေးထားတဲ့နေရာမှာအမားတို့ကိုလက်ခတစ်တောင်းပဲယူမယ်လို့ပြန်ရောင်းတဲ့အခါမှာလက်ခတစ်တောင်းပဲယူမယ်လက်ခတစ်တောင်းပဲယူမယ်အမားတို့ကကြတော့ဒါလေးကိုနော်တသိန်းသုံးတောင်းကိုတသိန်းနှစ်တောင်းပြန်ရမယ်ရွှေစည်းတက်သွားတဲ့အခါမှာအဲ့တသိန်းသည်နင်းထိုင်ပြောက်73မကဘူးသူက78ရရင်လည်းရမယ်ရွှေစည်းတက်သွား75ရရင်လည်းရမယ်အဲ့တော့ပုံမှန်သည်ရွှေလောက်တာသည်အတာကြီးပဲနော်ကျန်အခုဒီပစ္စည်းကိုတင်လိုက်လို့ကျွန်မပြောပြရမယ်ဒီရွှေရတခြားရာနဲ့မတူအဲကြောင့်မလို့အသက်ရွှေတွေလောက်တာကျွန်မတို့အထည်ဝယ်ထားရင်အရှုံးနဲ့ရောင်းရင်လည်းရောင်းရမှာမကုန်မရှင်းဒီထည်ကြီးကိုပြန်ဖို့လို့လည်းမရဘူးเนาะကျွန်မရှိရအထည်ဥပမာထားပါဆိုဇာတာ10တွေဝယ်သွားတယ်အဲ10တွေကိုအမတို့ကကုန်အောင်မရောင်းနိုင်ဘူးဆိုတော့ချော့သေးနဲ့ပဲရောင်းပြလိုက်ရမှာအဲ့ဆိုင်ရှင်ရှိကိုကျွန်မမရောင်းတက်လို့မကုန်လို့ဆိုရင်အထည်ဒီပြန်ဖို့လို့မရအောင်ရွှေကကိုမရောင်းတက်လို့ပြန်ဖို့ခြင်းတော်မှာပဲတတောင်းမဲ့လက်ခပေးရမယ်နောက်ဆုံးရွှေစည်းတက်သွားရင်ကို့တော်ကကန်ကောင်းအမြဲရအောင်မယ်အဲ့ဒါရွှေပဲရွှေရရွှေပဲဟောတခြားຢာရင်လည်းမတူသူကအထက်စီးရနေတာရွှေနဲ့မြေရအထက်စီးရပဲအဲ့ကြောင့်မလို့ကြိုက်တယ်နော်အမသက်စိတ်ပါရဲ့ရှင်ရှင်းပြတာနော်ကဲအဲ့ဒါလေးပါဒါတကယ်ခဲ့ဖြစ်နေအဲ့တလုံးနဲ့ကျမကိုခိုးဘက်ဆိုင်ခေါ်ဖို့ခိုင်းစားတာဟုတ်တယ်ကျွေးဆွန်ရောင်းရတယ်နော်အပေါ်ပေါက်အဆင်ပြေလားအမရဲ့မညူတန်းပေါ်ပေါက်ဆင်ပြရပေါ့ဒါပေါ်ပေါက်လဲဝတ်တယ်အောက်ပေါက်လဲဝတ်တယ်ဒီမှာကွာမသက်ပြဘူးတမိဒါတွေပြန်စီနော်ပြီးရင်အပေါ်ပေါက်လဲဆင်ပြတယ်နောက်မှနှဆွဲတက်လဲရကျွေးစွန်တော့ပိုရောင်းကောင်းတယ်ကျွေးစွန်ရဆိုတော့သူတို့လဲစုကျင်တာလေတစ်လုံးနဲ့တစ်ခဲနဲ့မလုံနိုင်တဲ့သူတွေရောတတောင်းတင်းတတောင်းတင်းလေးဆိုတော့ရက်ွက်ထိပိုင်းမှာဆင်ပြအဲ့ကြံသူတို့အဲ့နေကအမျက်ဘလောက်ယူထားတယ်သူတို့မမြင်ဘူးမမြင်ဘူးသူတို့အဓိကသူတို့ဆွဲမိကျင်တာလေအဲသဘောတပါဘွာဒီမှာဒီအပူအဲ့ပူလောက်နဲ့အတူတူပဲဒီရဲ့အပူနဲ့အတူတူပဲပြီးမှနှဆွဲတက်လိုက်ရတယ်အမဒီနှစ်ပေါက်အပေါ်ပေါက်မှာဆိုတော့မသက်ကတော့အပေါက်တွေတန်းစီဖောက်တာရတာရတယ်နော်အဲ့လိုမျိုးဆိုတော့အပေါ်ပေါက်လည်းဝတ်လို့ရတယ်ဒါလေးကအဲဒါရရအလောက်ထိပြပြစရာဒါမလိုဘူးနော်ဒါကဘလောက်မှလည်းမြတ်တာမဟုတ်နော်အမတို့ဒါဆက်ပေးထားတဲ့အနေထားမှာမသက်ဘိုင်လာလုံးအောင်မှာတော့မသိဘူးစားဘူးစီကျော်ရည်လားမသိနဲ့နေမဲ့စားအဲ့မှာဖိုက်စားဘူးပလာတာကြီးစီကျော်ရင်ကြိုက်ဘူးတာမြူလာနဲ့လွတ်ပြမှာနော်ကိုမြဆေးရောင်းနေရဟာဒီမှာဒီပစ္စည်းတီမသက်ပြောပြရမယ်အသေးလေးတို့အခုမသက်ကရောင်းလိုက်လို့လေဘူးဘုခွက်ဘူးတိတ်ဘူးခွန်ဘူးဝန်းနှန်းဘူးပေဘူးနဲ့ဘာမှမမြက်ဘူးအာမသက်တာမြစ်တာတရားအာအများများလဲမသက်လဲတိတ်ရင်အများကြီးယူမယ်ဆိုတော့ခါကြတော့လေအဲ့လောက်ကြီးဒါအများကြီးမြောင်းပေးနိုင်ဘူးဒါဒီနေ့ရကြောင်း900 800လောက်ပဲရောင်းပြီပစ္စည်းကတော့အများကြီးရှိရတတိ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 ပေါ့လူတိုင်းဝန်းနှန်းအောင်အနေထားပေါ့နော်ဒါသဘောတပါဘွာစီပွားရေးလောက်တဲ့နေရာကိုဒါအမတို့ကလောက်တက်ဖို့ဒီအလုံးမမို့ဒီစားလို့ကိုစဉ်းစားတက်ဖို့ကလေးတွေရှိတယ်ကွယ်လူကြီးတွေကိုတက်စီပွားရေးသိပြီးနားလဲပြီးဘီလီယံရှိပြီးရှမ်းလာနေရလူရှိတယ်ကလေးတွေရှိတော့ကိုယ်ဘီလိုလေးကိုယ်လိုက်ပြီးကြည်ကြံအဖြစ်ဒါအတက်ပညာလေးတစ်ခုဈေးအောင်ချင်းအတက်ပညာဈေးအောင်ချင်းဒါအမှုပညာအမှုပညာဆန်ဆန်လှုပ်လှုပ်လာဈေးအောင်ချင်းအမှုပညာဆိုတဲ့အလုပ်လေးနော်ရအောင်လို့ဒါပြောပြပေးတာဆိုတော့ဒီမှာအစွဲတက်လို့ရတယ်နော်ဟုတ်ပဲကိုပဲအဆင်ပြေရဲ့တဲ့ဟုတ်ကဲ့ပါဟိုဟာလေးငောင်းနေရ3ရက်လောက်ဟိုဟာလေးလုတ်ပေးထားလိုက်ဟိုဒီလိုလေးဒီလိုလေးလုတ်ငါလုတ်ပြန်ပြီစီရမဟုတ်ဘူးမှန်နေုံလာပြီเนาะခဏလေးကြည့်လာအောင်မယ်တဲ့ပုံလေးပို့ပြီးတော့เนาะမမအလုတ်ပြန်ဝင်ပြီမဟုတ်လားဟုတ်ကဲ့ဟုတ်ကဲ့အော်မမဆူဆူကျေးဇူးပါမာကြီးလက်ကားကြီးအများကြီးတို့ပါပါစေเนาะမနှမျိုးယူမယ်ဟုတ်ဘူးအဲ့တော့အော်ယူချမ်းကပဲမကြိုက်ဘူးလိုရင်ထပ်လွယ်ပေးမယ်ဟုတ်ကဲ့ပါငါကကမတ်ကြည်ပြတသိန်း300ဒီနေ့အပြော်ပေးရနေ7တော်လေးပလေ2သိန်းကျော်လေးပလေ2သိန်း400လေးကိုမမဆိုးဆိုးအရင်ပြလောက်မရော့မမဒီအလေးနည်းနည်းသိတယ်လို့ထင်ရတယ်မမဒီရှေ့ရှေ့ယူလိုက်နော်လာပဲပြေးလိုက်မယ်မသက်လာမှကြိုက်တာဆိုတော့ရော2သိန်း400ရောအမြန်လေးပို့မယ်မိုင်းဆိုဆိုဟေးအစားကြီးကြီးစားမနေနဲ့ငါ့တ िश ူပေးမိုင်းဆိုဆို2သိန်း400နှက်ပြအမိပို့လိုက်မယ်နှက်ပြအမိဆိုတာမသက်ဟိုဟာနဲ့ပို့မှာနော်မိုင်းကားနဲ့ပို့မှာအမြန်ရောက်မှာနော်မိုင်းနောက်ခါကျအမနှမျိုးယူမယ်စိတ်နှထောင်းရယ်စိတ်နှထောင်းရယ်ကလေးလက်စော့ရယ်နော်မောင်လေးရပြီရဲနာစိတ်ရောက်စေတော့တန်းကစားနိုင်ပါစေဝလာတော့ရင်တော့ကိုတော့မကမြဲပါသေးဒါမိုင်းဆိုဆိုရိုက်ပြဟဲ့ညီမလေးမိုင်းဆိုဆိုရိုက်ပြမိုင်းဆိုဆိုရိုက်ပြကွာလောက်ပြန်စင်ရမှာမလို့အတီးသုံးလုံးပါချွတ်ကျိုးရှိလားအကုန်သွားပြီစီတူလေးအတီးကကုန်သွားပြီလားစီတူလေးအတီးတွဲလားဩဟိုဟာယူသွားအောင်နော်
သိုးတိတိอยู่သွားစီသူလည်းအတိလာဖို့ဆက်။ဟောဟုတ်ကဲ့။ကုံသွားပြီညီမအဲ့ဒါဆို။ကုံသွားပြီညီမရေ။ဖတ်ထုတ်တော့ဒီမှာငှက်တော့ပါလို့ရှိမှာတော့ဘဲနှကောင်တော့ပါလို့ရှိမှာဖတ်ထုတ်ကြိုးလေးရှိမှာ14သိန်းဝင်ညင်မယ်။နော်ဒါလေးရ14သိန်းဝင်ညင်ပါရှင်။14သိန်းဝင်ညင်ပါရှင်။ဒါလေးရ14သိန်းဝင်ညင်ပါ။14သိန်းဝင်ညင်ပါရှင်။စီသူလည်းအတိ3000တော့ကုံသွားပြီ။ခံဝင်းမောင်ကရသွားပြီ။လိုရင်ထက်လွဲပေးမယ်ဆိုတော့မွာကြတော့ကိုမမိုင်းနှင်းဆက်ဝိုင်းနောက်ခါကျငကလေးကဘယ်လောက်လဲအမမက်ကြီးပြတသိန်းသုံးသောင်းမက်ကြီးပြ16သိန်းဆွဲကြရသွားပြီနော်တဲလေး16သိန်းဆွဲကြရသွားပါရှင့်ကလစ်က2သိန်းကျော်လေးပြရိုက်ပြီလားလို့အမေတို့တမီးတို့အကျိုးကြောင့်ပြောပေးမှာဆွဲကြပေးမှာဆွဲကြကိုကြီးမှာရမှာကိုကြီးမှာရမှာတို့ထုံးချုပ်អော်နေလားမိုင်းဆူဆူလေးကိုပုံရိုက်ပြပြီးသွားပြီအတော်မိုင်းဆူဆူရေမတက်ပြပြမယ်ဒလီယာကြာနေအောင်မှနဲ့ထနေဒလီကြာတယ်ဆိုရင်ဒလီရောဒီဘက်ကို red time ပြန်ခိုင်းပြီမတက်ကမကိုဒီဟွာလေးလေကလစ်လေးအ мян ရောက်အောင်လီရင်တက်မှာဆိုတော့အ мян ရောက်အောင်ပို့ပေးလိုက်မယ်ဟွာပေါ့ကားနဲ့ပို့ပေးလိုက်မယ်ကားနဲ့ပို့ရဲဆိုတော့မမနဲ့ပြန်ရတယ်နော်အဲ့လိုလေးပို့လိုက်အယော်လေးကညီမလေးငါးရွေးပါမယ်နော်ငါးရွေးပါမယ်โอเคมิงลาบาပြောပါရှင်အခုကဘသူ့ကို VX banner ပို့တာဒီမှာ Ryan တို့ MGN တို့ ਨੇ ပို့တယ်เนาะဟောအခုကဟိုဟာကိုရှာနေရအင်ဂျယ်အင်ဂျယ်၄သိန်း2000အင်ဂျယ်၄သိန်း2000ဘာပို့လို့ရအောင် Style V လေးနဲ့အတူပို့ပေးပါတယ်အင်ဂျယ်အင်ဂျယ်က၄သိန်း2000ထပ်လွှဲလိုက်မယ်နော်စိုက်ပြီးနဲ့အတူထဲပါအမသိန်း3သိန်းလွှဲတာ9သိန်း2000ဆွဲကြိုးယူလိုက်ပါပြီရှင်ကျေးဇူးပါညီမလေးအင်ဂျယ်ကျေးဇူးပါရှင်အင်ဂျယ်ငွေစစ်ပြီးလက်မှတ်ပို့လိုက်မယ်အင်ဂျယ်လောက်ပါ9သိန်း2000ရဲ့စိုက်ပြီးရယူထားရဲတဲ့နော်အင်ဂျယ်ရေကျေးဇူးတင်ပါတယ်ရှင်ရေနာစိန်ရောက်ရောင်းကောင်းလို့ဆိုရဟိုးဘယ်လိုပြောမလို့ဆိုတော့အလကားပေးတယ်လို့ဝဲတာအမလိုက်လွင့်နေလို့ပြီးရင်တစ်ချက်ကြည့်ပေးမယ်အလဲတဲ့ဆိုရင်တော့အမကြီးကိုကြိုက်ရင်ဟိုလောက်ပဲလက်ခ2000လောက်ပဲဟိုဟာဖြစ်ပြီးလဲမယ်အခုကရွှေစည်းကြနေတာဆိုတော့ဘယ်လောက်တော့မသိဘူးတွက်ပြီးပြောခတ်ကြတော့ငွေထွက်ပြီးမယ်နော်နောက်ခါကျရင်ခုရှာနေတာကဘယ်သူ့ကိုလဲဆိုတော့မိုင်း21တွေ့အဆင်ပြေယူမယ်တဲ့ဘယ်လောက်လဲအဆင်ပြေယူโอเคအဆင်ပြေယူမယ်တဲ့ဆွဲကြဆွဲကြဆွဲကြဒီဆွဲကြလေနော်မိုင်းနှဆက်ဝိုင်းအခုတွက်ပေးပါတော့မယ်ရှင်မိုင်းနှဆက်ဝိုင်းဒီဆွဲကြိုးလေးတွက်ပေးပါဘောလုံးဒီဆွဲကြိုးလေးတွက်ပေးပါရှင်အခုဖိုးချမ်းနဲ့ငါနဲ့သွားမလားကိုရန်တို့ရွှေဆိုင်ထိုင်ပါလားဖိုးချမ်းအောင်ထားခဲ့မလားဒါမှမဟုတ်ဖိုးချမ်းအောင်စင်းစစ်ပြီးတော့ဟိုဟာဖြစ်ခိုင်းလိုက်ပါလားတွက်ခိုင်းဖိုးချမ်းနေခဲ့လိုက်ပါခုလေးနဲ့အဒီနဲ့သွားလိုက်ပါရော့ရော့ဒါလေးတွက်ပေးရောလွှဲလိုက်ပြီဟုတ်တယ်လေးလွှဲလိုက်ပြီတည်ရယ်နော်ဒီနေ့ဟိုဟာညီမလေးအင်ဂျယ်အပါတင်ခုတ်ဟိုဟာခုတ်ပြီးတယ်ဘီကုတ်လို့ပြောတာခုတ်ပြီးတယ်ပါလေဖြစ်ကုန်တာဘီကုတ်တွေအများကြီးပဲရှိရဲ့နော်အားပေးကြအောင်ဘီကုတ်လေးနဲ့ညီမလေးဆွဲကြုတ်9သိန်း2000နဲ့လေးအသေးကြော်ပဲလို့တင်ပေးမယ်နော်တင်ပေးပါမယ်ရှင့်ခုကတို့မိုင်းနှင်းဆက်ဝိုင်းကိုတွက်ခိုင်းနေပါပြီရှင့်လက်ကားတွေပေးရင်လက်တို့လိုက်ပါအောင်နော်တဲ့မသက်တဲ့ဘောစီမိုင်းဘောစီမိုင်းဟုတ်မှလွင်မင်္ဂလာပါအဲ့ဈေးကျသွားတယ်18သိန်းဆက်ရှိအရာ18သိန်း4000တဲ့မိုင်းတဲ့ကြော18သိန်း4000အခုက18သိန်းအတိချွေချင်းလေးပါပြောပြီးမိုင်းဒါတော့မိုင်းနဲ့ကြိုက်တယ်ဗားလိုက်တန်ကျိုးလဲဒါဖြစ်တယ်ဗားလိုက်တန်ကျိုးအကျက်ပေါ့နော်မိုင်းအကျန်းဆွဲလို့ရတယ်ကွာပြောချင်တာဥမာကျိုးမြင့်ကျိုးပါးရေဆိုရင်ကျိုးကကြတော့ဒီလိုချွေအထုမဟုတ်ဘူးအကျက်မဟုတ်ဘူးဆိုပြက်သွားတာပြက်သွားတာဒါကတော့ဒါဗားလိုက်တန်ကျိုးဖြစ်တယ်ချွေလေးချွေလုံးလေးရလဲကြွားတယ်ငါပဲ3ရွေးတရှမ်းနဲ့တက်တက်တော့ပြအာလုံခဲ့တဲ့ဟွာပေါ့နော်3နှစ်ကမတက်ဝတ်တဲ့ကျိုးလေးဒီပြန်ရှိလို့မရအောင်တက်ကအဲ့လိုမျိုးလေးသိလိုက်ဈေးရောင်းရင်ဩဘယ်တော့ကအဲ့လိုမျိုးအမှတ်တရလေးရှိရပေါ့နော်မာကြီးကိုပြပေးမယ်လှတဲ့မတက်အရင်ကြိုက်ခဲ့တဲ့ကျိုးမတက်လုံခဲ့တဲ့3နှစ်ကဝတ်တာပေါ့နော်အခုဖုံးလို့လားတက်တော့မှတင်ထားတာအဲ့တော့ဒီကောင်လုံးကြီးကိုစပင်းအောင်မအဖြူရောင်ဆိုးထားတာပေါ့ကွယ်လွန်ခဲ့တဲ့3နှစ်ကညီမလေး
မသက်ဆွဲတာအကျန်းဆွဲတာဒါကောင်လုံးအဖြူဆိုးရမို့ဒါကောင်လုံးရှွတ်ဆေးနဲ့ဒါကောင်လုံးရှွတ်ဆေးနဲ့လွန်ခဲ့တဲ့လွန်ခဲ့တဲ့၃နှစ်ကဒီတက်ဝါတယ်ဘိုက်ပူပူလေးဘိုက်ပူပူနဲ့မာကြီးကိုနော်ငါရှစ်တဲဆုံးမမကြီးမာကြီးစားချီလာဒီမှာနော်ဒါမသက်လွန်ခဲ့တဲ့၃နှစ်ကအဲ့ဒါလွန်ခဲ့တဲ့၃နှစ်ကဒါစပင်ဖြူအခုလက်ရှိဆွဲထားတာမဟုတ်တအားကိုကြိုက်တာဟဲ့ဘောလုံးဒါကြိုက်တာဘောလုံးတက်ဝက်ဒါဘေးရတန်ကျိုးမသက်ဆွဲထားဘေးရတန်ကျိုးအဲ့ဒါအဲ့တော့ဒီဆိုင်ကဒီရအထည်ဆိုင်ပဲရှိသေးတယ်လွန်ခဲ့တဲ့၃နှစ်ကအထည်ဆိုင်ပဲရှိသေးတယ်ဘေးမတွေ့လာမမမမဘေးမတန်ကျိုးရှေ့မှာဘောလုံးကျိုးမသက်ဆွဲတာလိုက်တယ်ကိုကိုကိုလိုက်တယ်ပြောတာဟုတ်လုံးရတဲ့၃နှစ်ကတကောင်လုံးချွတ်ဆေးတွေချွတ်ထားတော့ဟာအတော်တော်လေးလာတာเนาะဒါလေးပါကိုမ18သိန်းနဲ့ငါးဘဲနဲ့ပေါ့ဟိုဟာဖိုးချမ်းပါငါးဘဲနဲ့ပါဖြစ်တယ်ငါးဘဲ3ရင်းနဲ့ချမ်းငါးဘဲ3ရင်းတစ်ချမ်းငါးဘဲ3ရင်းတစ်ချမ်းဒါလေးကငါးဘဲ3ရင်းတစ်ချမ်းမှရှင်ပေါ်လုံးသီးလေးအဲ့ဒါကိုကိုမကိုပုံပို့လိုက်ပါတော့မယ်ဒါလေးယူလိုက်ပါပြီးရင်2သိန်း4တောင်းမိုင်းဆိုးဆိုးကလေးလေးတစ်ချောင်းပို့ပေးပါမယ်ကလေးတစ်ချောင်းမယ့်ယူမှာလားယူမယ်เนาะဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ไอ้สุตองไปแล้วไม่ไปเยอะปုံเนี่ยเลยย้ายไปปูล่ะย้ายไปมาอยู่ไปเออโอ้กูมาๆเนี่ยเว้ยอเป็ดเป็ดไล่ไปอเป็ดเป็ดไล่ไปสุตองก็ยังไม่รู้กูไปสั่งอ๋อเนาะอจิตคลีอจิตคลีไม่ตัดซวยดาวล่ะเยนาชื่ออ่ะเยนาဝင်มาสิเยนาสั่งจอกเสร็จตอกใต้กะซ้าနိုင်มาสิဝင်ลาတော့เยนาที่กูแน่มากว่าเยบาสิเนาะอีเยตนาโกวิสินปี้ติอฉิ่มมาสายิกูมาดิแท้มากชวยเดดิงวยเดดิอะหมายไปใส่วินยาบาสิโลสุหมองอองตองไล่ไปได้ရှင်อติลีไม่แต่ปอลงอย่างไจ่แค่ล่ะปอลงอย่างไจ่แค่ดาลีตลอดหล่าเนาะดาลีบาโอเคอะตรงอะတော့ดาลีอ่ะတော့ตะแจกคွဲตะแจกคွဲตู้ลีบ่ตะแจกคွဲตู้ลีบ่ดาแม้ดีปုံนี้โหเวลุละอะเนี่ยအဲ့ဒါကအဲ့ဘောလုံးကဘယ်လောက်မကြိုက်ကြိုက်ကြခုနောက်ပိုင်းရောင်းဖို့ဆိုရင်ကိုကျိုးကိုဆွဲကျိုးတကြက်ခွဲကျိုးကိုပြရပြီးတော့မှဒီလိုလေးတွေလူတိုင်းဝယ်နိုင်တဲ့ဈေးလို့ပေါ့ကွယ်နော်ဒါကြတော့18သိန်းလေးပို့ဆိုတော့လည်းမစိုးပါဘူးကြွားပါတယ်ဘောနော်အဲအာကြီးပြန်လာလားနေရတထုတ်ကင်ပြီပြန်လာမှာမလားဝင်းပြန်သွားဒယ်လီလာယူပြီဒီဒယ်လီပစ္စည်းတွေလာကောက်ပြီနော်ဒယ်လီပစ္စည်းလာကောက်တထုတ်ကင်ပြီထွက်သွားတယ်ဂျီယုံပြန်လာရင်ဝင်ယူအောင်ပြောရတယ်ကိုယ်လည်းစကားကိုနည်းလိုက်တာပြောမိနေနော်ကဲဤယတနာဝစ်စင်ပြီးသည်အချိန်မှစာရွေးရွှေရီအထုတ်လိုက်ငွေရီအထုတ်လိုက်ဝင်ပါသည်အသက်ရှူတိုင်းပတ်စံနေဝင်ပါသည်အယောင်းဝယ်ကောင်းပါသည်နော်ကကြီးသုံးမကိုလည်းကြော်ထားနိုင်ပါသည်နော်ကိုမကဲဒါလေးပါရှင်ရောက်သွားပြီအဲ့ဆိုမသက်လိုက်လေးငခက်တရံရဲ့ဆွဲကျိုးရဲ့ရေလိုင်းရေလိုင်းရဲ့တဲ့ပေါင်းဖို့ပြီးဟုတ်ကဲ့ပါအဲ့ဒါဆိုရက်နေမှတ်အောင်နင်တို့ကမှတ်ဘူးငါ့ကိုမော့မော့ကြည့်နေရရက်ဆောက်ကဟိုမှာဆင်းလောက်တဲ့ तू ကဆင်းမမှတ်ဘူးနော်မှတ်တော့ငခက်တရံတသိန်းသုံးပေါင်းနဲ့ပေးထားတာซวยโยตะโกงพี่ยีไลโอเคป่ะมาญญุซันเจซุบาชิเจซุบาชิเจซุอะทุติมาเลยชิปုံนี้ไปโปท่าတော့เดไมซุซุอ่ะไมซุซุคลิปปုံนี้โปไล่တော့อะสออาลงตัดตาโหอ่ะจ่ายญินีหลอกจ่ายไม่ตัดกู12นาทีโอ้บ้ามาใส่เปียมาสอ4นาที5นาทีไล่เปลี่ยนหน่อยไปมั้ยเนาะอาลงตัดตาบาชิ